ဒီနေ့တင်ပြမှာကဘုရားရဲ့ဥဒ္ဓံဂါထာမှာမွတ်စလင်နာမှာဘုရားဥဒ္ဓံကျူးတဲ့စကားရဟာဘုရားဘာသာလောကမှာတန်တရားတွေအများကြီးဖြစ်နေအနိကဇာတိသန္တရာသန္တာဝိဒာနိဗ္ဗိဒံဂဟကရံဂဝေသံတောဒုက္ခဇာတိကုဏပုဏ္ဏဆိုတဲ့ဒီဥဒ္ဓံဂါထာမှာဘဝတန်တရားဆိုတဲ့စကားလုံးကြီးခန္ဓာအင်္ဂုတ်ကျင်းမှာများစွာတိဆောက်လာတဲ့ဒနာယုကျဟဲသမားလို့လည်းဆိုထားတယ်။တံတရားဆိုတဲ့စကားလုံးတွေပါတယ်။ဘဝများစွာဆိုတော့ရှိဘဝနောက်ဘဝတွေဆိုတဲ့ဇာလနေရာတွေရှိတာပဲ။ဒီနေ့20ရာစုနှစ်မှာတော်တော်လေးကိုရည်ပန်းစားလာတဲ့ reincarnation ဆိုတဲ့လူဝင်စားပြဿနာကလည်းများလာတယ်။အချို့ကလည်းရှိဘဝနောက်ဘဝလို့ပြောကြတယ်။အချို့ကလည်းတိပီးတွေချမ်းမဲ့လိုက်အချို့ကလည်းဘဝဥယျာဉ်ကြီးကြီးလို့အဲ့လိုဆိုလာကြတယ်ဘုရားရဲ့တရားတော်နဲ့ညှိလို့ရှိရင်ဒီလိုလူဝင်စားဆိုတဲ့ကိစ္စဟာဘုရားရဲ့တရားတော်မှာရှိမှာလားမရှိတော့ဘူးလားဒါဒီအနေကဇာတိသန္တာအနေသာတင်လို့ဆိုတဲ့ကိစ္စမှာဒါကဘာပြောတာလဲလို့ဒါအများကြီးချုပ်ထွေးတာရှိတယ်ဘုရားဘယ်လိုချုပ်ထွေးလဲဆိုရင်ဘဝနဲ့ဇာတိမှာတော့မှဒါနန်းကြောင်တစ်ခုတည်းမှာတမချုပ်ချင်းမှုဖြစ်နေဘဝပါလဲဇာတိပါလဲဥပါရဏပစ္စယဘဝဘဝပစ္စယဇာတိပရိစ္ဆေသဘောပါဆက်လာလို့ရှိရင်တော့ဖြင့်အစပါတွေ့ရမှာလဲဝိညာဉ်ပစ္စယတဏတဏပစ္စယဥပါရဏပစ္စယဘဝဘဝပစ္စယဇာတိလို့ဇာတိရဲ့နောက်မှာဇရာမရဏလို့ဒီလိုဝင်သွားပြီတော့ဘဝနဲ့ဇာတိမှာဥပါရဏပစ္စယဇာတိလို့တခါတည်းပြောလိုက်မပြီးဘူးလားဘာလို့ဈာကံကဘဝဆိုပါလဲဘဝကဖြစ်တယ်လို့ဆိုရင်ဇာတိကလည်းဖြစ်တယ်လို့ဆိုရင်သို့တော့တန်ဖိုးအပြင်းကဘဝနဲ့ဇာတိရောမတူဘူးဘဝကအရေးအတွက်ဇာတိကအရေးချင်းဘဝကန်တတီလို့ခေါ်တယ်ဇာတိက quality လို့ခေါ်တယ်ဘဝက being လို့ခေါ်တယ်ဘဝ becoming လို့ခေါ်တယ်ဆိုတော့ဒီစားလမ်းမှာရှိလို့ရှိရင်ဥပါရဏပစ္စယဘောဥပါရံဥပါရံဆိုတာဘာလဲဥပါအာရဏရှိတဲ့ပစ္စည်းဆိုတာမဟုတ်ဘူးတိုင်းရှင်ပြီးတော့ပြောလာတဲ့စကားလုံးတွေပေါ်မှာသိတတ်တာအာကုမှုဥပတိုက်ရင်အာရှိစုကဒါနပေးနေကတ်ကျွဲနေတယ်ဒီသင်ရှင်တဲ့ကဘာသသိန်းကအကောင်းကြီးဖြစ်ခဲ့တယ်ခဏယုံမင်းတို့သမင်မလေးတို့သမင်ဒီတို့ဘုရားလောင်းဖြစ်စဉ်တို့ငါငါစတဲ့ဟာတွေအဲ့ဒီဟာမျိုးလေးတို့မိမိလက်ရှိဘဝမှာဒီလိုမျိုးဖြစ်ချင်တယ်လို့သိစားရတာဥပါရအာကူနေတာညုံလေးကသူ့အသက်ကိုကျူးလိုက်တယ်ဆိုပဲဒီလိုလေခုန်ချပေးလိုက်တယ်ဒီလိုပါရမီတော်ဖြစ်လာကြတယ်ဆိုပဲဒီလိုပါရမီတွေဖြစ်တဲ့ကြောင့်လည်းပဲအခုဒီလိုမြင့်မြတ်တဲ့အချိန်မျိုးရောက်လာခဲ့တယ်။ဘုရားဖြစ်လာခဲ့တယ်။ဘုရားဖြစ်ခေါ်ခံရတယ်။ဒါရပါလဲ။ဥပရံဆိုတဲ့အာကုမှု။အာကုအရာအခုပြုလို့မှလွတ်သွားတဲ့ကိစ္စတွေဖြစ်တဲ့ကြောင့်ကြာကံတွေကသိများလို့။ဘဝဆိုတဲ့နေရာမှာလည်းဘဝဟာဖြစ်လို့မှုဇာတိဟာဖြစ်ပွားမှုဘဝကြောင့်ဇာတိရဖြစ်တယ်ဇာတိရောက်ဘဝမရှိဘူးအရေးအတွက်မှသည်အရေးချင်းဒါကြောင့်ဘာနဲ့ကိုသွားလို့ရှိရင်တကြတံအရွက်တရားပေးလို့ရှိရင်ဘဝတရားရန်ပြည့်ထုတ်ပြလိုက်တယ်ဒီခါမှာတရားရန်အရွက်မထုတ်ပြီးခင်မှာကောင်တာစီးကဒီတကြတံအရွက်တရားပြီမပြီသူကြည့်တာပူမဲ့ထင်းလို့ကြီးတာတော့မဟုတ်ဘူးလူမဲ့ထင်းလို့ကြီးတာကြီးပြီးတော့မှပြည့်တယ်ဆိုတော့မှသူကတရားနဲ့တရားထုတ်ခဲ့ဒါဘာမှဘာကထွက်လာတဲ့ငွေတို့အပြင်စစ်တယ်မစစ်ဘူးဆိုတာဘာမှညင်းကြမလို့စစ်ပါလားဘာလဲအတုတော့မထွက်ဘူးထွက်လဲမထွက်ရဘူးဘာစီးရမှားပြီးတော့အတုတရကိုလက်ခံပြီလေဆိုရင်သူမလို့မတိုက်ဘူးသူစိတ်ပြီးခံသွားလိုက်တယ်
ဒီဘက်ဆောင်ဝင်လဲဒီနေ့ထည့်ဖို့တယ်နေရာလမ်းဆိုရင်သူ့စငယ်ကြီးကနေရာလမ်းပြောက်ဖို့ဆိုချိတာတကူဝင်ဘက်ဆောင်နေချိတာချိရတဲ့ထည့်ပေးတယ်ခိုးနေရာလမ်းသူ့တော့ပြင်အိမ်ကြံယူသွားပြီးတော့တခြားမှာသုံးလို့တော့သိဘူးမိကိုရှုပ်ပြလိုက်တာတခြားမှာတော့သုံးပြီးလို့ရှိရင်ဒီကောင်ဘုရားကောင်လည်းလည်းလိုက်တယ်ဘာအကောင်ဆိုပြတ်သွားသိပြီအကြောင်းဒီလောက်ထိတော့မိုက်မဆံဘူးကို့ဘုရားကူရှင်းရတယ်ဘာကဒါကြောင့်ဘာနဲ့ကထွက်လာမဲ့ပစ္စည်းသည်မိဒီကမှာအတုအယောင်ဆိုတာမလာပါဘူးအတုလာလိုက်ရင်လာပါနော်အတုလာမယ်အတုတော့မလာဘူးဒါမြင်ဘာနဲ့ထွက်လာတဲ့ဟာကသိကြတယ်ဆိုတာဇာတိပဲဘယ်နာလာလဲတဲ့သူကအရက်တရားပြည့်ပြည့်ကြတယ်ဒါရင်ဘဝနဲ့ဇာတိတကြတာအရက်တရားသည်ဘဝရှိတရားရန်ပြည့်သည်ဇာတိဖြစ်တယ်ဒါခါဒီရနေပြီးတော့ပရိသေဘင်းသိကျင်တဲ့အတွက်ကြောင့်တရားရန်တွေ့ပြည့်တယ်ဗန်စီကတစ်ချက်ထောင်ကြည့်လိုက်တယ်သူ့ဟုတ်မဟုတ်ဆိုတာသိရမှာအပြင်ကလာတာဟုတ်ပြီးတော့သူလက်ကကင်ကြည့်လိုက်တယ်ထောင်ကြည့်လိုက်တယ်ပြီးတော့ဆက်လိုက်တယ်ပြီးတော့တရားရန်တုတ်ထုတ်ခဲ့တယ်ဘုမကောင်တာမှာရေးထားတယ်ကောင်တာကမထွက်ခင်ငွေစီးမရှိကြီးပါဒါပဲအဲ့မထိုင်ကြီးဒါရင်ထိုင်ကြီးတဲ့ဟာပုံမဲ့ရှင်လို့ရည်တာလားလူမဲ့ရှင်လို့ရည်တာလားမင်းလူမဲ့ရှင်လို့ရည်တာပါပုံမဲ့ရှင်လို့ရည်တာလားမဟုတ်ဆိုလိုတာကဘဝနဲ့ဇာတိမှာဘဝမှန်ရဲ့လားလို့သိရမယ်ဇာတိကြတော့သိကြမလို့တော့ပြီးပြရခြေလမ်းတရားကြီးဒီအိမ်ကိုရောက်တယ်ဆိုရင်တန်းချင်းကြီးဘဝဖြစ်တယ်ခြေလမ်းတရားပြည့်တဲ့နေရာဒီအိမ်ရောက်တယ်ဇာတိတော့ဇာတိမှာငင်းခုန်ကြမလို့ဘဝမှာငင်းခုန်တာလေဘောကမှန်လားမှန်လားဘောကများစွာမှန်လားဟုတ်ဟမ်အနေကဇာတိသန္တရံသန္တာဝိဒာနိဗ္ဗိဒံဂဟကရံကဝေသံတောဒုက္ခဇာတိပုဏ္ဏပုဏ္ဏဂဟကရကတိတောတိပုဏ္ဏကယနကာတိအဘာတိဖာသူကပေကဂဂုတံဝိသင်္ကရံဝိသင်္ကရကတံစိတံတဏနာခေအမိစကားလို့မုစလိမ်နာမှာဗုဒ္ဓကုတံကြည့်ခဲ့ဒီဟာလည်းတစ်ခါပဲပြောခဏခဏမပြောဘူးနော်ဒီထဲမှာလဲဝိသင်္ကတဆိုတဲ့စကားလုံးဟာဓမ္မခန္ဓာ7400ပိဋကသုံးပုံမိခင်900မှာရှာလို့ရှိရင်ဝိသင်္ကတဆိုတဲ့စကားလုံးကတစ်လုံးမရှိဘူးအများကြီးဘုံဘောလောမသုံးဘူးဒါရီကဘုံဘောလောသုံးတဲ့စကားလုံးမဟုတ်ဘူးဗုဒ္ဓတူဒီပဲတစ်ခါပဲသုံးတယ်စကားလုံးကတစ်လုံးမရှိဘူးဒီပြင်စာလုံးတွေဆိုထပ်တည်းထပ်တည်းပြည်တာလည်းမရှိဘူးဝိသင်္ကတဆိုတာနော်ဒါမြင်ဘဝများတာဆိုတာဘဝဆိုတာဖြစ်တာဖြစ်တာလေဘာဖြစ်တာလဲနော်ဘဝရဲ့အဆက်နဲ့ပဋိစ္စသမုပ္ပါဒ်ပြန်ကြည့်လို့ရှိရင်ဝိညာဏဆိုတဲ့စကားလုံးတွေ့နေတယ်အဝိဇ္ဇာပစ္စယသင်္ခါရသင်္ခါရပစ္စယဝိညာဏဘုရားရဲ့ခန္ဓာ၅ပါးဟောစီမှာတော့ဖြင့်ယူပဝေဒနာပညာသင်္ခါရဝိညာဏလို့ဘဇုကိုမိမိဒီစင်တိုင်းဖြစ်တယ်ယူပကယူပိုင်းဆင်ရအယူပကတော့ပြင်ယုံမှုတဲ့ပိုင်းဆင်ရဝိညာဏကတော့ယုံနံပိုင်းဆင်ရဓာတုရဲ့တံပိုးလေးတွေကမတူကြဘူးဘဇုပြီးမှဘဇုဘဇုရမလို့ပြောထားခဲ့တယ်နော်အခုတော့ဒီပြိဿသဘောတရားမှာဘဇုကအရင်လာတယ်သင်္ခါရအရင်လာတယ်အဝိဇ္ဇာပစ္စယသင်္ခါရသင်္ခါရပစ္စယဝိညာဏသင်္ခါရကြောင့်ဝိညာဏဖြစ်တယ်ဟုတ်ပါတယ်မဆူဆိုးအောင်ဝိညာဉ်ပင်ရသင်္ခါရပြီးနောက်မှာဝိညာဏရှိအောင်ဆိုတော့အဲ့ဒီဝိညာဏပြီးကနာမရူပပြန်လာတယ်ဝိညာဏပစ္စယနာမရူပနာမရူပပစ္စယသလနာသလနာပစ္စယဖသဖသပစ္စယဝိညာဝိညာဏကသင်္ခါရနဲ့ဝိညာဏပြီးမှဝိညာဏဝိညာဏလာတယ်ဆိုတော့ဒီစကားကကမောက်ကမဖြစ်နေတယ်လို့သိရတယ်။ဒါနဲ့အဲ့ဒီဝေဒနာတော့ဖြစ်ပြီးတဲ့နောက်မှာတော့ဖြင့်တဏှာဥပါဒံဘဝဆိုတာဒါပြန်တွေ့ရတယ်ဇာတိဆိုတာတွေ့ရတယ်။ဒါပြိယသမုပ္ပါကဝိပင်းပါဠိတော်ကြီးကအရှင်ကောမတက်လာကြီးလားလို့ယောသမလေးတွေဖြစ်လာတယ်။ယောသမလေးတွေဖြစ်လာတဲ့ကြောင့်ဒီတရားတော်ကြီးကိုဘယ်သူကဟောတာလဲလို့ဝိညာဉ်တော့လေသာလနေရရှုပ်တာအမှန်နဲ့ဒီတရားတော်ကသီဖရုဒ္ဓကပုံနာကြီးရဲ့တရားတော်
ဗုဒ္ဓဘာသာမှာအလောင်းတော်ကုရုဝေလာကိုဆက်လာပြီးအချိန်မှာမကြခင်တိဗရုဒ္ဓကဗြဟ္မဏ်နဲ့တွေ့တယ်သူကတိဗရုဒ္ဓဗြဟ္မဏ်ဒီသိဒ္ဓါကမင်းသားငယ်ကိုသိမ်းသွင်းလိုက်တယ်မပါထိုင်ဒီနေ့ကမ္ဘာလောကမှာလူတွေရဲ့လုံငန်းမြေတလူရှိတယ်ကွာသဘုပင်ပေးတယ်သိမ်းပြီးတော့ဒီစကားလုံးတွေဟာကလေးကြီးရလာတဲ့စကားလုံးတွေကလားစကားပဲပမာကမွေးစားလာမွေးစားရတာအဲ့ဒီပဲကြောင်းကုန်တာသူကရဗေကြပကြာရာသံဃာရပကြာရာပညာနာပကြာရာနာဝရပကြာရာသာရနာပကြာရာပကြာရာပကရဏလို့ပြောကြတယ်ဒီနေ့ကမ္ဘာလောကလူတွေကအဝိဇ္ဇာလို့လုံးနေကြတယ်အဝိဇ္ဇာလို့ကိုလုံးနေကြကုန်ပြီသင်္ခါရလို့ကိုလုံးနေကြကုန်ပြီဝိညာဏလို့ကိုလုံးနေကြကုန်ပြီဟုတ်ပြီလားလုံးရင်လုံးရင်လုံးရင်လုံးနဲ့တော့ထိမ့်မြသိမ့်မြဖြစ်တဲ့အခါမှာတောက်ကပြီးပါလေ။နန်းနန်းတောက်ဖြစ်လာခဲ့ရတယ်လို့။တိဘရုဒ္ဓကဗြဟ္မဏကြီးကအလောင်းတော်ကိုဣတိဖြင့်မလဲအောင်ပို့ချပေးတယ်။သို့သော်အလောင်းတော်တရားမရပါဘူး။ရတော့ပါဘူး။ဒါပေမဲ့သကလုံးကြီးရဲ့အနေထားတွေဘာသုံးရမလဲဆိုတဲ့ဟာတွေသူနားလည်သွားတယ်ဒီဟာဗုဒ္ဓဘာသာလိုင်းကိုရောက်လာတဲ့ခါမှာအဝိဇ္ဇာပစ္စယသင်္ခါရသင်္ခါရပစ္စယဝိညာဏလို့ဝိပင်ပါဠိတော်ဆိုဝိပင်ကဝိပင်ကဆိုတာခွဲခြားစိတ်ချပြီးတော့သွားတာဒီကလုံးလေးတွေရွေးပြီးတော့ဒါပါသုံးတယ်ဒါပါသုံးတယ်အဝိဇ္ဇာပစ္စယသင်္ခါရအဝိဇ္ဇာဒီဆိုတာကြောင်းကြောင်းပစ္စယအကြောင်းကြောင်းသင်္ခါရတွေဖြစ်ရတယ်အဲ့ဒါဤရဲ့ကြောင်းလေးမူဒီစကလုံးနေရာတွေပေါ်လာတဲ့ခါမှာအဝိဇ္ဇာကဘာလဲလို့မေးတဲ့ခါကျတော့ကြံစည်နေပေါင်း၆တောင်ပေါ်လာတဲ့ဘုရားဘာသာဆိုင်ရာဟိန္ဒူဆိုင်ရာတွေကအဝိဇ္ဇာကိုပြောလာကြတယ်ဒီဘက်ကအဝိဇ္ဇာဆိုတာဘာလဲလို့မေးတဲ့အဝိဇ္ဇာဆိုတဲ့ကတ္တမသာသာဘိက္ခုရဝိဇ္ဇာယုတ်ကေအာညာဏဒုက္ခသမုဒိယအာညာဏဒုက္ခနိရောဓအာညာဏဒုက္ခနိရောဓကံပြုရအာညာဏအယံဝုဒီဘိက္ခုအဝိဇ္ဇာအဝိဇ္ဇာဆိုတာသစ္စာ၄ပါးကိုမသိတာဘောလို့ဒီလိုအဝိဇ္ဇာကိုဖွင့်ဆိုကြပြန်တယ်။ဒါမသိတဲ့ကြပါလို့လေသင်္ခါရလုပ်ကြတယ်။ပြည့်ပြောင်းလို့သစ္စာ၄ပါးကိုမသိလို့လုပ်ကြတယ်။ဒါသိရင်မလုပ်တော့ဘူးပေါ့။ဒီဇာလန်ကလည်းမေးကြတယ်ဒီ question တွေအများကြီးနေပြတယ်အမေးပြဿနာတွေ။ဒါမင်းအဝိဇ္ဇာဆိုတဲ့စကားလုံးကဘာလို့ဆိုတာလဲ။သိမှုကင်းတော့တရားလို့လည်းဆိုကြတယ်အပိမှုကင်းတဲ့တရားဆိုတာမလူတဲ့သူ့ကင်းတဲ့တရားဓာတိလေးပါပေါ့ဓာတိလေးပါဖြစ်တဲ့ပထူရာဘောတိသောဝါရောတို့ဒီပထူစီသူ့ကိုယ်သူပထူရောသိတာမဟုတ်အရကဝမ်းကျော်လို့ခင်ဗျာပထူဖြစ်ခင်ဗျာအာဘောဖြစ်ခင်ဗျာတိသောဖြစ်ခင်ဗျာဝါရောဖြစ်လို့ဒီလိုခေါ်ဝသမုတ်ပေးလိုက်တဲ့နာမသမုတ်တိရလာပြီးနောက်မှာအဝိဇ္ဇာနဲ့အဲမှာပရိယာဘောတည်သောသူတွေသူ့ကိုမသိဘူးတဲ့ပရိပရိဘာမသိအာဝါဘာမသိသိမှုကင်းသောတရားများလို့ဒီလိုဖွင့်ဆိုကြတာလေရှိလာကြတာသိမှုကင်းသောတရားများသည်ပထီနဲ့အာဘောပေါင်းသည်ဝါယောနဲ့တည်သောပေါင်းသည်ဒီလိုပေါင်းကြည့်ရပါသင်္ခါရမှုဖြစ်တယ်လို့ခေါ်တယ်ဒါကြောင့်ဓာတ်ကြီးလေးပါးကိုတခုနဲ့တခုတခုနဲ့တခုတတ္တိယမန္တတ္တိကိုဖြစ်လာအောင်ပထီနဲ့အာဘောပေါင်းသည်ဓာတ်တိဝါယောတည်သောပေါင်းဓာတ်ရှင်သောဓာတိဓာတ်ရှင်တို့တတ္တိယမာနတတ္တိယအပြင်ဘုရားသဘောမှာဘုရားသဘောတက်လာတယ်။ဘာကြောင့်လဲ?သင်္ခါရမှုပြည်ကြရတယ်။အဘောအကတနာတတ္တိကြောင့်။ငရားနေကြီးလာကြတယ်။နောက်ဆုံးဤကဘလူသုံးမျိုးကြီးတော့ကြီးလာခဲ့တယ်။ဒါသင်္ခါရမှုဖွင့်လာတဲ့ခါမှာ။တို့ဒီတရားတော်ကြီးကိုတော့ဘာတရားတော်လို့ခေါ်တဲ့ဆိုရင်ပဋိစ္စသမုပ္ပါလို့ခေါ်တယ်။ပဋိစ္စသမုပ္ပါလို့ခေါ်ပြီးမဲ့လည်းပဲဒီတရားတော်ကိုရွတ်ဆိုတဲ့အခါမှာပဋိစ္စဆိုတဲ့စကလုံးတစ်လုံးမှမပေါ့ပစ္စယရွတ်ထနေတယ်အဝိဇ္ဇာပစ္စယသင်္ခါရသင်္ခါရပစ္စယဝိညာဉ်လားပဋိစ္စသုံးပါးဆိုလို့ရှိရင်အဝိဇ္ဇာပဋိစ္စသင်္ခါရသင်္ခါရပဋိစ္စဝိညာဏလားဒါမြင်ပဋိစ္စနဲ့ပစ္စယဟာယသနာပေါ်လာပြီးတော့မှပဋိစ္စကဘာလဲပစ္စယကဘာလဲပဋိစ္စကဆွေးမြဖြစ်တာပစ္စယကပြီးဖြစ်တာဆွဲဖြစ်တာကဘယ်လိုလဲမိဘတိုင်းမှာရှိတယ်အထက်ညာကလက်ခုလို့ပေါ့အောက်ပိုင်းကလက်နီးလို့ပေါ့အဲ့ဒီလက်ခုမှာ
စွဲကန်နေတဲ့ခြေကြီးဟာဘယ်တော့ဖြစ်မှာလဲဘယ်တော့မှာဒါစွဲပြီးတော့ဖြစ်တဲ့ဖြစ်ဒီဖြစ်ကြတော့ဖြစ်မျက်မှန်စိမ့်တက်လိုက်တဲ့သူကြောင့်အယောက်စုကအားလုံးစိမ့်သွားတယ်ဒါမျက်မှန်ဖြုတ်လိုက်လို့ရှိရင်အယောက်စုဥပုံမှာမဖြစ်ရဘူးဒါအဖြစ်ကနှစ်ခုဖြစ်နေတယ်အခုကစွဲဖြစ်အခုကမဖြစ်ဘူးဒါကြောင့်ဆွဲဖြစ်မိဖြစ်အဖြစ်နံဆိုးရုပ်တုံးရုပ်ခဲရုပ်ပဲဤကိုရုပ်ပြိုခွဲတော့ရုပ်ပဲဖြစ်သကိုရုပ်ပြန်စအနန္တဖြစ်နေကိုအဲ့တော့ဆွဲပြီးတော့ဖြစ်တာနဲ့ပြီးပြီးတော့ဖြစ်တာသို့သော်ဝိဇာပိစသင်္ကာရကိုတော့ဖြင့်ပရိစ္ဆေသမုပ္ပါဒ်ကိုခေါ်ပြီးတော့ဘေဟာကိုတော့ဖြင့်ပရိစ္ဆေသမုပ္ပါဒ်ခေါ်မှာလေသူပိစ္ဆေသမုပ္ပါဒ်ယူပရိစ္ဆေသမုပ္ပါဒ်ခေါ်နေနောက်တော့ပရိစ္ဆေဆိုတာကစွဲတာပြည့်စရာဆိုတာကပြီးတာနော်အဝိဇ္ဇာကိုပြီးပြီးတော့သင်္ခါရမှုဖြစ်ကြတယ်လို့ဆိုရတော့မလားဘုဒီလိုမဆိုရနဲ့အဝိဇ္ဇာအကြောင်းကြောင့်အကြောင်းကံပြီးတော့သင်္ခါရဖြစ်ရတယ်အကြောင်းကျိုးတိုက်သူကဓမ္မမှာအဝိဇ္ဇာကြောင့်ဒီသင်္ခါရကြီးဖြစ်ရတယ်လို့ဆိုလာကြတယ်သူပစ္စည်းကအဝိဇ္ဇာပေါ်စွဲပြီးတော့သင်္ခါရဖြစ်ရတယ်လို့အသုံးကနော်အဲ့အသုံးလေးရလဲမတူဘူးငကစင်လေးရလဲမှားနေတယ်သူကဗုဒ္ဓဂေါရမဒီပုံမှာခြာလဘလေတွေရမယ်ဒီကမ်းမှာဘောရတဏ္ဍာရုပါလို့ဆိုတာကလည်းပဲဒီလိုင်းဒီမှာပြန်ဝင်နေတယ်နော်ဟာတာပစ္စယဝေနာဝေနာပစ္စယတဏ္ဍာတဏ္ဍာပစ္စယဥပါရဏာဥပါရဏာပစ္စယဘောဘပစ္စယဇာတိဇာတိပစ္စယသရမရဏာဒုက္ခပိဒီဝဒုက္ခဒေါမသုဘာသံမောတိဧဝမေတ္တာကေလသဒုက္ခခန္ဓာသမုဒယဟောတိလို့ဒီလိုပရိစ္ဆေသမုပ္ပါယောင်ယောင်ပစ္စယသမုပ္ပါယောင်ယောင်ဆိုတဲ့အဲဒီဝိပင်္ဂဆိုတဲ့တရားတော်မှာအဲ့လိုတွေ့လာတော့ဒီတရားတော်ရဲ့အတိတ်နဲ့ကိုဘယ်လိုလုပ်ရှာရမလဲ။ဒါဘုရားမြတ်စွာဘုရားဆိုလို့ရှိရင်ဒီဝါရကြီးကသတ္တရဝါရမဖြစ်နေဘူးလား။သူမေတ္တာရှင်အသေးဘုရားကနေပြီးတော့ဝိသန္ဒရာတိတ္တကုဏတာပြီးတော့မှသိဒ္ဓကပြီးတော့မှဗုဒ္ဓဂေါရမဖြစ်လာခဲ့မယ်ဆိုလို့ရှိရင်ဒီဝါရကြီးကသတ္တရဝါရမဖြစ်နေဘူးလားယဟန္တာဖြစ်သွားပြီတဲ့နောက်မှာတော့ဖြင့်ဘဝတစ်ခုမဖြစ်တော့ဘူးလို့ဆိုရင်ဒါအုပ်စီတာမဖြစ်ပြီဘူးလားလို့ဒါမေးကြတယ်ဖြစ်လာတယ်ဒါသတ္တရအုပ်စီတာဆိုတာဘာလို့ပြောတာလဲသတ္တရဝါရဆက်မဝါရတဲ့ဥစ္စေတဝါရပြတ်မဝါရတဲ့မှားဆိုတဲ့စကားလုံးကစကားလုံးမပါဘူးသတ္တရဝါရမှာမှားဆိုတာမပါဘူးဥစ္စေတဝါရမှာလည်းမှားဆိုတာမပါဘူးမပါဘဲနဲ့မှားတယ်ဆိုတာကဘယ်ရလဲဒိဋ္ဌိဆိုတာကမှားတဲ့စကားလုံးကပဲဒိသတာအပက္ခိနေရှုခြင်းမြင်ခြင်းပဲအယူဝါရဆိုင်ရာအနည်းအမှားမပါဘူးဒီနေ့ကဘာလို့ကမှားတယ်မှားတယ်ဆိုတာလည်းပဲမရှိပါဘူးအမှားမှမရှိဘူးလူတို့ရဲ့ရှုတော့ကနေပြီးတော့သူ့ရှိတော့လည်းသူဆုံးဖြတ်တယ်လို့ခေါ်တာဒါမှန်တယ်ကွာဒါမှားတယ်ကွာဗမာနိုင်ငံကသုံးနေတဲ့ငပိကြီးဟာဗမာလူမျိုးတွေကမွေးတယ်ဆိုတော့အင်္ဂလိပ်ကနာမည်လို့ပြောမှာပေါ့ဒါမလူမှားလို့ဘူးမှန်တယ်သူ့ရှိတော့သူပြောတာဒီရေကျော်ငပိကိုလောက်တော့ဘွားနေတော့အင်္ဂလိပ်ကြီးကမစားဘူးဟုတ်လားဒါတောင်မကြီးတိခိုက်တယ်ရင်းနာတာမစားရဘူးအခုအကောင်တော်ဖြစ်သွားတယ်နားရတယ်မကဘူးဗမာအိမ်မှာချီမုန်းကမွေဦးလာငပိနဲ့လောက်ရွှေနဲ့ကြောက်ဆိုပြီးတော့အမျက်တနူးကိုသတ်လုပ်လိုက်တယ်ဒါမြင့်ဒီနေ့ကဘာလောကကဘယ်သူတွေကမှားလို့ဘယ်သူတွေကမှားတယ်အမှားမှောင်ဘယ်သူတွေကညင်းနေမှာလဲဒါကြောင့်မှားမှန်ဖြစ်စစ်ပြီးခဲ့တော့မှားမှန်ဝေဖန်ပြီးခဲ့တော့မှားမှန်ဝေပဲပြောခဲ့ပြီးတော့မှားလာမှန်ခြင်းခဲ့တော့ตรงนี้เจ้ามานะแล้วนี่ฟ้าลงมาหมดสุดาหาตัตตนานี่ฉิล่ะปริสาตมุขาเตียรุปิสยตมุขาเตียรุบวรุตันเตียรุนะตนารุโลภารุดิษลานเตียแลชุตาตัตตระวาระแท้มาอุสิระวาระแจมาลุลุละแต่กันฟ้าสุดะกะลงตะลงมามาบาเบะเนဒီအမှားတဲ့စကားလုံးကိုထဲကိုသုံးလိုက်တာထဲသုံးတဲ့ကြောင့်ပါလဲဆိုရင်
ဒီစာပြီးဝေါ်ဟာရပေါ်မှာနားမနေသူတွေကသက်ကြီးစကားသက်ငယ်ကြားလာရင်းနဲ့ကြားလာတဲ့ခါကျတော့ဒီအမှားကြီးအမှန်ဖြစ်နေတယ်တရားမှမမှန်ဖြစ်တတ်သည်မတရားတရားဖြစ်တတ်သည်ကာလကရှည်လာလာသည်ခိတ္တိတာညံများလာသည်ဒီလိုနိယံနေမှာဆူရတယ်ကြားလာတော့အမှားကအမှန်ဖြစ်သွားတယ်မြူပြီးစတဲ့စတဲ့လို့ပြောတာတော့ဒီမြူပြီးကအစဖြစ်သွားရှာတယ်မြူပြီးကစတဲ့လို့ခြုံလို့ကျင်လို့မရှိဘူးလူတွေရဲ့ဝေါ်ဟာရသတ်မှတ်ပြီးလို့နော်ရတာဆိုတာချူချင်းဖန်ကားသာရှိတယ်ဆိုမှလည်းအမြင်မော်ကြည့်ပြီးတော့ရတာနဲ့ပြောတော့တယ်အများကြီးရှိတယ်မိရွှေငန်တယ်လို့ပြောတာဘာကြည့်ပြောတာလဲအယောင်ဒီလို့အယောင်ကြည့်ပြီးတော့မိရွှေငန်တယ်လို့ပြောလိုက်တာငန်တယ်ဆိုတာရှာနဲ့ဆိုင်တာမျက်စိနဲ့ဆိုင်တာမဟုတ်ဘူးမိရွှေဖန်နေတဲ့ဘော်များတော့ပြောတာဝါလုံးလို့ဆိုလိုတာကတူးနဲ့တူးအပေါလန်တဲ့ပြီးတာပဲဘယ်လိုပြောတော့ပေါ်နွားကိုကျဲခွင်ခေါ်ရတယ်သူကသူကြိုက်ပြီးတာပဲနော်အဲ့တော့သဗ္ဗရာတိတိဥစ္စရာတိတိဆက်မပြတ်မဆိုတဲ့စကားလုံးမှာဆက်ပြီးတော့မှားနေတာလည်းမရှိပြတ်ပြီးတော့မှားတာလည်းမရှိမှားတာမပါဘူးနော်ဆက်နေတယ်လို့အယူဆက်နေတယ်လို့မြင်တဲ့အမြင်ပြတ်သွားတယ်လို့အယူပြတ်သွားတယ်လို့မြင်တဲ့အမြင်ဒါတော့ကတော့ရှိရမှာမဟုတ်ပါဘူးဒီသတ္တနော်မှားတယ်မှန်တယ်ဆိုတာတော့လုံးလို့မရဘူးနော်ဒါကြောင့်မှားတယ်မှန်တယ်လို့ဆိုတာကလည်းဘယ်သူကသိရမှာလဲတဲ့မှန်မှန်ပြည့်စစ်ပြီခဲတော့စစ်သူခင်းနေတဲ့စစ်သေးတော့ရပါပြီတဲ့မှန်မှန်ဝေဖန်ဒီခဲတော့ဘယ်သူဝေဖန်ရဲမှာလဲဝေဖန်ရဲပါပြီတဲ့မှန်မှန်ဝေပဲပြောခဲ့ပြီတော့ဘယ်သူကပြောရဲမှာလဲတဲ့ပြောရဲပါပြီတဲ့အမှားလာလို့အမှန်ကြည့်လို့တဲ့ဘယ်သူလုံးမှာလဲဘယ်သူကမလို့အမိုက်မခံဘူးကဲဒီဘုရားပါဆိုင်စစ်မှန်တဲ့ဘုရားပါဆိုင်တယောက်ဖြစ်လာပြီးပြီးသွားပြီနော်အမှားလာပြီးတော့အမှန်ကျင့်တော့ပဲခင်ဗျားဆိုင်အင်းကဖះစီပြုတ်စီဘယ်လုံးလဲဘဝတော့ရိုက်လိုက်တော့နော်မရဘူးဆရာရဲ့လက်လုံးချီတော့ပွဲကပြီးသွားတယ်နော်မရှိကြတဲ့အောက်ကနားမပတ်နိုင်ဘူးဒီချင်းနေရောက်လာတော့သက်ပြင်းလို့ရအောင်နော်သူတို့တာကဘာလဲဆိုရင်ဒါကတော်လိုင်းရေးဆိုတာဟာရန်နဲ့ကြမ်းနဲ့ဆိုတဲ့သဘောမျိုးပေါ့ဒီတော့လိုင်းဆိုတာနိညာနဲ့သိမှုနဲ့ပြတ်ပြောင်းတယ်အယူဝါဒတစ်ခုကိုတော်လာနေဆိုတာရန်လို့မရဘူးနိညာနဲ့သိမှုရပြတ်ပြောင်းရတယ်အသာလေးဘွားရတယ်တလကြမ်းလို့လို့မရဘူးသို့တော့ဌာနသောတဲ့သူတွေကတော့တလကြမ်းလို့ဆိုကြမှာပေါ့ဒါကြောင့်အစွန်းလုံးနဲ့အစွန်းဖြတ်တယ်ကွာနော်ဒီကြမ်းနဲ့ရန်နဲ့ဆိုတာအားဆရာတော်ဘာသာတရားကြီးကကျမ်းလိုက်တာဗေဒရားဆိုတဲ့မြို့ဘုရားဆိုတာဒီလိုပေါ့ဒါမြင့်သတ္တရဝါရဥ္စေသာဝါရသတ္တရဥ္စေသာရအချိန်ကမူလသဘောတရားမလူတယ်ဒါတော့ရှားတော့မယ်နော်ရှားတဲ့ခါပါတရားအတ္တဒိဋ္ဌိမူလကာသတ္တရဥ္စေသာရောသတ္တရဥ္စေသာရအချိန်ကမူလသဘောတရားဒီကားတဲ့အတ္တဒိဋ္ဌိအတ္တဝိညာဉ်ဒီသာလင်ပရဏချက်ဝိညာဉ်ကိုအရှိထားခဲ့သောသတ္တရသည်ရှိဥစ္စရာသည်ရှိဝိညာဉ်ကိုအရှိမထားခဲ့သောသတ္တရသည်မရှိဥစ္စရာသည်မရှိအဲဗုဒ္ဓသာသနာတော်မှာဝိညာဉ်ကိုအရှိထားမလားမထားဘူးလားထားတဲ့သူကပဲမှားပြီးတော့မထားတဲ့သူကပဲမှန်သလားမထားတဲ့သူကမှားပြီးတော့ထားတဲ့သူကမှန်သလားဒါတွေကအငင်းပွားစရာရှိတယ်နော်ဒါမြေအနေကဇာတိသန္တရံသန္တာဝိဒံနိဗ္ဗိဒံဒါကရံကဝေသံတော်ဒုက္ခဇာတိပုဏ္ဏဘုံံဘောဂာကာရခန္ဓာကိုချိန်မှများစွာပြီးဆောက်လာတဲ့တဏှာယောကြဟဲလေသမားနော်ဘောဒီပြီးဆောက်တာမဟုတ်ဘူးနော်ခန္ဓာကြီးပြီးဆောက်တာနော်ဘုရားဝါသမှာခန္ဓာနဲ့ကာယကမကွဲပြန်ဘူးကျွန်တော်တို့ကနော်ဆန်းစင်ရကြွေလိုက်နေရတယ်ဆရာပြင်ပန်းတယ်ဟာသူရောဟောတယ်သူကလိုက်နေရတယ်ပြင်ပန်းတယ်ဇကလုံးတွေကအကုန်လုံးရှင်းပြရမှာဟာကြီးပဲခက်ကြံကြံရံရံပြောရမဆိုခင်ဗျားတို့ကြက်ထားတဲ့ဟာတွေအားလုံးမပြောလိုက်ရမှာတောင်မသုံးနေဆိုပြောတာနော်သုံးနေအဲ့ဒီတော့လဲနေပဲဒါကဒီလိုဆိုတော့ဟိုကဘယ်လိုဆိုတော့ဘာဒါကဒီလိုပြည့်စည်ရတယ်လို့ဥရိဒါဒီလိုရှိသည်ဟုတ်လား
ဒီနေ့မြည်စီမပြိဗလာသိအောင်ရှင်းမရတော့ဘူးနော်မြည်စီမဟူသောပုဒ်ဒီတရိပ်ပုဖြစ်တယ်တရိပ်ထဲမှာလည်းဘာလဲဇာတတရိပ်တရိပ်ဆိုတရိတာငုံနေတယ်မြုပ်နေတယ်ကြောက်နေတယ်အဖြစ်သူကြောက်နေသောတရိပ်ဇာတကြည်သောတရိပ်ဇာတတရိပ်ခေါ်တယ်ဇာတတရိပ်မှာသူ့ဝိဒါရှိတယ်ဇာတတရိပ်တော့အိမအိယပြည်စေရမယ်လို့တရာကျန်ကြီးကဆိုရတဲ့ကြောင့်သူ့ဥရိယဇာတာဒီနာမိမိယသနော်မဇကိုအဘိဓမ္မာဖွင့်တန်တုတ်နေတယ်တန့်ရှင်းတယ်ဒါပြန်မဇနောင်ဣမပစီသိရမယ်မဇဓာတ်နောင်ဣမပစီသိရမယ်မဇဣမမရှိတယ်ဇာတာဒီနာမိမိယဇာတာတရိတ်နောင်မှဣမပစီသိရပြီတယ်ဣမပစီသိရတယ်နော်မဇတန်တုတ်နေဣမတိမဇာဣမမဇိမဝိဇိပြည့်တဲ့မဇာဇာတော်မဇိမောမဇာဇာတော်စင်ကြသည်ဖြစ်သည်မဇိမောစင်ကြသည်ပန်ယုတ်ကမဇိမအလယ်မရပါဘူးနော်ဒါကြောင့်မဇိမဆိုတာအလယ်မရဘူးစင်ကြမောင်မြတ်တန်ရှင်လွတ်လပ်တဲ့အသွန်တရားနှစ်ပါးနဲ့မသက်ဆိုင်သောဉာဏ်ရှင်အလဲမလောက်အလဲလူကြီးရတယ်မစ္စည်းလို့ဆိုအတ္တိဒါယေကောအန္တောအနာဂတံသူကျောအန္တောပိစုပန္နံမစ္စည်းအတိတ်ဒီသွန်တရားတော်ဖြစ်ဒီနာဂတ်ဒီသွန်တရားတော်ဖြစ်ပိစုပန္နံအတိတ်တရားတော်ဖြစ်ခြင်းရူပံဧကောအန္တောအနာဂတံသူကျောအန္တောဝိညာဏံမစ္စည်းယုတ်တရားဒီသွန်တရားတော်ဖြစ်ဒီနံတရားဒီသွန်တရားဖြစ်ဝိညာဏဒီယုတ်နံတွေအလဲဖြစ်ဒီမစ္စည်းမစ္စည်းဘုရားအခုကမိသီမဆိုတဲ့ပုဂ္ဂိုလ်တော်ဖြင့်ဘုရားကောရမကခပ်ပြပြပဲဣတိကောဘိကွေဥဝါနေနုဘာကံမမိသီမပရိပရာဘိကွေသံတရားဖြင့်ပြောရင်ငါရှိဖိတ်သူတို့ဣတိကောဥဝါအန္တိလဲဝဲလဲရများစွာဌာနထုံဆွခဲ့ပြီးတော့သံတရားနှစ်ပါးတို့အနုဘာကံမကင်းပြရှောင်ရှဖယ်ပြထား၏လက်မခံနဲ့လို့ပြောတာဘေးနှစ်ဖက်ကိုလက်မခံနဲ့ဘေးနှစ်ဖက်မပါမှသူမိသီမလို့ခေါ်တာနော်ဘင်းနဲ့ပဲပါလို့ရှိရင်သူကမိစေခေါ်မယ်မိစေမှမခေါ်ဘူးအလဲလို့ခေါ်မယ်မီဒီယံဖြစ်ခြင်းမှဖြစ်မယ်ဒီနှစ်ခုဆိုရဲကြားမှတော့ဖြစ်တယ်ဘီတွင်းသာဖြစ်မယ်အခုကဒီဘင်းနှစ်ခုကိုဖယ်လိုက်ပါဆိုရင်ဦးခင်ဗျားအလဲလူသူတို့နှောက်ထားဝိုင်းခင်ဗျားအလဲလူလို့ပြောမှာလဲပြောဘူးဆက်အဲ့ဒါဘုရားကတော့ဟောဘင်းလေးရောက်ဖယ်လိုက်ပြောရတာနော်ဣတိကောဥပောအန္တိလေဝဲလေရာများစွာခြံသာထိုဆွခဲ့ပြီးသောသံတရားနှစ်ပါးတော်အနုပါကံမှကင်းပြချောင်ရှဖြစ်ထား၏သထာဂရေနတိလံပါဟုသောပုဂ္ဂိုလ်သည်ဝါပြောသလိုလုံးလုံးသူပြောသည်မျက်စိမှပရိပရာသင်္ကြန်မှုများသန့်ရှင်းလွတ်လပ်တဲ့အသွန်တရားနှစ်ပါးဒွန်းတဏိယမှာလည်းမသက်ဆိုင်သောလမ်းစဉ်အဘိဓမ္မုံတို့အပိုင်တွေ့လေသည်ဟမ်အဲ့ဒါကိုမဇ္ဈပုံတော်ဣမပိတရာတိဋ္ဌပုဗ္ဗာဆိုတာကိုလက်ကိုမခံဘူးမတတ်နိုင်ဘူး။ဒါကြောင့်မီဒီယာဝီနဲ့သွားနော်။ cleaning ကိုစမသွားဘူး။မီဒီယာဝီသွား။သွားပါမယ်။နော်။ခုနသတ္တရတိကြီးကတော့ဆက်မလို့ပြောကြည့်တာပဲဗျာ။ဒီဟာကတော့မဆိုးပါဘူး။နော်။ဟိုဟာတော့ကြောက်ဆိုးတဲ့အဆိုးကြီးတွေကသုံးစားရည်ဆိုတော့ဘယ်ရောက်သတ္တရဝါဒဥတ္တရဝါဒဆိုတာ။အတ္တဒိဋ္ဌိဆိုတဲ့အတ္တဝိညာဉ်တိုင်းလို့ရှိနေတယ်သဒ္ဒရာဖြစ်ချင်။ဒါင်ဗုဒ္ဓဘာသာနာကမှာအတ္တဝိညာဉ်ကိုမကိုင်းရတော့ဘူးလား။ဝိညာဉ်ဆိုတာဝိညာဏဆိုတဲ့ကဝိညာဏ၆ခုရှိတယ်။သက္ကုဝိညာဏ၊သောတာဝိညာဏ၊ဒါနဝိညာဏ၊ဈာန်ဝိညာဏ၊သာရဝိညာဏ၊မနောဝိညာဏ။ပါဠိပြကတော့သက္ကုဝိညာဉ်၊သောတာဝိညာဉ်၊ကာနဝိညာဉ်၊ဈာန်ဝိညာဉ်၊မနောဝိညာဉ်။ဝိညာဉ်မဟုတ်ဘူး။သုံးလို့နော်ဒါဝိညာဏဆိုတဲ့စကားဟာဘုရားသားကမသုံးရတော့ဘူးလားသုံးရပါတယ်ဓမ္မစက္ကံမှာဘုရားကဝိညာဏကိုတလုံးမမသုံးဘူးစက္ကုနဲ့ညာဏပဲသွားနေတယ်ဓမ္မစက္ကံဝင်တစ်ခုလုံးကိုစက္ကုနဲ့ညာဏသုံးကြရင်ညာဏကြရင်စက္ကုတာပဲညာဏတော့အနတ္တလက္ခဏာဒီကံရောက်တဲ့အခါမှာ
ဘယ်နာစက်ကုနဲ့ညာနာနဲ့မကတော့ဘူးသောတာနဲ့ဝိညာဏကပါလာတယ်ဝိညာဏဘိခေနတာကဝိညာဏကတိုင်လာဘူးနော်ဧဝံပတ္တဘိခေသုဒ္ဓဝါရိယသဘောအဲ့တော့မျက်စိရောနားပါလာတယ်ဆိုလိုတာကပြောချင်တာကဗုဒ္ဓရဲ့တရားတော်မှာသတိရှိတယ်လို့ပြောချင်တာကိုဟာယူပြောဒီကယူပြောတာမလုပ်ပါနဲ့ကွာယူပြောလို့မခံဘူးသတိနဲ့ပြောရမယ်ဆက်ကြမှာမျက်စိအကြောင်းအရှင်ဘုန်းများစွာပြောလို့ညာနာကြောင်းနဲ့အရှင်ဘုန်းများစွာပါပါတယ်အဆုံးဒီကုန်းလေးပါရမညာနေစပန်းနာမီဓသနာဟုတာပါလိမ့်တော့ဒါမျက်စိနဲ့နားရဲ့မျက်စိနဲ့ဗရင်ညာနာရဲ့အလိုက်မယ်အနတ္တလက္ခဏာကြားမှာသွားစံပြောင်းလို့မှာအားလုံးချိုးနေတာမှာမှာဟုတ်လားညာနာကိုအဓိကထားပါတော့နော်ရူပသမိမိနိဗ္ဗာန်တိဝိညာယတိနိဗ္ဗာန်သင်္ခါရိနိဗ္ဗာန်သင်္ခါရိတုပိနိဗ္ဗာန်တိဝိညာဏသမိမိနိဗ္ဗာန်တိနိဗ္ဗာန်ဝိရတိဝိရာဂာဟုတ်တိဝိမုဒ္ဒသမိမုဒ္ဒမိတိညာဏဟောတိပါဝိညာဏဟောတိမလားဟုတ်နော်ဒါကြောင့်ဘုရားဘာသာတွေဉာဏ်ကကောင်းပါလေနော်တွေ့ပြပါလေဝိရိယလည်းဆက်ကြပါလေဒါနဲ့ကလေးကလေးကောင်းဖြစ်တဲ့ခါကျတော့မတတ်နိုင်ဘူးနော်ဝိညာဏဆိုတဲ့သကလုံးကိုဝိညာဉ်လို့သုံးလို့သုံးနော်ဝိညာဉ်ဒီတဘောမှာတဘောသွားသလိုဝိညာဉ်ဒီဘောမှာသွားသလိုဘောများတာတန်တရားလို့ပါလို့ဒါကြောင့်အနိစ္စသာရိတန္တရာဆိုတဲ့ပုဂ္ဂိုလ်ရှိပြီးတော့ဥဒ္ဒရကတော့ရှိပြီးတော့ဆိုင်ဆရာများကရှိဘောနောက်ဘောဘုရားလည်းဟောပါတယ်တို့ဆွဆွေးပါဘုရားရှိဘနောက်ဘကိုကြီးကြီးဆင်းနေလို့မပြောနိုင်ဘူး။ငါဒီဘဝတော့ဘာဖြစ်ခဲ့လဲဆိုရတာ။ပြီးနေပြီ။ငါဟုတ်ဟုတ်ဘူး။နော်။အစဒုညာဆက်ကြောက်တာနဲ့ရှင်းသားဖြစ်ပြီးဆက်ပြီးသားလို့ဒါလည်းဟုတ်လား။ဒါတော့သူတွေပုံမြင်တယ်အာရဘုံမြင်လို့ဣသုဘုံမြင်လို့အီရန်ဘုံမြင်လို့ခေါမယောမဘုံမြင်လို့ဟိန္ဒူဘုံမြင်ပုံမြင်နေစုပြည့်ထဲတာလား။နော်ငါငါရဲ့ဇာတ်တော်ဆိုရှင်ဘုရားဂေါရမဏံဖြစ်တယ်ဒီမှာငါငါစကားလာမပြောနဲ့သင်ပြောချင်တာပြောသားမှာဘုရားတော်သခုစီဝင်ကြီးမလို့ရအောင်ဘုရားသခုစီဝင်ကြီးကျုပ်ကတော့သူလည်းနေငယ်တော့ဒီလိုလုပ်ခဲ့တာဆိုတော့မလုပ်ဘူးဆရာရဲ့တော်ပြီးတော့ပေါက်ရ40နော်သိတဲ့ရဘုရားမှာဘုရားရှိတယ်ဘုရားဒီငယ်ငယ်တော့ဘာမဟုတ်ရည်လို့လို့လဲဘာလို့ဘုရားသူရဲ့ဓာတ်ပြင်းကြပဲနဲ့သူရဲ့ဝိဇာနိယမအရာဟုတ်လားမျိုးကြီးရလားပေါက်က40မလုပ်ဘူးဆရာရဲ့မျိုးရကလည်းကြီးတယ်နောက်တော့အစ်င့်အမြင့်ဆုံးရာဇူးရှိတယ်အဲ့လိုကလေးကလေးလုပ်တော့မလုပ်ဘူးဆရာရဲ့တကယ်လို့ဒီကြောင်အပက်ကိုချပြီးတော့နေလားရပြီးလို့လည်းသုံးတယ်ဒါကြောင့်ဘဝဆိုတဲ့စကားလုံးနေမှာဖြစ်တယ်ဖြစ်တယ်ဆိုတာနော်ဒါရင်ဝိညာဉ်ဝါရကိုကင်လို့ရှိရင်တော့ပြဘဝဆိုတာဟာရှိတယ်နော်သက်ဝိညာဉ်နော်သက်ဝိညာဉ်ဖြစ်ခိုက်မှာသောတာကဏ္ဍဆိုတာမရှိဘူးနော်မျက်စိအသိမျက်စိအသိဖြစ်နေတော့ဉာဏ်အသိမရှိဘူးဤမျက်စိအသိဒီပြတဲ့မနည်းရမြင်ရတဲ့ကိစ္စနဲ့ဂရိမြင်ရတဲ့ကိစ္စမဟုတ်ဘူးပြောမလားအဲ့တော့သတ္တရဝါရခေါ်တယ်မနီးရတဲ့ကက်ဆက်ဒီကက်ဆက်ဒီနေ့လေဒီကက်ဆက်ပဲဟာဒီမှာကြီးရတဲ့ဟို130ဝဆိုတဲ့ဟာကြီးဒီတိုင်းပဲကြီးနေဒါကြောင့်ဝိညာဉ်ဆိုတဲ့စက္ကူဝိညာဉ်တော့မနောဝိညာဉ်ဒီဝိညာဉ်တွေကအရှိထားတဲ့တကြောင်သက္ကရတစ်ဆက်တည်းဖြစ်နေသည်ဒါဝိညာဉ်ရှိတယ်ဝိညာဉ်ကရှိထားတဲ့တကြောင်ဥစ္စေရဆိုတာရှိသည်ဒီကက်ဆက်ဒီမနေ့ကမြင်ရတဲ့ကက်ဆက်နဲ့ဒီနေ့မြင်ရတဲ့ကက်ဆက်ဒီနိုင်ပေါင်းဘယ်လောက်ရှားတယ်လဲ24နိုင်ရှားတယ်ဆရာနော်24နိုင်ကြီးဦးနေတော့ကက်ဆက်ကိုခင်ဗျားမြင်တာ24နိုင်နှုတ်ပြတဲ့ကက်ဆက်ကိုမြင်တာမဟုတ်ဘူးနော်ဒီကက်ဆက်ဒီ24နိုင်ကြီးကျော်လွန်ခဲ့ပြီဖြစ်ပါသည်ဤကျော်လွန်ခဲ့သော24နိုင်ကြီးဒီဒီကဘာလောကဘယ်တော့ပြန်လာမလဲဘယ်တော့မလာဘူးဆရာရဲ့နောက်တစ်ခါမြင်နောက်တစ်ခါမြင်တာပဲရှိသွေးရှိပဲ။ဒါကြောင့်ပြတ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 ်သွားတယ်
မှားတာတော့မဟုတ်ဘူးကျွန်တော်မြင်တော့ကိစ္စဒီမနေ့ကမြင်တဲ့ကိစ္စမဟုတ်ပါခဏမြင်တဲ့ကိစ္စပါမနေ့ကမြင်တဲ့ကိစ္စဒီဤကောလောကဘရောလာဘရောမလာတော့ပါဇန်ဒီယာကခင်ဗျားသိတယ်ဟုတ်ကဲ့အပြညာကိုကျွန်တော်ကအလေးထားတယ်ကြောက်သက်ဝိညာဉ်ကိုအလေးထားတယ်ကြောက်ကျွန်တော်မြင်နေရတာမနေ့ကဟာတဲ့ဒီနေ့ဒီလိုပဲသကာလချားတော့တယ်မပြောပါဘူးမြင်လာတာဒါတော့မချားတော့တယ်နော်လုံးခဲ့တဲ့1မိနစ်ကဟာနဲ့ဒီနေ့အခုထိုင်နေတဲ့1မိနစ်နဲ့မတူဘူးရခွင်းနာမရှိတော့ဘူးဤကုံဆုံးသောကာလများသည့်ဤကဘာလောကသာထူလူသားပြဲဘယ်တော့ပြန်လာမလဲတဲ့ဘယ်တော့မလာဟုတ်တယ်သတ္တိကမှာနော်ချွန်းလုံးလေးကိုယူလိုက်တယ်နွားရုပ်လေးထူလိုက်တယ်အယူလေးဖြစ်လာတယ်ပြီးဆိုနှိပ်လိုက်တယ်ဤအယူလေးသည်ကဘာလောကမှာပျောက်သွားသလားပြတ်သွားသလားမရှိတော့တာလားထိုယုတ်သည်ပျောက်ပြည့်ခြင်းမှာကုံဆုံးရင်ဤကဘာလောကမှာမရှိတော့ဘူးဘယ်တော့ပြန်လာဘယ်တော့မလာပါလက်ရမြောက်ကိုထပ်ထုတ်ရင်နောက်ပြည့်ပဲအယုတ်မဟုတ်ဘူးဒါငင်းငိုင်းသွားကြမှာအဲ့လောက်ကြီးပြန်သိပ်သွားတယ်နောက်သတ္တရဝါရအုပ်စိုက်ချမ်းကြလားပုံမွေးပြီနဲ့မထိုင်ဘူးသတ်မလုံနဲ့ဟိုရဟန္တာဖြစ်နေတဲ့ဘဝမြုံလားမဟုတ်ဘူးဒါဆိုပြတ်နေလိုက်တက်လာဟာသောတာပန်ဖြစ်တဲ့ကောင်သတ္တကတုပရမန်သောတာပန်ခုနဘဝနေရတဲ့နတ်ပြည်နဲ့လူပြည်နဲ့ဆက်သတ္တရဖြစ်နေဘာနေမှာလဲโอ้มมหายเลยไม่ลงเนี่ยเนาะไม่ไม่ပြောตัดเลยสิไม่ปิดเลยสิอาบาเลยนี่พุทธกอรมะไม่ดูผมเนี่ยต้อดาบาผิดตัวไปลูกต้อดาบาก็ดีลูกบาเว้ยลูกเป็นการเปียวนะข้างเปียวนะดีสักกะลงนี้ดิโกเปลี่ยนอยู่ไปแล้วต้องเนี่ยอุติปกันษาอุติขอได้ปะดาปกันวนอุติก็มาจากินก็เนาะดีเอซอกสู้อ่ะไม่ตังค์นี้มาไปตัวดาပကံသာဥစဉ်ကဟိုကသိကုမင်းသာသနာပိုင်ပုဂ္ဂိုလ်ကြီးနော်ပကံသာဥတင်ဟာ950နိဗ္ဗာန်တော်ဖတ်ပြီးပြီဆရာရဲ့အားလုံးဖတ်ပြီးပြီတော့950နိဗ္ဗာန်တော်ဟာသုံးပုတ်ကြံခဲ့တယ်940ခွန်ပဲရှိတယ်နော်မယုံရင်ခင်ဗျာပကံသာဖက်လိုက်ပြရစရာရှိတယ်ဖက်လိုက်ရရုပ်လေးရှိရတယ်တိကံတင်းနေသလိုသူရေးရွားတယ်940ခွန်ပဲရှိတယ်နော်သုံးဖို့ပြောင်းတယ်အဲ့သုံးဖို့ကိုမခွေးရမကြီးရဆရာတော်သုံးဖို့ထပ်ရေးတယ်ဒီတော့ရဟန်းတွေဆူကြတယ်ဆရာတော်ကြီးသိမ့်ပေါက်တယ်ညဇာဘုရားရဲ့ဖြစ်ခြင်းကိုဆရာတော်ကတို့ပုံမြင်ပြောင်းရေးလို့မသိမှောက်ဘူးဆိုဆူကြပူကြတယ်နဲ့သူပြန်ဖြတ်လိုက်ပါတယ်နား40ခုပြန်ထားတယ်အဲ့ဒီဗကံသာဥတင်ကတော့သာနာပိုင်ဖြစ်တဲ့ကံမှာသူကကောက်ရေးလိုက်တယ်အကောင်းဆုံးသုံးဖို့ကျွန်တော်သိကြဆရာသုံးဖို့ဖြစ်လာတယ်ဒီသူမိတာပါဠိတဇသူမိတာရှင်သိဇနေ့လောမဟန္တဇသုံးမာခောဝိန္ဒဇကျွန်တော်ခောဝိစီကံကြီးလေလူသားများဟာလည်းခောဝိစီကံကြီးလို့သာသနာတော်မှာမလုပ်သိမှုခါဝင်လိုက်ထလိုက်မလုပ်သိမှုဘုရားရှိဘုရားပါတဲ့ညီညာရေးရှားသားပါမရတဲ့စိတ်ပဲပြတ်ထွက်သွားကိုရောက်လိုက်ဘုဝင်လိုက်ထလိုက်ခောဝိစီကံဆုံးမလုပ်အောင်နော်မာခောဝိစီဟာအဲ့ဒီမှာအကောင်းဆုံးကသုမေတာပါဏိတဇ။ဒါနဲ့သုမေတာပါဏိတဇမှာဒီပင်ကလာမြတ်စွာဘုရားနဲ့သုမေတာနဲ့သဇလန်ကကြားလိုက်ပြီတဲ့ဘာကြားလိုက်လဲတဲ့။မိဒါကြားလိုက်သူအတူကောက်ရေးလိုက်တယ်။နော်။ဒီကြားလိုက်မိဒါကြားလိုက်ပန်းဆင်းရတော်မူသည်လို့ဟာလာဘာဒကဘာမှာငါကဲ့သို့တော့ပုဂ္ဂိုလ်ဖြစ်နေသော။မရှိနေရသောဥဒင်။နော်။ဒါတော့ရှားပြီးပြီဆိုင်မဟုတ်ဘူး။သူကပြန်သွားမဟုတ်ဘူးသာသာဇာတိစေဝဲလည်းမဟုတ်ဆဲကောက်ကမောက်ကမားလေးစတနာကသူ့မိသားပန္တိတဇမှာမြစ်တကြရဲရပြီဆိုရင်ဘယ်နည်းမှအပေမလာရတော့ဘူးဆရာရဲ့သိတာဟုတ်ပါနော်တေချာပြီဆိုတာခင်ဗျအရင်ပိုင်းခါလိုက်ပြီးမှခင်ဗျစူပါသွားလုပ်နေဦးမလားလို့ပါဂျာကာလာလေးမရဘူးဆရာရဲ့အရင်ပိုင်းခန့်စားတော့ချိန်ချိန်လာမှဒီကြမှာစားကြပြီချိန်လာမှခုနလည်းအဲ့ကိုတောင်းအကရောရကရောချိန်ပါခင်ဗျဘယ်လိုအိမ်မှာတော့တပြည့်ကြီးလဲပြီးတော့ဝှက်ချုံတော့မလုပ်ဘူးကြာရေးဆက်ကြောက်ဘူးနဲ့အခုကဝင်လို့နေအစကျိုးကြရေးဆက်ကြောက်ခါတွေဘယ်ကနေခါတွေနဲ့ခွေးတော်ပြလိုက်သေးတယ်တက်လာကဤကေးသိန်းတော့ဆိုခွေးတော်အားလေခွေးက LGG ဆိုကျွန်တော်လုံးမပြောဘူးဗျဟိုဈေးကျူဈေးကြောင်းမှာသွားပြီးဟိုကောင်ကိုက်လိုက်ဒီကောင်ကိုက်လိုက်ခွေးမင်းဖြစ်ရတာအဲ့ဒီကောင်နဲ့ဘာလဲဒီပြရှင်နဲ့စစ်တို့တော့ခွေးကနိုင်သွားတာခွေးအုပ်ချုပ်တဲ့7နှစ်ကာလဆိုပြီးတော့ဘာသီးကိုလေခွေးတဲ့အုပ်ချုပ်တဲ့7နှစ်ကာလခွေးမင်းကြီးလူကြီးအုပ်ချုပ်သွားတာ
နော်ပေါက်ကြ40လောက်သွားတာခင်ဗျသိညာတယ်အဲ့ဒီမှာရေးထားတဲ့စာလုံးကဗုဒ္ဓဘာသာကပြောတဲ့စကားလုံးနေနော်နိဒာကြရစ်စာအရှိရှိတယ်အဝိနိပါဒဓမ္မောနိယတောသမောရိပါဒနော်အဝိနိပါဒဓမ္မောဖယူဖယဲမကျေတော့ဘူးခင်ဗျသဘောပေါက်ထားတာကဖယူဖယဲမဟုတ်တော့ဘူးဟိုဆက်ဆက်ဒီဆက်ဆက်သိတယ်သိလို့မဟုတ်ဘူးတဲ့ခင်ဗျအသိနိယတောမြေပြီတဲ့သမောရိပါဒနော်ညီညာရရှိခင်ဗျသိထားတာကအရင်လိုဟိုဆက်ဆက်ဒီဆက်ဆက်မဟုတ်တော့ဘူးတဲ့အသိဒီစူးစီးသွားပြီတဲ့ထိုသိပြီတဲ့ငင်းငင်းရေးသွားတော့မယ်နော်ဒါဆိုတော့တစ်ဖက်လည်းကလည်းသောတာပန်ပဲလာတာဟာသောတာပန်ဆိုလို့ရှိရင်တော့ကျွတ်လို့မပြောခါပါဘာဖြစ်လို့ဝိရိဒနဂါမင်းဖြစ်ရတာလဲမဟောဒရာဇတ်ထုနောက်မှာဇတိဆိုတော့အရင်ကမြင့်နေဟာမနိတဲ့နေ့ပြည့်တော့ကဖယားဖြစ်တယ်မှာဟာကြီးမှာဂျာရမနဂါမင်းဖြစ်နဂါတရိစ္ဆာန်ကြီးရဟိုကသူ့မိတဲ့ပန်တိတ္တဆာကြဒါပြီးအဲ့ဒီနဂါကဟိုငါးငါးဆဲမှာထည့်ပြရမယ်ဒီမှာလူရွေးထည့်ပေးရမယ်ဒီကြောင့်ဇာတိဆွဲဆွဲဆိုရင်72ဘွယ်ရှိတယ်ပိဋကလူနတ်သားပဲတထားအောင်ငါပိဋကတာက72ဘွယ်ရှိတော့မယ်မလုံးမလုံးနော်ကိုထိမ့်မခွင့်ဒီသိမ့်မခွင့်လည်းအကားရှုပ်ရတယ်အဲ့တော့မဟုတ်ဘူးဒီမှတ်လေနော်ညေတော်သံမောရိပါရယနောဘုရားပြောလိုက်ကြည့်ဒီစကားမှလည်းကိုနားလေကိုနားတဲ့တိုင်းပြောရတယ်နော်ကိုမနာမလည်းပဲနဲ့ရှင်းတယ်ဝင်မရှင်းတယ်မရအောင်အဇာသာကိုဗုဒ္ဓကြီးတရားဟောလိုက်တဲ့သာမဏေဖလားအဇာသာကြီးနားလည်ပါဘူးအဘိက္ခဏံဗန္ဒီအဘိက္ခဏံဗန္ဒီတရားဒီတန်နေကုတိတံဝဥက္ကုဇိယပရိသနာဝဥရိယမူလသာဝမေကံအာသိကယအန္တကရံတိလပိသရံဒါရယသကုမန္တောရူပိုင်သခဏိဣဇတေကိပါနုပိတံတရဏံကတံဓမင်္စဘေကုသံငေသာသိတ္တသရဏုရပါတယ်နော်ရှင်ပြတရားတော်နှစ်တယ်တဲ့ပေါက်ထားတော့လမ်းလိုက်ဖုံးထားတော့ဖွင့်လိုက်တယ်မျက်စိလည်းနဲ့ယောက်ျားကိုလမ်းမှန်တဲ့သူအမောင်ထဲမှာစီမီတောင်ထုံထုံပြရတဲ့ကရုပ်ရူပစီအားလုံးဤမျက်စိကတိုင်းသားမြင်သွားရသလိုရှင်မြတ်တရားတော်ဖြစ်တဲ့ပါလေခဏရဆိုင်တပည့်တော်စီဘုဒ္ဓတမသံဃာအပြည့်မဲ့သဘောတရားကြီးရဲ့လက္ခဏာကြီးနော်အဲ့ဒီပုဂ္ဂိုလ်ကလောကကုန်ရေးသွားရမှာလားဆက်ကြတယ်နောက်မှဖေးဖေးငယ်လေးဖြစ်မှာစလားဒီဖေးကြီးတော့ဖေးငယ်တော့ရှိတယ်နော်လူကြောက်မိုးရင်ကောင်းအောင်လုပ်ပါတို့တော့ဟိုပြင်းနေပြင်းတယ်လို့ဟာဒီကြမ်းမှာအိတ်ဆောင်မရဘလားအဆုံးမှာတကဘုရားဂေါတမကအသာသာပြန်သွားပြီးတော့မှအသာသာနောက်မှာအတင်းပြောပြန်တယ်ဒါကအင်မတန်ကောင်းတဲ့ဟာတွေရိုက်ချတာနော်သိတာဘုရားရှင်သာကပြန်ကြရင်မကြခင်မင်းဘုရားဒီရန်လို့ခေါ်တော်မူရန်တော်လာကြတော့ဤမင်းဒီကမိမိကိုမိသူသူဤမင်းဒီကမိမိကိုမိသူအကဲမိမိကိုမိမသူရဤနေတရားကောင်းကြရည်ဆိုတော့ခွေးနာပြောတဲ့စကားမှသူပြောရမယ်။မိတရားကောင်မကြသေးပါဘူးပါ။လုပ်ပြရမယ်လုပ်ရှိရမယ်ကြရဲ။နော်။အဲ့ဒီစကားကသံဃာနာတင်ပါတယ်နော်။ဆုံးတတ်တာ။ဒါကသံဃာနာတင်ကဘယ်လိုတင်ရမှာလဲ။အနန္တတင်ရမှာ။သံဃာနာတင်လို့ရှိရင်လွတ်တော်ခေါ်တယ်လို့ပဲ။နော်။ဒီလွတ်တော်စီဝေးကြီးခေါ်တယ်လို့။မင်းရဘူး။သူဆိုင်ရဆိုင်ရလာရမယ်။လာနာထောင်အောင်ပဲ။ဆရာစီကြီးကလည်းမှပြီးမှတ်။လွတ်တော်စီဝေးကတင်တော့မယ်။ဟို။အဲ့တော့မင်းနေရာကြီးနှစ်ပြင်ကကြာရင်ပံမြဖလားသုံးတဲ့ပတ်သက်ရေးတန်ခါနာတင်မယ်မင်းနေရာကြီးလာပြီးနာတော်တာဆင်ပါဗျာဘရင်ရဲ့ competitive ဖြစ်တဲ့ချိန်လေးလောက်အောင်ပဲရုပ်တင်မဲ့ဒီချိန်လာလို့အမရအောင်ကြာရင်ဘရင်သူ့အချိန်ကြည့်လာအောင်လာတဲ့ချိန်ကျတော့တင်ပါတင် easy နားထောင်မယ်နားတော့ဘရင်ပြောင်းသွားပြီးနောက်မှာဖခင်ကဟိုနေ့ခေါ်ရစီအဇာသလေးအဲ့ဒီကကွဲမယ်ကြာဩမြတ်စွာဘုရားဒီလောက်တော့မှငါ့ဘောကျူတာတော့ဘူးလားနော်အစကောင်းကြီးကောင်းရဲ့လေငါပြန်မှမအတင်းပြောတော့အနန္တတကယ်ပဲဘုရားပြောသားတာပဲလုံးဝအလိမ်ပြောမလို့လားလိမ်ပြောကြမလို့ပါဘူးဒါတန်ခါတဲ့ဆိုလိမ်ပြောလို့မရဘူးနော်အကဲဒါအဲ့ဒီလိုငါသဘောပေါက်ပါလေနဲ့ဘုရားကဒီမင်းသဘောမပေါက်သေးဘူးနော်သူ့ရဲ့သဘောမျိုးပြောသွားမယ်ဆိုလို့ရှိရင်အဇာကအပင်မခံပြီးတော့မလိုက်တော့ဘူးနော်ပါမညာဖလာဆိုရင်နောက်ပိုင်းဒီကြတဲ့ခါကြတော့ပါနောက်နေ့နောက်နေ့ရစအသာသာဗုဒ္ဓနဲ့တထေရလိုက်သွားတာဒါကြောင့်သူ့ရဲ့အင်ပါယာကြီးကဘဟုဒီမိတိကျေသွားတာလူလူကိုကျင့်သုံးသွားတယ်စိတ်နှလုံးနူးညံ့သိမ့်ပြီးပျော့ပြောင်းတယ်အခုလိုကိုးကားတွေမဟုတ်ဘူးနော်အခုလိုကိုးကားကဘာဖြစ်လဲဆိုမှပါရဝိုက်ဒီရဲ့၆ဝရဲ့ဝါဒကိုအသာသာမတရားပြောတာအပြတ်ချင်းဖြစ်တယ်လားဒါကြောင့်နားတယ်နားတော့ဒီကောင်ရှင်းရတာ
လက်ညှိုးခုနာပေါက်တာသူမဟုတ်ဘူးသူကြီးနော်အသာသာခုနာပေါက်တယ်ဗိမိသာကငုံရမလားကြပြင်မဲ့တုပ်ဆာမဲ့ပြင်မဲ့ပခုံးဝထားမှာပဲရုပ်တယ်လေးမဟုတ်ပဲလာသာဆရာစီဘကလေးမကောင်လို့ဆမ်းပြီးလုံးမပေါ်ရတမားတော်ကြီးရှိတာပဲဘရင်ကိုယ်တိုင်ထားပြီးတဲ့ကောင်သားလေးဆိုတော့ပြီးပေါက်လာညှို့ချဆိုတော့တက်ကုံမြောက်ဘူးကြနေတယ်ဟမ်ဒါတော့အညစ်ကြီးကြီးသူညှို့ချအောင်ဆိုတော့ဒါတော့အတိစရာဝတိတယ်မလာနဲ့ဆရာရဲ့အားလုံးပြည့်စည်လို့နော်ဒါကြောင့်အချင်းလေးတွေသုံးသပ်တဲ့အခါမှာစက်တရအများကြီးရှိတာဒီစာလုံးစာလုံးစာလုံးလေးတွေလည်းသူတို့ကတောင်းပြောင်းပြောင်းပြောင်းလာတယ်ဒါကြောင့်သာသဝါရဥစ္စေတဝါရဆက်မပြတ်မနော်သာသဝါရကဆက်မတယ်သောတာပန်ကခုနှစ်ဘဝနေရလို့မရဘူးဆရာခုနှစ်ဘဝမကဘူးသူ့မူရနာမှာဘဝတယ်နေတော့ဟုတ်ပဲနော်သူမိသားစုသွားတာမှဖြစ်တယ်ဆိုရင်နေတဲ့ဘဝမှာဟုတ်ပဲဘုမဆယ်ဘွဲ့ဆိုတော့မှကိုယ်ဘွဲ့တော့ရှိသေးတယ်ဟမ်မရောက်စေဒါဒါဒါကိမကိုက်ခေါ်တယ်ဒါရင်သစ္စာဝါရသည်ဥစ္စေဝါရသည်အတ္တဝိညာဏဝါရကိုအတ္တဝိညာဏကိုလက်ကင်ထားမယ်ဆိုရင်သစ္စာရှိဒီကဆက်ရမနည်းရဒီကဆက်ပဲရရဲ့နော်ခွန်ညွန်းလုံးကဆက်ဘာမှလင်းပြညာဆရာလည်းမလို့တရားဆွဲဆရာလည်းလို့မလို့ဟာမနီးရသူကကိရေသူဟာပဲလက်ကျင်တဲ့သူဟာပဲဘာဖြစ်ကျွန်တော်တို့အသိမှာအသိလက်ခံတော့ရနော်သဘောပေါက်နားလည်မှုအသိကိုလက်ခံတဲ့တကြောင်ဤကဲ့ဆက်ဒီဥယျုံကဲ့ဆက်ဆိုတာကိုတဆက်တယ်မကြောင့်လို့ဆုံးတယ်သောသဘောတရားကြီးလိုက်လာမယ်ချမ်းအမြင်တဲ့ကဲ့ဆက်ကသောသောအမြင်တဲ့ကဲ့ဆက်လားဟုတ်ဘူးသောသောအမြင်တဲ့ကဲ့ဆက်ကတဏှာကြီးရကဲ့ဆက်တဏှာကြီးဥသွားပြီအဲ့ဒီဦးရဲဟာဒီဆုံးဆုံးရတာဒီကဘာလို့တော့မလာပါပြတ်သွားပြီဆရာရဲ့နော်ဒါကြောင့်မျက်စိနားနာလဲအကိုတို့ဒီအသင်းသာနားရတာတိတိတူတိတိတည်းဖြစ်တယ်တခါပဲတိတိတည်းဆိုတာတောက်စီတာတွေပေါ့ဗျာဘာဖြစ်လဲဝိညာဏကိုင်တာဆိုဒါကြောင့်တတ်ကအုပ်စီတာဆိုရဲ့တရားကအတ္တဒိဋ္ဌိတော့အတ္တဒိဋ္ဌိမူလကအတ္တလို့ခြေရတယ်ရောတတ်မှတ်နဲ့လက်ခံနော်ဟိုဘောအများသာတန်ဆရာနဲ့တော့စဉ်းမရှုံးနဲ့ရန်တာဖြစ်တော့ရှိပြီးတာမဟုတ်ဘူးနော်သူလည်းမဆိုင်ဘူးဗုဒ္ဓဓိမာလည်းဒီလိုရဟန္တာတို့ကတော့သူကသုံးနေတယ်ခိနာသောအသုံးများခိနာသောလောကေဥပ္ပိသတိဟရဏမန္တမှုတော့ဝိသသနသမန္တတော့ခိနာသောသုံးပါတော့နော်အာသောယူစီမှုတို့ဒီခိနာမဖြစ်ပေါ်လာတဲ့ပုဂ္ဂိုလ်ယူစီမှုကြီးလေးရမဖြစ်ပေါ်လာတာလို့ပြောတာနော်ရဟန္တာလို့ပြောရဟန္တာပြောရင်ဒီကဘာဒီနေ့မှပုံတော်ချုပ်သေးတယ်နော်ဟာဒီမတော်ဘူးညာနာမိုက်တော်ဘူးစိတ်ဘောစိတ်မီရီဒါစိတ်စရာဟန္တာကြီးနော်ဂျိမရဟန္တာကြီးတွေသုံးနေတာပဲဒီကန္တာတွေသုဒ္ဓဘုရားတွေသုံးမလားမသုံးပါဘူးခိနာသွားဒါကြောင့်နမောတဗ္ဗမှာလာတွေ့ရမယ်ဘုရားရဲ့အရှင်လေးတွေနော်ဘောသမန်သံဘုဇေသူလည်းသမန်သံဘုပြန်လို့စေဟမ်ตัวอรหัตตุဆိုတဲ့อรหัตตุอรหัตตุဆိုอรหัตตุဘဂဝန်ဆိုဘဂဝန်နာမဆိုနာမဒါအသုံးလေးတွေမှာနော်အဲ့တော့သစ္စာဝါရဥစ္စေတဝါရဆိုသဘောတရားကြီးဟာအတ္တဝိညာဉ်ကိုကျွန်တော်ကိုင်တယ်မယ်ဆိုလို့ရှိရင်သစ္စာဥစ္စေရှိပြီတို့ကငြင်းငြိုင်းတရားမှာတော့ဖြင့်ဒီဝိညာဉ်ဝါရကိုမကျင့်သုံးပါဝိညာဉ်ဝါရကိုဘုရားပါပြောလေဝိညာဏဘိက္ခူရေနတ္တာနော်ဘိက္ခူရေကုမေစေဘိက္ခူတို့ဝိညာဏကုခေမှာဖြစ်ပေါ်နေတဲ့ဝိညာဏဘ ഹു သုဒအတိတို့သည်အနာတ္တအတ္တမှုကြီးဝါဆိုင်မဟုတ်လေဝိညာဏဆိုင်မဟုတ်ပါဘူးကွာလို့ပြောတာဝိညာဏမှာဆိုင်မရှိဘူးလို့ပြောတာမဟုတ်ဘူးမဟုတ်ဘူးလို့ပြောနေတာရူပဘိက္ခူနတ္တာဘိက္ခူကုမေစေဘိက္ခူတို့ရူပံကုခေမဖြစ်ပေါ်နေတဲ့ဝိညာဏဘ ഹു သုဒတိတရားလို့သာပေတဲ့စိတ်ကူးရဲ့နာမရူပသည်အနာတ္တအတ္တမဟုတ်ကြီးဝါဆိုင်မဟုတ်လေရူပသည်ဆိုင်မဟုတ်ဘူးလို့ပြောတာရူပမှာဆိုင်မရှိဘူးလို့ပြောတာမဟုတ်ဘူးနော်သူဒီချမ်းသာပြီမဟုတ်ပါဟုတ်ကဲ့စဉ်းစားရပြည့်နေချမ်းသာမဟုတ်ပါသူဒီပဿနာမရှိပါတော့တလုပ်လို့မရဘူးပဿနာရှိတယ်ဆရာပဿနာရှိတယ်ချမ်းသာပြီမဟုတ်ပါပဿနာမရှိရင်ဒုက္ခဖြစ်မှာဘယ်လိုလဲသားလည်းမရှိဘူး။ဥပ္ပဒါရှိတယ်ချမ်းသာသူမဟုတ်ပါ။ဒါကြောင့်ပဿနာမရှိရလား။ချမ်းသာတာမဟုတ်ကြလား။ဒါတော့ရှင်းရမယ်။နော်။
အရာဝတ္ထုနဲ့ငွေကြီးပေါ်မှာများတဲ့သူကိုချမ်းသာလို့ခေါ်တော့ဟုတ်ရနော်ပတ်စံမရှိလို့သောပြောလို့မရဘူးပတ်စံရှိတယ်လူတိုင်းစဉ်းစားရရှိတာအခုရှိတာပဲအလုပ်လို့ပတ်စံရအောင်လဲသူချမ်းသာတယ်မဟုတ်ဘူးပြောရမယ်သူဒီချမ်းသာတယ်မဟုတ်ပါသူကပတ်စံရှိပါလားရူပဘိကွေနာတာဘိကွေကုံမေစေဘိက္ခုတို့ရူပကုခင်မှာဖြစ်ပေါ်နေတဲ့ဝိညာဏဘဟုတုတာတိတရားလောက်ကြပြီးတဲ့စိတ်ကူးရဲ့နာမရူပသည်အနာတ္တအတ္တမဟုတ်ကြီးဝါဆိုင်မဟုတ်လေနော်အယောင်အဝါလေးအပြာလေးအစိမ်းလေးဟာအတ္တမဟုတ်ဘူးဆိုင်မဟုတ်ဘူးဘယ်အဲ့မှာဆိုင်ရှိတယ်ဘာဖြစ်ဘုရားဝမီနေရတော့ဟုတ်ရဘုရားဆိုင်လေဘုရားဝမီလို့ဖြစ်နေတဲ့ရူပတို့ဟာဆိုင်ရှိသည်သူကစိတ်မှန်သောဆိုင်ဘုရားကြီးမဟုတ်ပါနော်ယူပါသည်ဘုရားမဟုတ်ပါဒါလောက်ရတဲ့ဘာသိခဲတာမှမိုင်းနိုင်ကြည့်စီနော်ဒီတော့အသေးဖွဲလေးစီမှာအုံတော်ချောင်းသိမယ်ဆိုရင်ဒီလိုအကြီးတွေဒါပဲနော်အနေကသာရိသန္တရဘုရားများသာသန္တရ၌ဘုရားများသာသန္တရမှာတဲ့ဘာဘုရားလဲလူဘခွေးဘနတ်ဘတွေဒါမဟုတ်ပါဘူးဘွားများသာကျုပ်တွေလျှောက်လာဘွားများသာနေတာမဟုတ်ဘူးတလေးဘွားကចောင်းသားဘွားကနော်လူရဲ့လူရဲ့ဘိုင်းဘွားကရံဝဲရံဝဲဘွားကိုရင်မွေးကိုရင်ဘွားကဆရာတော်ဖြစ်လာဘွားကအရသာဘွားအိမ်တော်သေးဘွားရုပ်စည်းဘွားဟုတ်လားဒါလည်းဘွားများသာဆရာချက်လာတာအဖြစ်ကြီးဖြတ်သန်းလာခဲ့တယ်ဒီဖြစ်နေတဲ့ဘွေးဖြတ်သန်းလာခဲ့ရတာမျက်စိနာနာဆရာကိုယ်တဲ့ဘွားဘောင်းကမင်းဘူးလားမျက်စိလည်းအချိန်လောက်ရှိနေတယ်ဖြတ်သန်းလာนี่เนี่ยจริงๆเนาะนาฤณคองฤเหลียฤกองนาฤไม่กองนาฤติมาชุบติปุยฤก็จะคันได้อ่ะตันตระตันตระเสร็จแล้วก็บาเลยเด้ขันธายานะตัวอภิสินนตันตระฤปุติขันธายานะฎัตติไม่เป็ดขึ้นน่ะตะละสะขึ้นน่ะตะตันตระเลยขันธาหอขันธาตัวละขันธาไม่ใช่ดาดาสอนดาขันธาไม่ใช่ดาสอนดาได้ไม่ใช่ดาเนี่ยใช่ดาเสร็จสึกาก็ปล่อยล่ะพี่မရှိတာပဲဟာလဲရှိတာပဲဟာလဲရှိတာကအစင်းသာနာရတာတိတိရှိတာမရှိတာကအဲ့ဒီအစင်းမှာပုံဖော်ထားတဲ့ဖြူနီကြောင်ကြရှည်သူကြီးသေးလုံးဝလေးတော့ရှင်းတော့ဆိုတယ်မရှိတာအဲ့ဒီမရှိတာကိုဆောင်းထားတဲ့ခါမရှိတာဒါဆောင်းထားတာခန္ဓာမရှိတာဆောင်းထားတာကျွန်တော်တို့ဆောင်းထားရမှာအစင်းကိုဆောင်းထားအောင်ကျွန်တော်တို့ဆောင်းရမှာအစင်းကိုဆောင်းရမယ်အခုကျွန်တော်တို့အစင်းမဆောင်ပဲတဲ့ชูนี่จองจาชีตุจีติลงมานี่တော့ရှင်တော့ကျွန်တော်ဆောင်းထားတယ်။ဒါကြောင့်ကျွန်တော်ဆောင်းထားတာမရှိတာဆောင်းထားတာခန္ဓာ။ခန္ဓာအင်းကိုချိန်ဖားများစွာတိဆောက်လာတဲ့တဏှာယောက်ျားဟဲ့လေသမား။တဏှာတရိษနာ။နော်။ဓမ္မစကြာမှာပါပြီးသားအဲ့ဒီဟာလေးဓမ္မစကြာမှာထပ်ပြောတယ်။ရာယံတဏှာပေါ်တော်ပြီကအနန္တိရာဂသကရတတရတတရာပိဏာနိနိတရားဓိဋ္ဌံကာမတဏ္ဏဘဝတဏ္ဏဝိဝတဏ္ဏတဏ္ဏပဲယယံတဏ္ဏယယံတရိစ္ဆနာနော်ဘေရှုယတုကသမှုရိယအာရိယစတ္တယံနော်ဖိရာဇမ်လကီခုရှောင်းနီရကဆိုင်တဲ့ဇဟန္တဟံပရသနာဝိဖတ်တယ်လေလေတံပြရမှာသတ္တနာနော်ပောနဝိကပုဏဝိကပုဏတပံဝိကဖြစ်လိဖြစ်တာအကျင့်ဝတိဖြစ်လာတယ်တဲ့အဖြစ်ခုပြီးတော့မယ်မတူတယ်တဏှာတဏှာဆိုတာရှိတယ်လားမရှိတာမရှိတာနော်တဏှာဆိုတာဟောလောဘဆိုတာကမရသေးမြောက်သေးတာရဖို့ရဖို့လောဘတဏှာကရပြီးရောက်ပြီးတော့မှသမြုပ်ပြန်တာမနည်းရင်းနည်းတေကောင်းတယ်ကွာဒီလူလေးချက်စားရအောင်ကွာမတူခိုင်းရမလဲကွာဒါမှမစားရမယ်ဆိုတော့ပြင်းနေတယ်ပြင်းပေါ့လေဟုတ်လားနောက်တော့လက်ရမတူချင်းသူကညီးသွားပြီးတော့ခါတဲ့ဟိုရှုပ်ရှဲဖြစ်ပြီးတော့သူ့ဘဝပဲဆုံးမသွားသလိုဖြစ်လာတယ်။ဒါပဲကောင်လို့ကြာလေတဏှာတဏှာ။နော်။ယူညုံရောက်ဖြစ်သွားတဲ့ခါလဲ။နော်။တချို့အမေလူလိုက်တဲ့သားတွေဆိုပကနာပြစ်ခွဲပိုက်တာ။မိကြီးကတောင်းမှချတယ်။သူ့မှာတော်တော်လေးသောကပရိဒီဝါလှဲလန်းတောက်သွားတာဆရာရဲ့။မနည်းဟာမျိုးမရတဲ့အတွက်။မရှိဘူးမနည်းဟာမျိုး။ဒီကဘာမလာတော့ဘူး။နောက်တစ်ခါလာလို့ရှိရင်နောက်တစ်ခါပြည့်တယ်။ရှင်းလို့ရှိရင်ကွန်ပြူတာလို့မရတော့ဘူးမတူဖြစ်နေတယ်အနည်းစားဆုံးတော့သုံးလို့ရတာဒါအောင်သူကမသိကြဘူးရာယန္တနာအကျေဟောင်းမြေဝါရသည်ပေါနောဘွေကပုဏဘွေကပုဏတပံဘွေကဖြစ်လေဖြစ်တတ်သည်အဖြစ်တကူပြေးလေသည်
နန္ဒီရာဂသာကတာနန္ဒီနဲ့ရာဂတွေသဟအတုကတလာရကုန်ဤသုံးသေးလာတာနော်တဝနဲ့တူသမိသားသမိသားအယောက်တစ်ခုနဲ့တခုကနှစ်သက်မှုများလို့ချစ်ခင်မှုသုံးလို့ရှိတယ်ရာဂဆိုတာမက်မောမှုခေါ်တယ်ကာမရာဂသန္ဓရာဂနန္ဒီရာဂကာမရာဂနဲ့သန္ဓရာဂကိုဘုရားကောရမရေးကြီးခွင့်ချက်လုပ်ပြောမနေဘူးဒါတနည်းသူကသဘောပေါက်ပါမှာသဘောမပေါက်နိုင်တာနန္ဒီရာဂကသဘောပေါက်နိုင်တယ်နန္ဒီရာဂသာကတာနန္ဒီနဲ့ရာဂရိသဟအတုကတလာရကုန်ဤဝါဇုံနဲ့ဖြစ်ပေါ်လာရကုန်ဤနှင်းနေသက်သက်ဖြစ်သွားတယ်ဆရာရဲ့နှင်းနေသက်သက်မျက်နှာနုနုချီးခြင်းဆုံးမဲ့မဲ့မဲ့မောမောတွေ့တွေ့ညာတာငဲ့ငဲ့ညာညာလို့နှစ်ထပ်ကွန်းလို့ဆိုတော့သာဒရာတဒရာဘိနန္ဒီနီထို့တော့အရင်ကအဘိအလွန်အတုနန္ဒီနီညံ့လို့သွားတယ်ဒါမှမရရင်ပြဿနာပဲသူကနော်အဲ့လိုတတာဒါကြောင့်တဏှာရင့်သာဥပါရံเนาะဥပါရံရစ်လာရင်ဘဝဒါကြောင့်ဘဝများစွာသံတရားမှာเนาะအဖြစ်ပေါင်းများစွာဖြစ်မှုတွေဖြစ်ပွားမှုတွေဖြစ်လာမှုတွေဟိုလူဖြစ်နေပြီခွေးဖြစ်တော့ပြောတာမဟုတ်ဘူးเนาะဒီသက်ရှင်သင်္ချာရှိတဲ့အချိန်မှာမိမိရှောက်သန်းလာတဲ့အချိန်လေးမှာဘဝပေါင်းများစွာမှာဒီခန္ဓာအင်းကြီးကိုဒီဆောက်လာခဲ့တာဘာလို့လဲသနာသနာသနာအောင်းမြင်ဝါရကျက်ဒီဆောက်တယ်ခန္ဓာအင်းကိုကျင်းဖန်းများစွာဒီဆောက်လာတဲ့သနာရောက်ကြဟဲ့သမားဟမ်ဂဝိတန်တော့ဆိုရှာဖွေးနေတာရှာဖွေးနေဝင်လည်းပဲထပ်တလဲလဲရှာဖွေးနေတဲ့ဒုက္ခတော့လည်းကြီးခဲ့ရတယ်အခုတော့ပြင်လက်တယ်ငါပြီးတော့ဟိတ်တယ်နော်ဤခန္ဓာအင်းကိုကျင်းမာပြီးတိထောက်တဲ့လက်ပင်ငါပြီးသွားပြီမလူတဲ့တဏပဲတဲ့ဟိတ်တနာတဲ့မင်းလှုပ်ထားတဲ့ပစ္စည်းတွေတဲ့ငါသိထားတဲ့ဆွလမွန်ကျော်ထောက်တော့တိုင်းလွားများတယ်ဘက်ကငါချုပ်ခက်လိုက်ကြီးတယ်ဒါကြောင့်ငါချုပ်ဖြက်လိုက်ကြီးဖြစ်တဲ့ကြောင့်မင်းဒီခန္ဓာအင်းကြီးကိုအဟောင်းမြင်ဝါရနဲ့နော်မင်းပြန်ဆက်လို့မရတော့ပါဘူးကွာတဏ္ဍာနာခရမြေစကားဆိုငါဖြက်စီခဲ့ဒါမြင်ဘဝတစ်ခုဟာတခုနဲ့တခုဟာပတ္တရာဆိုတာကတစ်ဆက်တည်းဖြစ်နေတာကိုတွေ့လိုက်တယ်။ဥစ္စရာဆိုတာကကာလခြားပါတော့ပြောတာ။ဒီဘဝဆိုတာရှိသလားလို့သူကလည်းတော့ပြော။နော်။ဘဝရှိတဲ့ကြောင့်ဇာတိအရေးအတွက်မှသိချင်းလို့နော်။ဒါဇာတိမှလည်းပဲနှစ်မျိုးရှိတယ်အခုဇာတိကသဘာဝဇာတိအခုကအတ္တဝဇာတိပဲနော်ဒါပေမဲ့ဗုဒ္ဓဘာသာမှာရဲ့သစ္စာ၄ပါးတရားခွင်မှာရှိတဲ့ဇာတိဟာအတ္တဝဇာတိပြောတာသဘာဝဇာတိပြောတာဟုတ်နော်သဘာဝဇာတိမှာတော့ဖြင့်တွေ့ရမယ်ဒီမှာလည်းဆိုကျွန်တော်တို့မာလုကျဗုဒ္ဓသုတ်တံမာလုကျသည်ဗုဒ္ဓရှင်တော်များထံရောက်တယ်ကြီးညိုလို့ပြောတယ်ဒီသာနာဝင်လာသို့သောဗုဒ္ဓရှင်တော်များထံမှာသူနှိမ့်စင်တဲ့ညကြားနေရတာကတော့ဖြစ်တယ်။တရားသီးတော့ဖြစ်တာဖြစ်တယ်လို့မဆိုဘူး။မဖြစ်ဘူးတော့ဖြစ်လို့ဆို။ဖြစ်တယ်လည်းဖြစ်တယ်၊ဖြစ်တယ်လည်းမဖြစ်ဘူးလို့ဆို။အချုပ်ပြီးချုပ်ပြီးမဆိုဘူးလား။ဒီစကားကြီးကြားတဲ့အခါမှာသူသိနာဘူး။အော်လက်ဆက်တော့ရန်ဂောရမရဲ့အသုံးလုံးပြောဆိုအသိဉာဏ်ဟာသင်္ဇေဝဗိလတ်တိကဗုဒ္ဓရဲ့အမရဝိခေပဝါရတယ်မဆုံးချက်တယ်ဝါရကြီးလွဲဝါရကြီးလေငါယဟန်ဂေါရမတံဒီပြီးတော့ငါပါကြည့်စီပါလို့ဒါတနေ့နေ့ရှိနော်သူနေလာတာသူမကျေနပ်တာလည်းကြာလာတယ်အဲ့တော့ဒီနေ့တော့ဒီနေ့တော့ငါယဟန်ဂေါရမတံသွားမယ်ငါပြတ်သွားမယ်မဟာလည်းငါအိမ်ကြံတော့တယ်ဟမ်အဲ့ဒီမှာပါသူယဟန်ဂေါရမတံရောက်လာအရင်ကလည်းအရှင်ဘုရားတွေဒီကြားတွေမလာတော့ဘူးနှုတ်နဲ့နှောင်းတော့မလာဘူးစိတ်ဆုံးနေတယ်ညံဂောရမညံဂောရမရဲ့သုခုံမြမျိုးဝါရကြီးဟာသင်္ဇေဝဗိဒတိကဘုရားအမရဝိစီပါဝါရမဆုံးရတဲ့ဝါရအနိစ္စနာဝါရကြီးလွယ်ဝါရဒါနဲ့တုံ့မြင်မယ်ကနားလေနားလေပြောနားမလဲနားလေပြောဘာမှဝိလေကြောင့်မနဲ့လှိလေဟွာတိတဲ့ရှုပ်နေတယ်ညကနေ့တိတိကျကျသိကျင်တယ်
ဒီနေ့မှသိကြရမသိရဘူးဆိုရင်ကျုပ်အင်းပြန်မယ်ဒီရန်ဝတ်ကဘာလို့မှလကချုပ်ချက်ဒီလိုပြောတဲ့အခါမှာရန်ကောရမလေးသိသဘောကျသွားတယ်ဒီကောင်ကနေ့ယတနာပေါ်မင်းနေတယ်နော်အစကမေးရမစောစောတည်းမေးတာပါနော်ကနေ့ကမေးတော့ကနေ့ပါသူပြန်မှာအေးကွာတဲ့မလုပ်ကြဘူးတဲ့ဒီမေးလေကွာမင်းရှင်းတာငါတော့ဖြေပါပဲဒီကြောင်ငါဖြေဘူးအင်းငါကဖြေနေမကောက်ဆိုတဲ့မင်းပြန်နေပြန်ပါပါဒါနဲ့ရှင်းခေါ်တော့မှာတရဝသိပြီးတော့ဖြစ်သလားတရဝသိတော့မဖြစ်တော့ဘူးအချို့ဖြစ်ချီအချို့မဖြစ်ချီလားဖြစ်ချီတည်းလက်မဖြစ်ချီတည်းလက်တထာကရသိပြီးတော့ဖြစ်ဦးမှာလားမဖြစ်တော့ဘူးလားဖြစ်လည်းမဖြစ်တည်းလက်အဲ့ဒါသူပြည်နေချင်းချင်းလေးတော့ပြောပါပါမအာမနာနဲ့နော်ကောင်းပြီမလို့ကြားတယ်ခင်ဗျမိသိရဲ့ဖြင့်ငါပြီးမဖို့ကိန္နုတာမလူကြဗုဒ္ဓ၏ဝဝဆံဆိုတော့ဇာလန်သာမလူကြဗုဒ္ဓမင်းကငါကမင်းလို့ရှိရင်မင်းမှန်မှန်ဖြစ်မလားမှန်မှန်ဖြစ်တယ်ဒါပေမဲ့သူ့နားမလဲတာကြတော့မဖြစ်တတ်ရင်မဖြစ်ဘူးနော်ဘာမှမဖြစ်တတ်တာမဖြစ်နဲ့ဝင်ခက်ရတဲ့ငါ့ကိုမေးဘူးလော်လော်လေးတွေမေးတာအတရက်တွေရတယ်ကောင်းပြီနင်ငါမေးမယ်မာလူကျဗုဒ္ဓငါကမင်းကိုဟေးမာလူကျဗုဒ္ဓဤသာသနာတို့လာလဲတော့ဤသာသနာတို့ရောက်ရညတ်တော့အကျင့်ကိုယဟန်ဂေါရမထာနဲ့ကြည့်ယဟန်ဂေါရမသည်တင့်အားသဘောတည်ပြီးတော့ဖြစ်သည့်သဘောတရားဖြစ်အချို့ဖြစ်ချင်ချို့မရှိဖြစ်ချီတလဲဖြစ်ချီမဖြစ်ချီတလဲဤအဖြေဒီပြေးပါမယ်လို့ဂတိကုတ်ပြုပြီးတော့မင်းကိုငါကသိသိလာတာလားမလို့ကြရဲ့မဟုတ်ပါဗျာမိယူတာတယ်ငါငါသိစရာမဟုတ်တော့ဟုတ်ပါတယ်မဟုတ်ဘူးသိခေါ်တော့ပြုတ်ကျုပ်လာတာဟုတ်ကဲ့မင်းသိယူတာလည်းကောင်းတယ်ရောမာလူကျဗုဒ္ဓမင်းကဂေါယံဂေါရမသာသာလို့ဝေးယံဂေါရမသာမညတ်တော့ကျင့်လို့ကျင့်ပြီးပြည့်ဆုံးလိုက်ယံဂေါရမဒီငါအာသဘောတည်ပြီးတော့ဖြစ်တယ်သဘောတည်းဖြစ်ချုပ်ဖြစ်ချီချုပ်မရှိဖြစ်ချီတလက်မရှိတဲ့ရလိမ့်လို့အဖြေတွေပြုတ်ပြီးတော့မင်းဤသာသနာတကွင်လာခဲ့တာလားဟုတ်ပါဦးဗျာဟုတ်တယ်ဆရာဘာလို့ကဒီတရားကြီးသိနေလို့ဝင်လာမဟုတ်ဘူးဆိုတာပါအမေဗုဒ္ဓကအဖြစ်ဝင်ဘုရားဖြစ်လာတာလားဘာအစင်းပြုတ်နေလဲနည်းနည်းအကောင်ကြီးလာတဲ့ခါကျမှဟိုစာတတ်တယ်စာတတ်မှချောင်းကြည့်ကြသိပြီတော့ကြာမင်းယူသားတယ်လည်းမဟုတ်ကြငါကပြူဆယ်ပြီးတော့မင်းခေါ်လာတာမဟုတ်မင်းကလည်းရလိမ့်လို့ပြုတ်ခုတဲ့ဒီသာနာတာတာမဟုတ်အခုမင်းမစွန့်နှောက်ပြီးတော့ဒီသားတွေမပြောတာလေသူကြည့်ရမသူကနှောက်တော့ဒီပြောတယ်သူရင်သူရင်နဲ့ဟုတ်ကဲ့မကြည့်တာပါဗျာအေးသူတာပဲတော့အောင်မကွက်တာတော့ဒီနေ့တော့ဒီဖြစ်ပြီးပါမယ်နားထောင်ပါနော်မာလူကျဗုဒ္ဓတတ္တဝါသိပြီးနောက်ဖြစ်မဖြစ်ဆိုင်ရာယူဝါဒများမြည်သို့ပင်ရှိစေကမူသာတိဟူသောအဖြစ်သဘောတရားကိုဒီကဘာလောကနဲ့ရှင်းမြဲရှင်းနေဦးကြတယ်အဲ့ဒါသဘာဝသာတိသဘာဝသာတိမှာအဖြစ်သာလည်းရှိအပြည့်မရှိဘူးသဘာဝကလေအပြည့်မရှိဘူးတစ်ဖြစ်မှတစ်ဖြစ်တစ်ဖြစ်မှတစ်ဖြစ်ဘဂန်လုံးဒီသုံးရရသဖြစ်မှတည်းသုံးရမရတဲ့အဖြစ်ကိုကြောင်းသွားတယ်အကောင်းဘဝနဲ့အကွဲဘဝကိုကြောင်းသွားတယ်အကွဲဘဝနဲ့အပုံဘဝရောက်သွားတယ်ပြတ်သွားတာမဟုတ်ဘူးမသဖြစ်နေအစလေးတွေဖြစ်နေတယ်နော်တဖြစ်မှတဖြစ်တဖြစ်ရွေးသွားတယ်သူကအပြည့်မရှိဘူးသို့တော့အဲ့ဒီစကားမှာမကြမ်းကျင်တဲ့ခံမှာတော့မာလူကျဗုဒ္ဓသတ္တဝါသိပြီးနောက်ဖြစ်မဖြစ်ဆိုင်ရာဤဝါရများမိသူပင်ရှိစေအောင်ဇာတိပြိဿတွေတည်နေမှုကြီးရရှိမရှိမှာလို့ဆိုတော့နိုင်ကြောင်းပါတယ်နော်ဇာတိပြိဿတွေတလုံးမရအောင်ဇာတိကဖြစ်တယ်မာလူကျဗုဒ္ဓသတ္တဝါသိပြီးနောက်ဖြစ်မဖြစ်ဆိုင်ရာယူဝါဒများမိသို့ပင်ရှိစေကောင်းဇာတိဟုဆိုအဖြစ်သဘောတရားဒီကဘာလောကနဲ့ရှိမရှိမှာပဲအဲ့ဒါကိုမဟာနာများကဥပမာဥပမာရှင်းပြရစ်တနည်းသောအခါမှာလူတယောက်ဒီသူ့အိမ်ရှိကဖြင်းမုံကြီးမိတောင်ပြက်စီးတဲ့တကြောင်လူကြည့်ပူရှိနေတယ်ဒီကမှာလူတယောက်ကလမ်းပြတာလို့သိတော့တငယ်ချင်းဘာဖြစ်တာလဲဘာပြရမလဲငါချင်းမုံကြီးမိလောင်တဲ့ကြောင့်ငန်းကိုတာပါမင်းချင်းမုံဘလောက်ပေးရလဲအတူတူချက်ပေးရရော့တစ်ချက်ငွေမငုံနဲ့
အငူသိပ်သွားတယ်ချင်းထောက်ဝယ်အဲ့ဒီအကြီးကသူ့ကြီးတယ်မိညွန့်ကျိုးသွားတဲ့အခါမှာပြည့်ရည်ထုံးလိုက်တယ်သဲတွေထုံးလိုက်တယ်ခြေပေါက်တွေအားလုံးပိတ်လိုက်ပြီးတော့တကယ်ချင်းငါကိစ္စရှိတယ်သွားတယ်လူတို့မဖြတ်စည်းရအောင်ဒီပုံကြီးမင်းစောင့်ရှောက်ပါစောင့်ရှောက်တဲ့တကြောင်နောက်ထပ်ငါးကြပြား၅၅ကြပြားသူ့ကတောင်းပေးလိုက်ပြီအဲ့လူကသွားရင်၅ရက်ကြောက်တကပြန်လာတယ်ခြေချတော့ဘာဖြစ်နေလဲမီးသွေးဖြစ်တယ်နော်ချင်းမာဒီမီးသွေးဖြစ်တယ်မီးသွေးမာဒီဘာဖြစ်လဲပြာဖြစ်မယ်ပြာကနေတော့ဘာဖြစ်မလဲပြာကနေမျိုးစားဖြစ်မယ်မျိုးစားကနေဘာဖြစ်သိပင်ဖြစ်မယ်သိပင်ဘာဖြစ်ချင်းဖြစ်မယ်ချင်းဘာဖြစ်မီးသွေးဖြစ်မယ်ဒါကြောင့်လေဒီပြာတော့ဖြစ်မဆုံးနိုင်ဘူးဖြစ်သုံးတော်ဝင်မှာတော့ဖြစ်ရောင်ပေပေဟိုကောင်ကြီးမောင်မယံကောဒီအဖြစ်မျိုးတော့ခင်ဗျားပေါ့ဖြစ်မချင်းနဲ့မရဘူးလေနော်ချင်းဖြစ်စင်မှာချင်းလို့ပြလိုက်ပါ။နော်မိသေးဖြစ်စင်မှာမိသေးလို့ခေါ်ပါ။ချင်းဖြစ်စင်မှာမိသေးလောင်းလို့မခေါ်နဲ့။နော်မိသေးဖြစ်စင်မှာပြာလောင်းလေးလို့မခေါ်နဲ့။မရဘူးကြည့်။နော်အခုကအလောင်းခေါ်နေကြတယ်။ချင်းလောင်းလို့ရဟန်းလောင်းလို့ဖယားလောင်းလို့ဆိုတာ။နော်မဟုတ်ဘူးမရဘူးခေါ်လို့မရဘူးကြာ။ခေါ်ကြည့်ခင်ရမယ်မဆိုင်ဘူး။ခေါ်မှလေပြာပြာလောင်းတပိတ်သာဘလောက်လဲလို့သမေးပလာလို့ဟိုကပါရလဲမှာ။ကားပြတော့မိသေးတော်ရဆောင်ပြောရမှာဘုမဖြစ်သေးရအောင်ခေါ်တာဟုတ်ရမရဘူးသမဆုံးနေကြရဲ့နော်ချင်းချင်းမှချင်းလို့ခေါ်ပါမိသေးချင်းမိသေးကောင်ပြဖြစ်ပြလို့ခေါ်ပါအလောင်းတော်ကိုဆုံးမရဘူးနော်အဲ့ဒီလိုသဘာဝဓမ္မကြီးမှာတော့ဖြစ်တဖြစ်မှတဖြစ်တဖြစ်မှဖြစ်သွားလိမ့်မယ်ဒီအဖြစ်ကတော့ဘယ်တော့ဆုံးမလဲဘယ်တော့မှမဆုံးဘူးလေဒါကအဆုံးတက်လို့လည်းမရဘူးဒါကဘုရားကပြည့်သားလားမာလူကြဗုဒ္ဓသတ္တဝါသိပြီးတော့ဖြစ်မဖြစ်ဆိုင်ရာယူဝါဒများမိတို့ပဲရှိသေးကမို့ဇာတိဟူသောအဖြစ်သဘောတရားသည်ဤကမ္ဘာလောကနှင့်ရှိနေရှိနေပါပဲမာလူကြဗုဒ္ဓဇာတိဇရာမရဏဟောနိုင်သူကြောင့်လာပြီအတော်လိုင်းလာပြီဇာတိဇရာမရဏတရားသုံးပါရှိရင်ဤကမ္ဘာလောကနှင့်သထာဂတဟူပြီးပေါ်ခဲ့ရတယ်ထိုတရားသုံးပါမရှိခြင်းဖြင့်ဤကမ္ဘာလောကသထာဂတပေါ်ကြမလို့ပါမာလူကြဗုဒ္ဓထိုဇာတိဇရာမရဏတရားသုံးပါကိုမျက်မှောက်တော့ကိုကြီးဘွားနဲ့ဖြတ်ပြရမယ်လည်းမြတ်တယ်ဖြတ်ပြရမယ်ဇာတိဇရာမရဏဇာတိကဖြစ်တယ်ဇရာမရဏဖြစ်တယ်ဖြစ်ပြမလုပ်ရမယ်ဖြစ်ပြဖြတ်ပြဘောဆရာရဲ့နော်ဤတရားသုံးပါးကိုမျက်မှောက်တော့ကိုကြီးဘွားနဲ့ပဲဖြတ်ပြရမယ်ငါမြတ်တယ်မာလူကြဗုဒ္ဓငါဟောသောတရားငါဟောသောတရားလို့မှတ်ငါမဟောသောတရားငါမဟောတဲ့တရားလို့မှတ်ငါဟောဒီဟာသစ္စာလေးပါပဲမာလူကြမင်းငါအဖြစ်အားလုံးပြီမင်းပြန်ရင်လည်းပြန်တော့နော်ဆက်ရှင်တစ်ဆက်ဆက်တော့အဲ့ခါမာလူကြမထက်ခင်ဗျားတဲ့ဒီလိုပြောမှဆုံးမရှိပါနဲ့ဒီလိုအားနားလဲသွားပြီအားလုံးနားလဲသွားပြီဖြစ်တယ်မာလူကြဗုဒ္ဓငါမင်းမယ်နော်ဒီမှာမှပြေမာလူကြဗုဒ္ဓသတ္တဝါသိဦးနာဖြစ်သလားအရှင်ပြဖြစ်တယ်လို့မဆိုပါဘူးသူကလားမဖြစ်ဘူးလားမဖြစ်လို့မဆိုပါဘူးရဖြစ်ကြည့်တယ်မဖြစ်ကြည့်တယ်လားဟာဖြစ်တယ်မဖြစ်ဘူးဆိုအချို့ဖြစ်ကြည့်ရချို့ဖြစ်ကြည့်တာအချို့ဖြစ်ကြည့်ချို့ဖြစ်ကြည့်ဆိုတော့မာလူကြဗုဒ္ဓမင်းရပြောဆိုတဲ့စကားအမရာဝစီပါမဆုံးဖြတ်တဲ့ဝါရရှိလို့ဝါရမဟုတ်ပြီလားမဟုတ်ပါဘူးခင်ဗျာတဲ့ညီတော်ကသိနေတယ်တဲ့ပြောမပြောချင်ဘူးတဲ့နော်တော့အိမ်မှာဒါရှိနေတယ်ခင်ဗျာသိနေတယ်အများကြီးတဲ့ဆောင်ပြောတတ်ဘူးအရှင်ပြားတဲ့ပမာအပြင်ပြောရမစင်းရတာတခုကိုပြပေးပါဆိုရင်ဒီလိုလို့ပြမလဲတဲ့အဲ့တော့ရတာတခုကိုပြပေးပါဆိုတော့ကဲတငယ်ချင်းရှာထုံးအဲ့ပစ္စည်းတင်ပေးလိုက်တယ်ဟိုလူကပြောမယ်တငယ်ချင်းရတာဆိုတာဒီလိုလားဆိုတာဟုတ်ကဲ့၎င်းတိုင်းပဲပြောအောင်ဟိုဘာရောက်မှမသိဘူးတော့မလုပ်နဲ့နော်ချိုစိတ်လားချင်ဖန်လားချင်ဆက်လားတင်းချုပ်သွားမယ်ဒါနော်သိနေတယ်ဒါဟုတ်ဒီရတာတော့သိနေတယ်ဘာပြောအောင်ဒီနော်အဲကြောင့်ရတာကလည်း6ပါးရှိတယ်နော်မျက်စိရတာနားရတာနှာခေါင်းရတာလျှာရတာကားရတာမနရတာအဲ့ဒီရတာတွေပြောပြသားမှာဘယ်လိုပြောလဲနော်အဲမျက်စိရဲ့ရတာပြောပြသားမှာဘယ်လိုပြောမကြရဲ့သိလို့သိနေတယ်ထုတ်တဲ့ပူရေးသိသည်ကဝိမုတ်တိရတာပါးယူတော့ပြောလို့မရဘူးညဉ့်ဉိုင်းပြလေနော်နိဗ္ဗာန်ဆိုတဲ့နိဗ္ဗာန်និရောဓဟာဘယ်လိုပြောပြမလဲ။ကျုပ်ကဘာမှရှိတော့မလဲရှိတော့ရှောင်းလား။ငါကျုပ်ကလာတဲ့အကုန်ဖယ်ဖယ်ပြတာစွန့်ပြလိုက်တာဒါလောက်အောင်လား။အာမဟုတ်ဖယ်ဖယ်ရှင်းရုပ်တယ်။နော်?
အဲ့ဒီလိုမပြောတတ်တယ်လို့နိဗ္ဗာန်ဆိုတော့နိရောဓဆိုတော့ဉာဏ်ဉာဏ်တရားဟာပြောစရာမရှိဘူးနော်ဒါပါရိဂ်ဝေဒလို့ခေါ်တယ်ရိဂ်ဝေဒမှာဒါကြောင့်ရိဂ်ဝေဒနဲ့ဘုရားရဲ့နိဗ္ဗာန်ဟာလာညိတယ်သိလားနော်အခုဘုရားပါတယ်သုံးတဲ့ရိဂ်ဝေဒကြီးဖြစ်တယ်နိရောဓမဟုတ်ရိဂ်ဝေဒဖြစ်တယ်ရိဂ်ဝေဒမှာပါးလျောက်ရှိတယ်တဲ့ဒီမလားကြီးကငါသားတို့တဲ့ဝေဒတွေကိုသင်ရလို့ဝိဒသေဘုရားဗြဟ္မဏီကြီးဆွလိုက်တယ်။ပါးနောက်သက်တယ်။သုံးနေသုံးဖို့သိပြီတဲ့ခါပြန်လာကြတယ်။ပြန်လာတဲ့ခါမှာပါးကြီးကိုဖေလို့တဲ့သူကပါးကြီးလာအောင်။ငါသားကြီးဝိဒတွေကိုကိုအောင်ပြင်ပြီလား။သိပြီပါပါ။ဒါကငါသားဝိဒန္တပေါ့။ဝိဒအန္တဝိဒဆုံးလိုက်ဝိဒန္တလို့ခေါ်တယ်။ဟုတ်တယ်သားဝိဒန္တပါ။သားဝိဒန္တဆိုရင်ငါသားရိဝိဒနားလည်မှာပေါ့။နားလည်ပါလေပါပါ။ပါပကိုရိဝေဒအကြောင်းပြောပြပါ။သားကြီးဒီလက်ဖက်ပြီးတော့ဤကမ္ဘာလောကနဲ့လူသားသည်စိတ်ယူသိမ့်ပိုက်မှုဥပရံတရားတွေတောင်းတဲ့နောင်ပွဲတွေလောဘဒေါသမောဟတွေရှိတဲ့ညကာလပတ်လုံးသူသားသည်နိဗ္ဗာန်မဖြစ်ပါမောက္ခမရောက်ပါ။ဒါရီယာဆွတ်ပြရမယ်လူသားတွေ။နော်။ဒီတဏှာဥပရံတွေတွေ့တာဟုမမုံမှုလို့ဆိုတာမရှိရဘူး။ခေရကျင်သာသနာ့ကကိမ္မသာဘေးရဘေးကြောင့်ဟာတယ်ဘောရယ်သူပြောမှာလို့လားဘောကိနေဘောရပါသုံးနေတယ်ခင်ဗျာမွေလေတဏှာလောဘတွေဥပါရံတွေဆက်ပြရမယ်နော်အိမ်ကရှိတဲ့ပစ္စည်းတွေကမျက်စိသဘောမေးစုပြရမယ်မဲမောနေရမလို့ရဘူးနော်ဘုံငါ့အမုံငါ့အမုံတွေလုတ်ပြနေတာတခုခုနဲ့သူကစောင့်တာနော်သူပိုင်ဆိုင်မှုတွေပိုစက်စစ်တယ်ပိုင်ဆိုင်မှုကသူကအလုံးမခံနိုင်ဘူးဒါရိမိဒါကြီးဆရာသတိထားနော်ဘာသာမကွာလေးစုစစ်တော့သားငယ်လောက်ငါသားငယ်ဝိရဒိသင်ပြီလားပပဝိရဒိအောင်းတယ်ငါသားဝိဒန္တဟုတ်ပါလားငါသားကျွန်တော်ဝိဒန္တဒါရိဝိဒနားလဲပေါ့နားလဲပါတယ်ပေါ့ပပပြောပြသံအဲ့မှာသားငယ်ဒီလက်ပိုက်ခြေုံရပ်ပြီးတော့ခေကိုပြုံးပြလိုက်တယ်ဘုရားဦးကြီးပြောတယ်ဟဲ့ဟုတ်ပြုံးပြလိုက်တယ်ဟာပြောတယ်သူပြောလို့ကောင်းပါပြောလို့လဲနော်အဲ့သိထားနော်တရားရှက်တာနိဗ္ဗာန်နိရောဓမောက္ခဆိုသောစကားကိုမသားရဝါကမအာဘုံအာရင်တန်တန်နဲ့ဘုရားတောက်တဲ့ဒီရတောက်တဲ့ကြိုက်ပြီးတော့ဟောပြောနေသောပုဂ္ဂိုလ်များသည်ထိုနိဗ္ဗာန်ကိုတလုံးတစ်ပါးတမှနားမလည်သောပုဂ္ဂိုလ်များသည်ဆိုရသည်နားလည်လိုက်ပြောကြရမရှိတော့မလို့ပါဘူးညာပြောကြရမလို့နော်အဲ့တော့မှအဖေကသားကြီးလာသားကောင်ပတ်နောက်သားသုံးနေ။နော်။ဒါသိကြောက်ကြကောင်းတယ်။အဲ့ဒီဟာကဗုဒ္ဓရဲ့တရားတော်မှာတက်။လာပြီးတွက်ရှင်းတယ်ရှိတယ်။ဒါအောင်ကျုပ်ကထုတ်နေရမယ်။တပည့်ကခံရမယ်။နော်။ဒါကြောင့်ဇာတိဆိုတာဟာအာသောဇာတိ၊သဘာဝဇာတိ။ဒါရင်ဗုဒ္ဓပြောနေတဲ့ဇာတိဇရာဇာတိမရဏဆိုတာဘာလို့ပြောတာလဲ။အာသောလိုင်းကဟာပြောတာ။အာသောအလိုင်းကဟာဆိုတာရှိတာလားမရှိတာလားမရှိတာသဘာဝအလိုင်းကရှိတာအာသောအလိုင်းကမရှိတာနော်ဣဒံဂောပနာဘိကွေဒုက္ခာရိယသစ္စံဇာတိဝိဒုက္ခသရာဝိဒုက္ခဇာတိဝိဒုက္ခမရဏံဘိဒုက္ခံအဘိသံယောဂောဒုက္ခောပိဝိယောဂောယံပိသံနလပတိသံဘိဒုက္ခံဗံဂိတိနာပြည့်စုပါရနေခန္ဓာဘိဒုက္ခနော်ဘုဒ္ဓဂောရမဇာတိပိဒုက္ခဇာတိပိစိတ်ကူးရဲ့ဖြင့်တရားများဖြစ်ပေါ်လာမှုသည်ဒုက္ခအပေါ်လုတ်ဝင်ဖြစ်ပါ၏နော်ဒီနေ့စိတ်ကူးရင်ထားတာတွေဘယ်လောက်များသလဲနော်အရှိပေါ်မှာတော့သုံးသက်တယ်လို့ခေါ်တယ်မရှိပေါ်မှာတော့စိတ်ကူးလို့ခေါ်တယ်စိတ်ကူးတာမှန်များအလုံးတွေမရှိဘူးခွင့်မှတ်တယ်သုံးသက်တာမှန်များတွေအရှိပေါ်မှာသုံးသက်ဒါတော့ခွဲရမယ်နော်ဒီခေါ်စေဆိုတဲ့ဟာတော့မတော့ရဘူးမျော်မြင်နိုင်ဆောင်တော့ရမယ်နော်ဆရာတွေးနေတာသုံးသက်တယ်လားဆိုရင်သုံးသက်လို့ပြောရမယ်ကျွန်တော်တွေးနေဗာတွေးတယ်ကောင်းကင်ဘောကနတ်တွေနဲ့အမကြီးရငရဲတွေဒါတွေကျွန်တော်တွေးနေတာဟုတ်တယ်တွေးပါဒါကမရှိတယ်မရှိမရှိတဲ့ကြည့်တွေးမရှိဖြစ်တွေးရတယ်ဒါတီဗီဒုက္ခဇာတီဗီစိတ်ကင်းခြင်းတရားများဖြစ်ပေါ်လာမှုဒီဒုက္ခပို့လို့ဖြစ်ပါ၏ဇရာပိတို့ကဇရာပိစိတ်ခွင့်ခြင်းတရားများကြာညောင်းစွာထင်ရှားခြင်းသည်ဒုက္ခအပေါ်လိုဖြစ်ပါ၏ဘလောက်ကြာပြီတဲ့
ကောင်းကင်ဘုရားပစ္စည်းမြေလာကပစ္စည်းထိန်းထားတာကြာပြီအသက်60ဆိုအနည်း60ဆရာရဲ့အသက်90ဆိုအနည်း90အသက်80ဆိုအနည်း80ကြီးပြီဒီလောက်ကြာကြာညောင်းညောင်းထိန်းထားတယ်ဇရာဆိုဦးတော်ပြောတာမဟုတ်ဘူးဦးတော်ကဝရနဲ့သွားမယ်နော်ခုနဝရီဝရဘုရားဟာဒီဆရာကြီးကလေဂုံအပြင်းလုံးအရွယ်အပြင်းလောက်ဒုလာရာကခုနဝရီဝရလို့သွားတယ်哦ဇရာကြီးကထောင်းမှုလို့ဆိုဟာကဲဒီလိုပြောပါနဲ့ဇရာထောင်းတော့မဟုတ်ဘူးညဟမ်ဟိုစိတ်ကူကြီးအကြာကြီးထိန်းထားတာကဲကြာပြီလို့ပြောတာတန်ထားတဲ့တာကဇရာမထောင်းရဘူးနော်နောက်စိတ်ကူရဲ့ရှင်တရားတွေကြာညောင်းစွာထိန်းထားရတာလည်းပဲအခုလုပ်နေတယ်ဇာတိနာတာမဟုတ်ဘူး unstable ဆိုတာမတည်ငြိမ်တော့ဘူးနော်ခရုခဲစိတ်ကူးရဲ့ခြင်းတရားများကြာဆုံးစွာသိရမှာခယုခင်ဖြစ်လာခြင်းအလည်းပဲအပူလုတ်ပဲတဲ့နော်ဘာလို့ဟိုလူပြည့်ရည်ပြည့်ရည်ကောင်စဉ်းစားလာတယ်အရင်တော့မတောင့်တော့ဘူးရှိနေရှိမှာပဲလေဒီကောင်လျှော့လာတယ်ဟာဟိုရှိလို့ရေးတာပါမရှိရင်ကြီးကြတာပါကွာဟဲ့ဟဲ့ဒါငါလုံးဟောပါဘူးခင်ဗျာဖြစ်လာတယ်အရင်တော့မတင်လာတော့ပြောရတဲ့ဒီကြောင်နတ်မရှိဘူးလည်းဘာရကန်ဒီမင်းဘာကောင်လဲပါလားအခုတော့မဟုတ်ဘူး तू လျှော့လာတယ်ချော်ရတယ်ဆိုတော့သူကသိမသိကြတဲ့ဟာတွေရသိညာရရထားတာကြီးနော်ဒါကြောင့်ခယုခင်ဖြစ်လာတာအဘိုးလုပ်ရဲ့မရဏမိဒုက္ခစိတ်ကြီးဖြစ်တရားများကြာညောင်းစွာထိရမှာခယုခင်ဖြစ်လာမှုနောက်ဆိုရင်ထိမရသိမြောက်ဖြစ်ဖြစ်ချင်းဟာလည်းပဲဒုက္ခအဘိုးလုပ်ပဲပွားသမကွာငါလက်မခံဘူးပြောတာနော်အရင်တော့ခင်ဗျားကဘုရားလက်ခံခိုင်းလို့လေခင်ဗျားကစိုးစားစားကာလက်မခံဆိုတာချက်စရာကြီးကြီးရဲ့နော်ဟိုနတ်ဒီကြောင်ငယ်ပြောလာမရောကလက်ခံဟုတ်ပါသလားဟာခင်ဗျားမလို့ဆက်လက်ခံသူ့ဘာသူဆက်ဆော့ပြီးလက်ခံတာအခုကသူကဟီးရိုးလုပ်ပြီးတော့လက်ခံဆိုတာဟုတ်ပြန်မလုပ်ပါအပူလို့ဘုလို့ကြမ်းနော်အပိယတံမျောကမရှင်းမနေတဲ့လက်ခံတာမဆိုင်ဘူးညာရဲ့စိတ်ကူးအချင်းချင်းမတူရင်းနဲ့တံမျောကလက်ခံလိုက်ရတယ်တမသမက်ကဟိုရသူကတူသူကတူချင်းတယ်မတူရဘူးเอ้ยดูๆๆอ่ะดูๆโกดโกเลนดาดิดูกันมั้ยกว่าเอาล่ะล่ะเสกูฉิงยิไม่ดูเว้นเนี่ยตามเยอะก็เล็กขันย่ะตาแล้วไม่รู้เว้ยเสียเยนะถ้าตูเนี่ยเล็กไม่ขันอ่ะไม่ดูวูตูยิดูเล็กขันนะพวกอ่ะไม่ดูวูเล็กขันย่ะตูเนี่ยเล็กไม่ขันย่ะปูนะเอ้าล่ะไม่รู้เว้ยอัจฉิงคันเนี่ยเสกูฉิงเนี่ยได้อยู่ชื่อดูกันได้ไม่อ่ะအရင်ကစိတ်ဝင်စားမလုပ်ပြီးသွားရရဒါလည်းအပူလုပ်ပဲအဲဒီလိုအပူလုပ်ရဲ့ခုနှစ်ချက်ကိုပြောပြီးတော့အပူလုပ်က၈ချက်ရှိတယ်အထမချက်ဟာစကားများတယ်နိုင်ငံတကာနဲ့ပမာနဲ့စကားများတာမှာအကြီးအကျယ်စကားများတယ်တန်ခိတ္တိနာပြည့်စုံဗာရဏေခန္ဓာပြီးဒုက္ခနော်တန်ခိတ္တတူတူကြီးကြီးလူရင်းကိုဆိုရတော့ပြစုပါရณะခန္ဓာဒုက္ခခန္ဓာ၅ပါးပေါ်ဆွေယူသိမ့်ပဲခြင်းဒီဒုက္ခဒုက္ခပဲလို့ဆိုခန္ဓာ၅ပါးပေါ်ဆွေယူဒုက္ခမဆွေယူငောတဲ့ဥပါရံခန္ဓာဆိုဒုက္ခဆိုရင်ဥပါရံခန္ဓာမဟုတ်ပါဘူးပြုတ်လိုက်တယ်ပြစ်ဆက်ခန္ဓာကြတယ်ဒါနဲ့သူကဟောတဲ့និရောဓလားတဲ့မဟုတ်ဘူးဒုက္ခပဲဘာရာဟဝေပြစ်ဆက်ခန္ဓာဘာရာရောသာပုဂ္ဂလောဘာရာဒါနဒုက္ခလောကေဘာရာနိခေပနံပုသံနေကြီးပိတော်ကရုံပါရအညာပါရနာရိယပမူလန္တနာမဘုရားနေသာတော်ပြိနေကူတော်ဘုရားကောင်းကအကွက်စီတယ်ကြည့်ရတယ်နော်အကွက်စီမလိမ့်မအောင်ပြင်ဆက်ခန္ဓာခန္ဓာ၅ပါးတို့ဒီဟဝေစင်းစစ်ပါရဝမီပါရဆိုဝုန်ဝေကဒုက္ခပဲပါရရောစာဝုန်ဆောင်တော်ရာပုဂ္ဂလောပုဂ္ဂမီလောကီလောကား၌ပါရဒါနဝုန်ရာခြင်းဒီဒုက္ခဆင်းလာပါ යි ပါရနေကေပနဝုန်ချခြင်းဒီဒုက္ခဆင်းလာလာပါ යි ကရုံဘာရန်လေးသွားသောပြင်ဆက်ခန္ဓာဝန်နေကိပိတ်သွားချပြီးအင်းညာတဘာသောဘာရန်ဝန်နာရိယာမယူဘဲသမူလာအရင်နေသူကပြီးသောတဏ္ဏတဏ္ဏသုံးယောက်ကိုမဘုံချဖြတ်တော့လက်နေသာတော်အလိုကင်းသူသည်ပြိနေကူတော့ငြိနော်တာကြီးပြစ်စုပါရနဲ့ခန္ဓာပြီးဒုက္ခပြီးပြင်ဆက်ခန္ဓာဒုက္ခပြန်မောအာဝုဒ္ဓသီတိနိမရောက်သမ်းလို့လက်ခံသွားဒါဘာပြောတာလဲလိုက်ရောလိုက်လေစီးချုပ်လေပဲကံနော်ပြင်းဆက်ခန္ဓာခန္ဓာငါးပါးယူပဝင်တဲ့ပြင်းသင်္ခါရဝင်ရလားဒီကောင်းတဲ့ငါးခုလေဥပါဒံဖြစ်ရင်ပြင်းပြီးဒုက္ခဖြစ်တာ။ဒါပြင်းစုပါတဲ့ခန္ဓာဒုက္ခပြင်းဆက်ခန္ဓာဒုက္ခပြန်
မောက်ပြောင်ဒုက္ခဖြစ်နေဘာမှဆင်းကလားပြန်ကြည့်ရကလားပြန်ကြည့်ကပေါ်တယ်နော်ကလားစမ်းကြည့်ပြမင်းဟာလာရောစမ်းကြည့်ပြမင်းစားရဘာတိကဘာတိကပဒါထာပြီးဒုက္ခရင်စမ်းကြည့်ပြမင်းအချင်းချင်းပြောရမယ်ဆိုရင်ဘာတိကအဘာတိကဘူတိကအဘူတိကစားရအရေးကိုပဒါရပြီးရှင်းဆုံးရင်ဒုက္ခရင်ဒုက္ခပဲနော်ကျွန်တော်တို့ဘုရားသုံးရမယ်နော်ယူပသုံးရင်ကဒုက္ခပဲသာဓုကောင်းပြောရတာသို့တော်မြမဝေါ်ဟာရတန်ခိတ်ဒီနာပြည့်စုံပါရနဲ့ခံတာပြီးဒုက္ခဆိုတဲ့နေရာမှာကျွန်တော်ရှာရမယ်တဲ့နော်ဥပါဒဆိုတာအာကုရာခန္ဓာငါးပါးမဟုတ်ရသေးဘူးဘုရားကတော့ဒီဘက်ကဝိရဒမဟုတ်ရသေးဘူးမဟုတ်ရင်သာမလုပ်နဲ့ခန္ဓာဆိုတာဗာလဲခံမရှိတာဒါဆောင်သားတာခန္ဓာမရှိတာဆောင်သားတာနော်အပေါ်မှာတဲ့အချင်းချင်းပြောရမယ်ဆိုရင်အဘွားခုနှစ်ခုပြောတဲ့ဆရာရဲ့နော်အဘွားခုနှစ်ခုအပေါ်ခွန်းတစ်ခုမှာဥပါဒရဘုံ၄လုံး၅လုံးပြည်လိမ့်မယ်။ဇာတိပိ၊ဇရာပိ၊ဇာတိပိ၊မရဏပိပြည်၄လုံး။အဲဒီဇာတိဇရာဇာတိမရဏဟာလည်းရှိတာကြီးမဟုတ်ဘူး။နော်မရှိတဲ့ဟာတွေလက်ကင်ထားတာ။သခန္ဓာနော်အဲဒီမှာပြည်၄လုံး။နောက်ဒီမှာပြည်၃လုံးရှိတယ်။အပိသံမျောကောတုကောပြည်ဝိပျောကောတုကောယံပိသာနလဗတိတံပိဒုက္ခ။ပါရကမှာပြည်၃လုံးရမယ်။ပြင်းလုံးအချင်းချင်းပြောလိုက်ရမယ်ဆိုလို့ရှိရင်အထက်ပါမရှိတာကိုဆောင်ထားတဲ့ပြင်းလုံးအပေါ်မှာအာကုန်နေတာလည်းပဲအပူလုံးပဲလို့ပြောရတာနော်ခန္ဓာငါးပါးမဆိုင်ဘူးနော်ဘုအုပ်စုငါးစုပြောတာအဲ့ဒီကောင်ငါးကောင်အဲ့ပြင်းလုံးမရှိတဲ့ဟာတွေအဲ့ဒါတွေကအဲ့ဒါတွေဥပဒါအာကုန်နေတာဒါလည်းဘုလုံးပဲနော်ဒါကြောင့်ဇာတိဇရာဇာတိမရဏဆိုတဲ့ဆိုဇာတိဟာဗုဒ္ဓဘာသာပြောတဲ့ဇာတိဟာစိတ်ကူးရင်အထင်ဇာတိတည်းနော်မာလူကြောင့်ပြောတဲ့မှာဇာတိနှမျိုးပြောတာဟုတ်လားတခုဒီသဘာဇာတိဒီတခုဒီအာသဝဇာတိအာသဝဇာတိကိုလည်းဒီဗုဒ္ဓကမသုံးတဲ့လို့ပြောတာမာလူကြဗုဒ္ဓငါဟောသောတရားငါဟောသောတရားလို့မှတ်ပါငါမဟောတဲ့တရားငါမဟောတဲ့တရားလို့မှတ်ပါငါဟောဒီကသစ္စာလေးပါးကြီးသစ္စာလေးပါးပါသိမလဲဣဒိယဒုက္ခသည်ဣဒိယဒုက္ခသမုဒိယသည်ဤဒုက္ခကိုဘာလို့ရမလဲသဘောအောင်နားလည်တာအောင်သိလားဤဒုက္ခသမုဒိယကိုဘာလို့ရမလဲဘာဟာတဘပတိနာလက်မခံရဘူးဤဒုက္ခနိရောဓသစ္စကတမှာကုသစီအောင်အောင်ရောက်နေတယ်လို့ဒါကပြေတာမဲတာလို့ဒါပဲတော်ပြီနော်ဒုက္ခနိရောဓဂ ाम ိပတိဆိုဘာဝိတ္တပါဘဝိတ္တပါဆိုတာထပ်တလဲလဲ repeated to repeated လက်သားကြအောင်လုပ်လေလို့ပြောတာပေါ်သွားပြီးတော့ပုံနဲ့စီးနားမပြီးတော့ဘုံမမြင်ရဒီမြင်ရမဟုတ်ဘူးကြာရဲ့နော်ညက်စီရကြည့်ဖို့တည်းဟာလားနားကြောက်ရထားတာဒါတွေဂုဆုခုပိတ်ဒီပိတ်တို့ဘာတရားရမှာလဲဘယ်တရားရမှာလဲနော်အဲ့ဒီလိုတော့ကိုလောင်းတောင်းလောင်းဂူလောင်းကြောက်ကောက်ရုံလောင်းပြီးပြတ်လွတ်တဲ့ဟာကဒါကဘုခိကကြော်လာခဲ့ကြီးအခုကသဘောတရားရရလားနော်ဒါနဲ့ဒါတွေမလုပ်ရဘူးဒါလုပ်ရမှာလေနော်ဘာဖြစ်လို့ရလဲဒီသဘောတရားကြီးလိုက်စုံစမ်းနေတဲ့ခါမှာသာဝေးတာသင်သီးတဲ့ခုံမဘက်ကောင်တို့ကူဖို့တဲ့တင့်မြင့်ချင်းွားတွေဤမဘက်ကမစုပေဘူးလားစုပါတယ်ဆိုတော့တင့်မြင့်ချင်းွားတွေကိုဖောင်ဖွဲ့ကလက်ရှိရင်ရဲ့ခုံဘက်ကောင်တို့မကူပါဘူးလားကူပါတယ်ခုံဘက်ကောင်တို့ရောက်တဲ့တည်းကဤဖောင်ကြီးတင့်တဲ့ကျေးဇူးရှိပါကျေးဇူးရှိပါတယ်ဗျာကျေးဇူးရှိတဲ့တည်းဒီဖောင်ကြီးကိုဘခုံဘက်ထားပြီးတော့ရွာထဲဝင်မလားတဲ့ရှင်းပြမဝင်ပါနဲ့ဒါဤဖောင်ကြီးတင့်တဲ့ကျေးဇူးရှိတယ်မရှိတော့ပါဗျာတဲ့ဒီလားဟဲ့ကြည့်တော့ပါဗျာမရှိပါလို့ပဲဖောင်ဖြစ်လိုက်တယ်ကြည့်ချီထားမလားဘုရားဘာသာဖောင်ကျူးချီထားတယ်ကြည့်မဟာကြံပြီးဟုတ်တယ်မဟာကြံပြီးဟောင်ကိုဖြတ်ပလိုက်တာကုံလူပမသုတ်တန်ဆိုတာနော်မဲခင်ရှိပါတရားတော်ခင်ဗျားတို့ကျင့်ညာကျူးကိုအားထုတ်ပါလက်သားကြအောင်လုပ်ပါပြီးရင်ဖြတ်ပလိုက်နော်ဥကမဖြတ်ဘူးချီထားတယ်ဖောင်ချီထားတာခေါ်တယ်နော်အဲလိုဇာတိဇရာဇာတိမရဏနဲ့ပတ်သက်ပြီးတော့သစ္စာလေးပါးတရားနော်သောတာရီတရားလေးပါးမှာလည်းပဲဗုဒ္ဓဘာသာရဲ့အယူဆအတွေးခေါ်မှာတော်တော်လေးမှားရင်းနေတယ်အများကြီးပါတယ်နော်သောတာဓမ္မသင်္ကတိကျမ်းရဲ့ဟိုတိပါလဲဟိုတဲ့ဝိဝိရင်းကျမ်းဒီမှာနော်ဒီဝေဘန်30တဲ့ကျမ်းဒီမှာရေးထားတဲ့အခါမှာဒီလိုမဟုတ်တော့ဘူးရသူကတမျိုးလာတယ်ဒုက္ခသစ္စာကိုပါပြောတာပဲဒုက္ခစားပါလို့သမှုရပါလေနော်ဒုက္ခနော်
ရူပရူပခန္ဓာတံဟောတိဒုက္ခသစ္စာယုခန္ဓာနံခန္ဓာတို့သည်ဒုက္ခသစ္စာထိုက်တဲ့တရားဖြစ်တယ်ယုခန္ဓာနံခန္ဓာဒုက္ခသစ္စာမဟုတ်ဘူးထိုက်တာထိုက်တာနော်အခုကယုခန္ဓာနံကယုနံကဒုက္ခသစ္စာဆိုလို့မရဘူးနော်ရူပရူပခန္ဓာတံဟောတိဒုက္ခသစ္စာယုခန္ဓာနံခန္ဓာတို့သည်ဒုက္ခသစ္စာထိုက်သောတရားဖြစ်တဏ္ဍမုဒ္ဒာပိကပုရိမတဏသမှုရာသစ္စာသို့ဒုက္ခကိုဖြစ်စေတတ်သောရှိတနာနော်အဲ့ဒါပါကသမှုရာလို့ခေါ်တယ်ဆရာရဲ့အစသမှုရာဆိုတာတန်ဥရိယရှိတာလေအစတူးတာဒီကောမိညောင်းဆွဲလို့ဆိုရင်အဆက်တည်းရရင်စားရတယ်အဲ့အဆက်လေးတွေဟုတ်တယ်မိညောင်းဖြစ်သွားတာအဲ့ဒါသမှုရာပထမဆုံးစရိုက်တဲ့ပင်စက်လေးရလေအဲ့ကောသမှုရာပဲဆန်ရောက်ပါလေရှင်ဘယ်နှမကြီးဆွဲမလဲနော်အသမှုရပါမှမပြောလားဟိုအမလေးဒီအသမှုရပြောဟိုဟင်းဘူးဟာအသမှုရပေါ့မလဲညကြည့်ရကြည့်စားရတာနော်ဘုကသင်းရှုံကြလူတယောက်သင်းရှုံနေတာအဲ့ဒါညဟာလည်းမဟာမသိဘူးတန်သမုဒ္ဓါပိကပုရိမတဏအသမှုရသစ္စာဥပိန္နာအဘောဓိတံနိရောသစ္စာနော်ဥပိန္နာကနှစ်ခုပြောတာဘာလို့လဲဒုက္ခနဲ့ဒုက္ခသမှုရကျွေးလေးညာတန်တခုကပရလလနေတာဒုက္ခဒုက္ခသမုဒယကသူရောက်သူမလာဘူးမဟုတ်ဘူးနော်ဥပိန္နအဘောဓိတံနိရောအသစ္စံဥပိန္နဒုက္ခဒုက္ခသမုဒယရောဒီအဘောဓိတံမဖြစ်ပါလားချင်းနိရောဇံနိရောဇံဒီနော်နိရောဓဆိုတာမဖြစ်တာဆရာရဲ့ချုပ်တာမဟုတ်ဘူးနော်အခုချုပ်တယ်ဆိုတာကဟိုလေပြက်စီးသွားတော့သာလုပ်နေတာအချုပ်တာခိုင်တာဆရာမပြက်ဘူးအလုံးကြီးဆုပ်နေတယ်ချုပ်နေသားမှာသီရိပြေလို့သိချုပ်နေသားမှာနော်ချုပ်တယ်ဆိုတဲ့စကားကခိုင်ခန့်တယ်ဆိုတဲ့ဟာကြီးဖြစ်နေတယ်နော်အဲ့ဒါကြီးအပြတ်တက်ချက်လို့မရဘူးကြာရင်မပြတ်ဘူးသွားအကောင်းဖြစ်နေတာနော်နိရောဓဆိုတာပါလားအပေါ်တာအဖြစ်တစ်ခုမလာဘူးဆိုတာဒုက္ခသာလောကဒုက္ခသမှုရပါမဖြစ်ပေါ်လာခြင်းဟုတ်နိရောဓသစ္စာနိရောဓသစ္စာမိပါပြီနိရောဓနိရောဓသံဘာဝိတ္တမှာမကသာမက္ကကြတော့ဘာဝိတ္တပါဘာဝိတ္တဘာဝိကြီးကလားတူးတယ်တူးပွားတယ်ပွားညတယ်ညလက်သားကြတယ်ကြလုပ်သွားရမယ်ပြီးရင်သူမလုပ်တော့ဘူးနော်ဒါပြည့်ဒုက္ခပြီးဘာလို့ရမလဲတဲ့ဟောသိရမလားတဲ့ဟာသိလို့မရဘူးသိတာကနာမရူပမှာသိလို့ရတာနော်ဒီ consciousness ဆိုတဲ့ကျွန်တော်တို့ဝိညာဏဟာသူဘုရုပေါ်မြေဒပန်းတော် name ပြောင်းပြနာမရူပမပါဘဲနဲ့မရဘူးနာမရူပမရှိဘဲနဲ့ consciousness သိမှုဝိညာဏမပေါ်လာဘူးနားထဲမှာလူတွေဖြောက်တာဘယ်တော့သိတယ်တောင်မသိဘူးဆရာရဲ့ဒါပေမဲ့လူမသိရှိတာမရှိဘူးလားမရှိဘူးဆရာရဲ့လူမသိမရှိဘူးဘယ်တော့ရှိတာလဲ engagement လောက်မှာမိတ်ဆက်ပေးမှာဒါကြီးကမသိဘောနော်အဲ့လိုမိတ်ပြန်ဆက်တဲ့ခါကျမှသူသိရတာဈာကံကဘာဖြစ်လဲသိမှုရဲ့ဈာကံဒီနာမရူပဒါကြောင့်နာမရူပသမှုရောဝိညာဏသမှုရာတတသူ့တိုင်းကသူရှိနေတာနော်ဝိညာဉ်ရာသင်္ခါရတွေရဲ့အခြေခံမတူတယ်ဖတ်တာပဲသူကဖတ်တာကြောင့်ဝိညာဖတ်တာကြောင့်ပညာဖတ်တာကြောင့်သင်္ခါရနော်ဟိုမှာယူပကပါလဲအာဟာရကြောင့်အာဟာရသမှုရာရူပသမှုရောကပ္ပိကာရဟာရကြတော့အကောင်းကြီးဖြစ်တယ်ဖသဟာရကြတော့သိကွင်းဖြစ်လာတယ်ဖသဟာရသိကွင်းနေလာတယ်မျက်စိနဲ့စဉ်းနားနဲ့အသာနှာခေါင်းနဲ့နားလည်းရရတာခိုင်းသိဒါဖသဟာရကျင့်တတ်သွားတယ်သိကွင်းကြီးပိုက်ပြတာမဟုတ်ဘူးကပ္ပိကာရပိုက်ပြတာနော်ဒါအဟာရတွေလေးမျိုးရှိတယ်ဆိုတဲ့ဘယ်အဟာရလဲကပ္ပိကာရယူပတစ်ခုဖြစ်လာဖို့ဟာတဲ့အဟာရလေးမျိုးဖြစ်လာတယ်တဲ့ကပ္ပိကာရလည်းကျွန်တော်ယူပါဖြစ်တယ်တဲ့ပင်ရားနေဝလာတယ်နော်သင်္ကောင်းစားရတယ်မျက်စိလေးထွက်လို့မနဲ့ကြတော့ပါးလိမို့လို့သင်္ကောင်းရင်တရှိရင်လည်းမနဲ့ကြတော့လူနိုင်ဖြစ်လို့ဟုတ်လားနော်ဟာငါယဉ်ကြည့်နေတယ်မစားသေးဘယ်စားမလဲခေါက်ဆရာသုံးခွက်စားရတာကနားမှာဟုတ်လားဒီစားလာမရှိတယ်ခင်သွားမတော့စိတ်ကူးမယဉ်နဲ့အဲ့ဒါတည်းနော်အာဟာရသမှုရိယရူပသမှုရိယသဗ္ဗေသတ္တာအာဟာရတိတိကာလို့ဇောရပြောရတာဒီဘောဓိစကြာကြီးဖြစ်ဖို့အတွက်ကတော့
ဝိနာပြပလီကာဟာရဟိုစိတ်ကူးရင်ကဟာရတွေကဟိုကောင်းနေဖတ်လာမျက်စိနဲ့စဉ်တိုက်တယ်မဆိုးအောင်ကွာလို့ဒါမျိုးတွေဟာထားမဖြစ်ဘူးကွာဒူလာတော့ဟုတ်လားဒီကောင်တော့ရှင်းကိုရှင်းပြရမယ်လို့ပါဗျာအခုလို့ချက်တာဒီအဟာရဒုက္ခပေးတာအယူပပေါင်းမှလာပေးတာနော်ကာယကြီးကိုသပေးတာမဟုတ်ဘူးကာယကြီးကပိန်တာဝရတာတည်းပေါင်းမဲ့လာတာပဲပိန်တာလည်းဒီပေါင်းမဲ့ဝရတာဒီပေါင်းမဲ့ဟုတ်လားဒီပုံစံပဲလာပါပဲနော်ဒါကြောင့်မို့ယူပရဲ့အကြောင်းဟိတ်မိတန်းသည်အာဟာရဖြစ်သည်ဝိညာဉ်ပညာသင်္ခါရရဲ့အကြောင်းဟိတ်သည်ဖတ်တာဖြစ်သည်ဟုတ်နော်ဝိညာဏရဲ့အကြောင်းဟိတ်သည်နာမရူပဖြစ်သည်ဒီတစ်ခုပြန်ပါရတယ်ရဲ့ယူပရာဒီကနာမရောယူပနာမကြောင့်ဝိညာဝိညာဏဖြစ်တာမဟုတ်ဘူးနာမယူပကြောင့်ဝိညာဏဖြစ်တာကြည့်နော်ဓမ္မဝါကြီးသူ့ယောက်ျားသေးလို့ငိုနေတယ်လမ်းကဆက်တဲ့ဂေါရင်ဒီကလာကြားတယ်သက်ခုံစာပရိစ္ဆရူပိစ္ဆဥပ္ပိစ္ဆဆုံးရတယ်သောတန်စာပရိစ္ဆသတ္တိစာကြားတယ်ကောတလိုက်ပါအောင်ကြောင့်မတားရွေးသွားတယ်အဲ့ဒါယူပနာမဆိုရယူချင်းတိုက်တယ်နန္တရားပေါ်တယ်ဟောဓမ္မဝါကြီးသေးတယ်ตุลินเตรุขึ้นมาบ่ดาเวอเมริกุเยสกะละอะกูสระติดาเวเนาะอ๋อมะตายเองก็บ่อ้างชื่อเอ้อล่ะบาเลยยุบนามะดีวิญญาณหาอะสิ่งไม่มีในวิญญาณมะตายตัวตีบ่ขึ้นมาพ่อว่าอเมริกุเยสดีกอรินีกะละโหตีตูมองมองตางจองเนี่ยตะไงจริงซ้อๆลงอ่ะเวโหดิดีกอรินีละเป็ดใส่ถ่ายละแกดาကျောင်းပြောဟာမလေးပန်းကျောင်းဖြစ်လဲဒီကောင်အဲ့ဒါနာမရူပဆရာရဲ့ကျောင်းကလည်းနာမရူပဟာကွနာပါကြာမွေးကြိုက်သွားတာကိုရသိရဖြောင်းရည်ဒီတန်းကျောင်းအောင်လေးဘောကတော့နင်းနာတာမင်းနည်းနည်းလေးသုံဆန်းဆန်းလေးရှောက်ဝေးကောင်းပေါ့ကွာဘောကပရိဒီဝလှမ်းလျမ်းတောက်တာအဲ့ဒါနာမရူပကြောင့်ဖြစ်တာတဲ့ယူပနာမဆိုဘတော်ဖြစ်ဘူးအခုကယူပနာမလားနာမယူပါလားမသိတဲ့ခါကျတော့ပြဿနာတက်မှာပေါ့ကြာဟုတ်လားဒါကြောင့်ဝိညာဏရဲ့အကြောင်းဟိနိဒန်သည်နာမရူပနာမရူပသမှုရောဝိညာဏသမှုရာယူပနာမသမှုရောဟုတ်နော်တတိထာဒါနည်းဝိညာဏသိမှုလေယူပဝိညာဏတရားသင်္ခါရဝိညာဏဒီဇာလမ်းတရားကြာလီများလာလေထုတ်ပြတာဒီနော်ဒါနည်းသိရမယ်ဆိုတဲ့ဟာကဒုက္ခသစ္စာသိလို့မရဘူးဆရာရဲ့သမှုရောက်ပေးလို့မရဘူးနော်နိရောဓဆိုင်လို့မရဘူးမက်ကပွားလို့မရဘူးနော်ဒုက္ခသစ္စာကိုဒီအကျင့်ရှိတကောလို့နားရတာဒါကြောင့်သူကပရိညာဓမ္မလို့ပြောထားတာဝိညာဉ်ရဓမ္မလို့ပြောတော့ဟုတ်ဘူးဒုက္ခသစ္စာပရိညာနော်ပရိညာဆိုတာပရိညာနာထက်ဝန်းကျင်ဝေဖန်သုံးသပ်ပိုင်းခြားသဘောပေါက်နားလည်ရမှာသိတာကနာမရူပနော်ဒါကြောင့်ဒုက္ခသစ္စာသည်ပရိညေဓမ္မပါသမုဒယသစ္စာသည်ပဟာတပါပါပဟာတပါဆိုတာဘာပြောတာလဲနော်ကျွန်တော်သီလ၃ပါးရှိတယ်ဝေရာမိသီလအဝိတ္တကမသီလပဟာနာသီလဝေရာမိသီလဆိုတာထပ်တလဲလဲလုပ်နေတဲ့ကောင်မျိုးမခိုးတော့ပါဘူးသနောက်ခိုးတယ်နော်ခိုးတော့ပြရတယ်ကောင်မသာဘောသနေတဲ့ကောင်ဒါဝိရာမိသမားအဝိတ္တကမသမားကတော့ပြင်ဂတိပေးထားတယ်ကြောင့်မလွန်ကျူးတာတော့ကျောင်းလည်းဒီလားပဲပဟာနာတရားအသစ္စာကွင်းမှာငါဒီရှိခင်အသစ္စာကွင်းကိုယခုသဆင်းဖို့နောင်သကြီးသူအသစ္စာကြီးကြီးငါလည်းမထားရင်တော့ပဟာနာမသိလားအသစ္စာကွင်းဒီလားလို့ခေါ်တယ်နော်ဒါမြင်ငါမလုပ်တော့ပါဘူးဆိုတဲ့ဟာကဒီဒီလားကဝိရာမိဒီလားပဲကြောက်လို့ကြောင်းတဲ့ဟာပဲဟုတ်ကောင်ကဂရိပေးလို့မလွန်ကျူးတာပဲ။ဒီရမဟုတ်ဂရိပေးတယ်ဘာမှမလုပ်ဘူးဥရဆောက်တာမဟုတ်ဘူး။သူ့အလုပ်မဟုတ်ဘူး။ဒါမြင်ဒုက္ခသမှုရဘာလို့ရမလဲ။ကိုယ်လုံးမဟုတ်ဘူးလို့မှား။နော်။ဣဒနာ300ကိုရှေ့ရခင်ကငါကင်တော်စင်မှုယခုလက်ကင်စင်မှုနောက်ကင်မှုဘယ်တော့မှငါလုံးမဟုတ်တာ။ဣဒနာ300ကိုဒုက္ခပင်လေဝေကျင်တဲ့သူကြလို့ကြတယ်။ဒုက္ခပင်လေဝေကျင်တဲ့ကောင်လို့ပါ။မပြောဘူး။ကျတော့အဝေးမခံနိုင်မလုပ်ဘူးပြန်လာ။ဒါပဲတော့ပဟာတပါသီလား။ဟမ်။ဒါကြောင့်ဒီစကလုံးလေးကြီးကပြက်တစ်ပြက်ကတော့ဒီလိုပြောတဲ့ခါတော့ပြောပါဦးဗျာ။နောက်တော့ပြင်ရတာပေါ့
ဥပမာယခင်တိုင်း၎င်းတိုင်းပဲဆိုတော့ဒါ jet language နေတယ်။နောက်ဘုံဒီကားကြတိုင်းပြည်။တိုင်းပြည်ဆိုတိုးလို့မရဘူးဆရာရဲ့။အပေရတိုးလို့မရဘူး။အရှင်မတိုးလို့ရလား။အဲ့တော့သစ္စာလေးပါးတရားရဲ့အနေထားကိုသစ္စာလေးပါးဟာသုံးရတဲ့ဟာဒီလားမသုံးရတဲ့ဟာဒီလားသစ္စာလေးပါးမသုံးနည်းလို့ပြောတာသို့သော်တရားတော်မင်းသဘောပေါက်တာမောင်ဖြူစေတဲ့ကောင်ရဲ့ဇာတိတဟောလို့ရှိတယ်မင်းသိထားမောင်ဖြူမောင်ထုတ်ရမဟုတ်မောင်ဖြူပေါင်းရမဟုတ်ဘူးဆက်ဆံရေးပါမင်းတိထားမင်းအရင်မမလို့နဲ့မင်းသတ်ပေါ်မယ်သူကသတ်သွားလို့ကျူးစင်တဲ့ကတ္တနာမရှိဘူးမင်းကအချောက်တဲ့လောကကြီးမှာသိရမှာဒီကောင်ကအကျင့်တူရှိတယ်ဘူးစားကြီးစားရရှိတယ်တူပေါ်ကြဒါပဲသွားဒုက္ခသစ္စာမဟုတ်လို့ရှိတယ်သိသမှုရမဟုတ်လို့ရှိတယ်ဆိုတာမင်းသဘောပေါက်ထားစမ်းပါလို့ပြောတာသဘောပေါက်တာကဒီဟာတည်းပတ်သက်ပြီးတော့ဟိုအချောင်သိင်းရတော့ဗျာအဲ့ဒီအချောင်သိင်းကိုပဲပြောလက်ခံရမှာနော်ခွင်းနာဟာရရလက်မခံဘူးဒါကြောင့်အရှင်ဘုရားရဲ့သစ္စာလေးပါးကိုသိလို့ကျုပ်ကဒါရီပြောနေမှာမဟုတ်ဘူးသစ္စာလေးပါးသုံးရတာမဟုတ်ဘူးသူပြောလိုက်တာကျုပ်သဘောပေါက်ထားတာကဒီလိုပေါက်ထားတာဒါကြောင့်သူတပိုင်းပါဟုတ်လားရှင်းကွင်းကြအောင်ဤမသမိန်သာပါဏာဝေယကရဏသမိန်ဘိညာမာနိအယသမန်ကိုနိညတဝိရဇာဝိတမလံဓမ္မစကုံဥဒ္ဓပါရိယံကိဉ္စီသမှုရဓမ္မံသဗ္ဗနာမိရောဓမ္မံဒီဒါဘေးပြောနေနော်ပြပြောပါလေဤသို့ဘုရားရှင်တော်မြတ်ဒီသစ္စာကြီး၅ခုကိုဂါတာမပက်တက်တက်တော့အရသုံးစကားပြေစကားဖြင့်ပြောဆိုလိုက်တဲ့အခါမှာအရှင်ကုဏ္ဏညသည်ဝိရဇံရဇသရာမြို့မဝိကင်းတယ်ကိလေသာမြင်မထဘူးပြောတာမလအညစ်ကြီးကိလေသာအညစ်ကြီးမဆုံးဘူးလို့ပြောတာဓမ္မစကားဟုံးတာပဲတရားကောင်းချလိုက်တယ်လောကီသူနားလည်သွားပြီးပြောလိုက်တာနောက်သူတည်ကြသွားရင်လည်းအဲ့လိုတရားကောင်းချသွားတဲ့တရားအရှင်ကုန်းမြတ်ဤသို့သမဥဒန်ကျူးကြည့်တာပဲဗျာပြောတာယံကင်းစီသူတရားဓမ္မသဗ္ဗနာမိရောဓမ္မသည်ဒီကမှာဟိုးကောင်းနေနေကြနာလျာဟိုးကောင်းနေနေကြနာလျာဟုတ်လားအညာတိဝတ္တဘောကုန်းညောဆိုတော့ဒီစကားရောက်ကြည့်တဲ့ခါမှာဒီသစ္စာ၄ပါးဟာသုံးလို့ရတာမရတာဒီကုန်းညာလုံးမဟုတ်ဘူးသူကနားလည်သွားပြီဒီပုံမှာအချောင်းလေးရပြီ။ပညာရပါပြီ။သို့သော်သစ္စာ၄ပါးကြောင့်ဒီသစ္စာ၄ပါးသိတာမဟုတ်။ဒီနေ့ကမ္ဘာလောကမှာအရင်လိုမဟုတ်တော့ဘူး။အရင်ကမမြင်မဲနဲ့ဆုံးဖြတ်တယ်။နော်။မြင်ပြီးတော့သိတာနဲ့မမြင်မဲသိတာကျတို့လူသားတွေမျိုးသားပြောဘလောက်များတယ်လေတဲ့။မမြင်မဲသိတာကြီးများတယ်ဆရာရဲ့။မြင်ပြီးသိတာနည်းတယ်။နော်။ဒါကြောင့်ဝိဇ္ဇာအပြစ်ဆရာသင်္ကာရဆိုတာအဝိဇ္ဇာပြည့်စရာမမြင်ပဲသိနေခြင်းတူသောအကြောင်းကြောင့်သင်္ကာရအယံလုကြကုန်ပြီဆိုတာနော်ဒါတကယ်တည်းပဲပြောတော့ပြန်လာတာသင်္ကာရပြည့်စရာဝိညာဏသင်္ကာရပြည့်စရာအယံလုကြတူသောအကြောင်းကြောင့်ဝိညာဏဘဟုသုတရရှိလာကြကုန်ပြီသူအစတဲ့မျက်စိမှာပါပဲဘုသုတဆိုတဲ့နာရောပြိတာပဲဝါနကြများကြကုန်ပြီအမြင်ပါအောင်နာကြများတာဝိညာဏပစ္စယနာမရူပံနာကြများခြင်းတူသောအကြောင်းကြောင့်နာမရူပံစိတ်ကိုယ်နာမကိုစိတ်တော်ကိုပြပေါ်လာကြကုန်၏စိတ်ကိုယ်နာမရူပတွေဟိုကနတ်သားရုပ်ဘောဟိုကဗြမာရုပ်တွေဟိုကငရဲသာဟိုကသူသိစုငရဲကကာလငရဲအောင်မဲကောင်နာမရူပတွေအကုန်လုံးရှောက်ပြောပြနေသူဟုတ်ကဲ့လားဟိုကပကြီးတရားဘာသိရင်ကြီးသွားတာဟောစိတ်ကိုယ်နဲ့ကြီးသွားတာတွေတော့ကောင်းတယ်ပေါ့လားနာမရူပနာမရူပပြည့်စရာသလာယနာစိကွေနာမရူပဒီတော့အကြောင်းကြောင့်သလာယနာ6ပေါက်ကကျင်နေလက်ခံကြကုန်၏6ပေါက်6ပေါက်သက္ကနာသောရဏကန္နာဇေဝကန္နာမနာနာ6ပေါက်ကျင်နေလက်ခံတာဒါဘောဟောရတဲ့ဒီမှာဒီမှာဆိုအထိမှမရှိဘူးနှပုံးလေနောင်ပါမဲတို့သူကလှုပ်လာတယ်လားဒါသာလက်ခံတယ်အနာလေးစိအာမကောင်းဆိုနာသတိတရှိနာဒါလေးဟုတ်လားဒါနှကောင်းပါဘာအကုန်လုံးသူကလာလာနော်6ပေါက်ကလက်ခံလိုက်တယ်ညာအစတည်းကသူကဟိုဝတ်ပစ္စည်းကမရှိဘဲနဲ့မမြင်မဲ့သိရသိရလာလို့ညာနော်တလာနာပစ္စည်းဖတ်တော့6ပေါက်ကရှင်းတယ်လက်ခံရင်းတည်သောအကြောင်းကြောင့်ဖတ်တော့မမြင်တော့မျက်စိတွေပြင်လာကြကုန်
ว่าเจ้าน้องงบว่าเจ้าจะงามตัวจะมีมาพวกเขาเขาเห็นอะไรบ้างเยอะเลยจำนั่งนะพระพาที่จะเวรนะจำนั่งที่ว่าจำจับเวรนะนั่งชิงวิเชียสาธุกุฏิจุบลาจักรีนั่งชิงในวิเชียสาธุในขันธ์ได้จุฬาเวรนะพิจารณานั่งชิงวิเชียสาธุที่ว่าจำจับจันทาเขาไม่เลี้ยงจักรีว่าสนุกยังจักรีแต่นาทีเดียวอุบารานาสรุปยังยินดีกับเจ้าอุบารานาเลี้ยงเช่นเนี่ยกบ้าสิงห์มาตาชุดที่ทั้งเรื่องกิจการอยู่มันนี่ตัวนี้เอาอากูจ้ากูอีพยาลองเรียดีกว่าเช่นเดียวกันผมไม่บอกในคงชาติสุเวอ๋อเมียลองจะลองเราพ่อรู้ได้เดียวสุเวเอ้ยละผมมาตาชุดที่ทั้งเรื่องกิจการกูนั่นแหละไม่ใช่ผมเบิกผมจริงเลยไม่ตีเจ้าละโหระก็ร้องนามเจ็ดเอวิ่งมือเอามาละนะอุบารณาจิตเสียโอ้นะดีสิ่งเช่นเนี่ยกบ้าสิ่งก็มาตาชุดที่เจ้าเนี่ยกิจการอยู่อาจารย์ดูยี่โอ้พี่ดูจ้ากูตัวเล็บปารุจีน่าเอาจ้ะตัวเล็บปารุจีน่ามันโอ้พี่เสียซาดิพี่ดูจีนที่กูตัวอาจารย์เนี่ยซาดิตัวตัวป้องจ้ากูยี่ซาดิจะตัวตัวป้องนะซาดิพี่เสียตัวตัวป้องยี่ที่กูตัวอาจารย์เนี่ยสระจ้าเนี่ยมาเรื่องมรณะที่เนี่ยที่เนี่ยที่จ้ากูยี่เรื่องเรื่องว่าเป็นสิ่งเดียวกันนะพอเรื่องที่พี่น้องช่วยพี่น้องยังช่วยเหลือยังสาธารณะเข้มต้องยังเราไม่ขังจะจ้องมันนะแต่จริงงานเขาในกองไม่ช่วยเลยงานพี่ยังไม่กองไม่ช่วยอะไรช่วยยังแต่ยังช่วยไว้ยังช่วยงานตัวมันเนี่ยแต่ตัวเดียวป้องยังไปจานยังไงก็สระจังเลยมรณะที่มันเป็นจะสิ่งเจ้าสิ่งอะไรไอ้ที่เจ้าสิ่งเดียวต้องการบริเดวามันนี่มีเวียร์ไม่จริงนะเสียดีนะผู้บังเสียดีพวกกับพี่เดี๋ยวเดี๋ยวเช้าแล้วต้องไปอีดีกาอาสาจูเกมุขีนะทุกการดมนะทุกบาตามมันดีเอวามิตาตาคิวระทุกแห่งขันตาตุ้มเดียวหอดีสักหน้ามินเซลิชาเลยนะใช่เลยจ้ะใช่เลยจ้ะใช่เลยจ้ะตามมันดีไปนะเออที่จะอะไรอะไรจะมาด้วยโอ้จะต้องอะไรบ่หนีดูเว้นเว้นนั่นแหละนะเฮ้ยวิจารวิจารเจอเลยวิจารคุยมั่วบุกะลีเล่มั่วคุยเล่มั่วดูเล่มั่วบุดูเนี่ยวิจารเนี่ยไม่ใช่บุดูอ่ะตีนี่เด้อวิจารสระโน้มมาไม่ตีอ่ะคุยอ่ะตีเด้อแกตะเคียนมันตู้ตะเคียนไอ้แย่มือเลยเลิกไว้ใต้นี่น่ะแหละปู่นี่เป็นจานมาคุยเนี่ยล่ะคุยอ่ะท่องนี่ล่ะเด็กก็ไม่ลาอยากบุรู้ล่ะไอ้กองอ๋อเนี่ยสมเอาเสร็จแล้วมีน่ะเสร็จละคุยอะไรวะอวิชามุอวิชาสุดเลยสักแล้วมาตีด่าเลยอวิชาอะไรอวิชาตีด่าเลยแต่อวิชาตีด่าเนี่ยอวิชาตีด่านักพูดจะชนะไหมอวิชาตีเอชิมาบาชิเดเลยญาณาชิเดเลยนะปัญญาชิเดเลยปัญญาชิมาญาณาชิเดญาณาชิมาสักกุชิเดเลยสักคงอุดาบาลีญาณาอุดาบาลีปัญญาอุดาบาลีวิชาอุดาบาลีนะวิชาติเลยสุดาฮะบาปาร์เรอติเลยเนสีปาโดอติมีนติวิชาอวิชาชิมาบาชิเลยบาชิเนสีมาบาชิบาชิตัวมันมีนติวิชานะแต่จะอวิชาติเสียเป็นไงล่ะอวิชาติสามมีไม่ติมีนติวิชาเจ้านี่ตัวผมมาสะดุ้งมาเลยดาวเรืองยามาตุติดาในมันเนรดีปรานิมนาวุตาวิอาบัตรามะอักเรยาวุอากูจีบใจเนี่ยติสุกาลาเบงารอรู้อะมารู้อะตาวนามาตะวิริเงยยี่ชิเตงเงยๆ900ปี400ปีเลยซะเนี่ยไม่รู้เกลอเลยนี่เอาไม่เงยเนี่ยตีเนี่ยตีชอบอุ่ยน่ะดิก็อุ่ยนี่อยู่เนี่ยกูจောက်ดาเลยจะจောက်ล่ะเนาะจောက်อยู่มั้ยซะเนี่ยไม่เจ็ดเนาะจ๊ะดาก็ว่ากูชื่อเนี่ยไม่รู้ยุ่งดีไม่รู้เนี่ยเนี่ยเนี่ยเจ้าก็ล่ำช่างอยู่เลยนะครับชี้ยุ่งดีซะไปหาอะไรสุดหรอที่เขาไม่ไปดีไม่พูดอย่างนั้นหรอวะเนี่ยเลี้ยงยองนี่พี่ตีอ่ะนะทุกคนเลยเจ้าก็เสียเลี้ยงยองตัวอย่างเอออวิชาสุดเลยตัวเดียร์เลยอ่ะดีดีอินเดียมาเราไม่ยอมวิ่งหรอกจริงนะกล่าวว่าตามยาสิเรอภิจจปัจจาระสังฆาระสังฆาระปัจจาระปัญญานะปัญญานะปัจจาระนาวรวะนาวรวะปัจจาระสาระ
ഓണിതാ. നോക്കാണ് വിജാപചാര, സങ്കരപചാര, അഭിജ്ഞാനപചാര, നാമരൂപചാര. ചോങ്ങാ മോ അവൈതാലോകം ഒല്ലും നിജാകോയി, ലിംഗാലോകം ഒല്ലും നിജാകോയി, വിജ്ഞാനാലോകം ഒല്ലും നിജായി, നാമരൂപാലോകം ഒല്ലും നിജായി, ചെറുതെ നാമരൂപാലോകം ഒല്ലും നിജാറാ വേ ഹാജാ. ഓലേ കൗണു ഭാ കൗമോ ദേ ജൗസല ഭാ നാമരൂപാലോകം ഒല്ലും വാടാ ഭഗവാന്ത ബോജാ ഒല്ലും പിന്നിയാടാ നാ എന്താ പിന്നിയോടാ ലിംഗാലോകം ഒല്ലും നിജാ ഹോട്ടെ ഓലേ പിന്നെ ദിയാ പിന്നെ ഓലേ സാധു ദിയാ സാധു ഒല്ലും നിജാ ദാ ലിംഗാലോകം നിജാ നാ ഹോട്ടോ ജാ മോ തുവ കലാ പിന്നിയോടാ മാനിടാ. ഈ ഗവാ ലോകാനേ ലുദാരുടെ അവൈതാലോകം ഒല്ലും നിജാകോയി, ലിംഗാലോകം ഒല്ലും നിജായി, വിജ്ഞാനാലോകം ഒല്ലും നിജായി, നാമരൂപാലോകം ഒല്ലും നിജായി, തലാനാലോകം ഒല്ലും നിജായി, ഫതാലോകം ഒല്ലും നിജായി, വിനാലോകം ഒല്ലും നിജായി, തനാലോകം ഒല്ലും നിജായി, ധാതുജ ബി എല്ലാം ഒല്ലുതാ അല്ലോ നിജാ പക്കാറനാഥ പക്കാറാസ ലൗട്ടാ അജാ മഹോ അപ്പി സി അമാന നിജായി മാന തുക ചോക്കിത ဓာတိဇရာပြာတိမရဏဆိုတာကကျွန်တော်တို့ကတောက်เสียလဲမလို့သလိုဒီအောင်မှာသဘောတရားနားလဲနော်ဒီဇာတိဇရာပြာတိမရဏဟာတုတ္တသချင်းကလက်ခံခဲ့ပြီနော်ဝိဥနာပြီးတော့မဟုတ်ဘူးဆိုတာနားလဲသွားပြီသို့တော့စိတ်ကူးယင်တရားတွေထိန်းထားတယ်ဆိုတာဟာဒီနားလဲတဲ့အခါမှာဒီစိတ်ကူးယင်မှုဆိုတာဟာဘုရားသလာမယ်မမြင်ပဲသိရသိရစတယ်ကြာနော်မြင်လို့သိတဲ့ဟာစိတ်ကူးမမြင်တော့ဘူးဆိုတာသုံးသပ်သွားမယ်လို့ပြီးလို့တော့မယ်ဘောကောင်ကစိတ်ကူးနေတာဖြစ်နိုင်မှာဖြစ်နိုင်တာအဆုံနဲ့သူကြောက်တယ်နော်လက်ကြီးလူတွေအတက်ပြအကောင်တွေဘာလို့ခိုင်သားတော့စဲလို့နော်တော့သူတို့ကမျက်စိမရှိဘူးခင်ဗျာသိသားဘုရားဗဇပေါက်လည်းမရှိဘူးဗဇပေါက်ရှိရင်ဖေပေါက်ရှိရမယ်ဆရာရဲ့ဖေပေါက်ရှိမှအထက်အသေးဆုံးကလေးစားရှိရမယ်ဟိုနောက်ကြီးအကောင်တွေအသေးဆုံးကလေးစားမရှိဘူးပုံနှမျိုးကြော်ရေးရပုံနှမျိုးကြော်ရေးရဟိုဒီရုပ်သေးလောက်တော့မှအရှိမမြင်ဘူးဟိုကြော်ရေးရအင်္ဂါဆောင်ရကြမဆိုရင်ဘောင်းမကဘူးနော်ဇက်ပြာဟိုတီအီလုံးလဲကောင်တဲ့ဟိုကတတ်တတ်ပြာဘယ်ပြောင်းသွားကြဟိုဒီလူလူလူပြည့်ရဲ့မုတ်တာကြီးလေနေ့လျာကလေးကစားပြရပေါ်မစီဟောညကမလို့တော့ဟောညကလို့တဲ့ထိုင်းတာပြီးနေကလကဖွင့်လို့မရသေးဘူးဟောဇက်ချာမရကြောင့်မကဘူးဇာပြန်မယ်ခဲတော့တူတူမနောက်နဲ့ကျုပ်ตัวตะเกียงมะกะเยล่ะเอ้าปုံนเมียนจ่อเอี้ยก็ยุทธิยะเนาะอธิเนี่ยแกนัดเนี่ยเนาะนักตุลาซะจะจี้ได้แม้ปี้ได้ว่าเลยเสียแกบาลุมาเลยเนี่ยตะมีซะสกาပြောจําไม่รู้ประทับไม่รู้โหกองมาเลยโหกองอยู่เลยโหกองอ่ะโหกองมาอยู่เลยอ่ะชุบทุ้ยน่ะเว้ยตะแฟ900ซะတော့นะแคลอรี่อ่ะပြောละนัดตาตะแฟ900นัดตะมีตะแฟ900นี่แหละกะละมะเสียนัตตมีเดียวนัตตะตะแฟ900เอ้าอีกแค่โอเดออซาซีเนี่ยชาไปซาดิซามาตะแฟ900ซาดิตู้900กู900ซาดิป่ะครับชุบเลยเหรอครับนะไอ้นายงานนี้ด่าไส้กู้เย็นဖြစ်นะเนาะแต่ตะเกยสิล่ะไม่ใช่กู AD 5ซุเนี่ยมาปอลาได้หาอยู่เนาะ AD 5ซุเนี่ยมาအရှင်အာသင်္ကတိတပင်းစရာဒီဝရနိုင်ငံကိုကိုယ်တိုင်ရောက်သွားတယ်ရောက်သွားတဲ့ကြောင့်ရောက်ရောက်ချင်းသူကတောင်ရင်သာရဲ့အနေထားကိုသိသွားတယ်လူနေရဲ့ဇိုက်ကြီးလူနေရဲ့ပြည်စားတဲ့လူနေတမ်းမကြီးနားလေတော့ကျန်လာတဲ့ခါမှာယောဂဝဆရာဘူမိကျန်လို့ပြီးတယ်မဟာနာရဲ့ဇရုဒ္ဓလက်ဆောင်ပြီးတမအဲ့ဒီယောဂဝဆရာဘူမိကျန်နဲ့အတူတောင်ရင်သာပြတ်ကျရေးတယ်တော်ရရပြတ်တော့မင်းသမီးမင်းသားမလို့နော်သူတို့များမလို့ရေးသွားရေးသွားတာဖြစ်ပါရှိရလိုက်တာပြတ်စာသိကောင်းတယ်ဒါကြောင့်တော်ရရပြတ်စာကိုလုပ်တဲ့အခါမှာပြတ်စာအစအာသင်္ကကကဘာမှာနော်အကောင်းဆုံးရေးတဲ့ပြတ်စာစရေးတဲ့အာသင်္ကပဲအဲ့မှာအာသင်္ကပြတ်စာကိုချစ်လာတဲ့အခါမှာအိန္ဒိယတနိုင်ငံလုံးရှိတဲ့လူသားတွေအားလုံးကငါများပြီးတော်ရင်သာ၌ဒီကဖြစ်ပါလို့ကြီးဆိုသူတောင်းတယ်။ဘုရားအထုံစားနေရတော့တဲရောက်လို့တဲ့အိမ်လုံးစားရတယ်။နော်။ရည်မြည်ရလက်ကောင်းတယ်အသားရည်ဖြူတယ်အသက်80အဘွားကြီးတောင်မှလူပြူပြူလေးရှိသေးတယ်။အဲသက်ရှိတယ်ဆိုတာဒါပြောတာ။နော်။ဟိုလူပြူနဲ့နေတယ်မတူဘူးဆိုတာဟုတ်တော့ဘောမတူဘူး။ဟိုမှာအငင်းစားသမားတွေပဲအသားလေးကနုဖတိလို့ဟုတ်လား။ဒီမှာဟိုကောင်ခုတ်စားလိုက်ဒီကောင်ခုတ်စားလိုက်နော်။
နွားသားစားလိုက်ဝက်သားစားလိုက်ခွေးသားစားလိုက်နေကြာတော့ဒီကောင်ကအကျန်းလာတယ်ဘောကောင်ကနှုတ်တယ်ဘောကဂျုံနဲ့ချပါတီးနဲ့ဟိုဒီနေပဲစားနေတာသလေးစပါးလေးတွေအကျလို့ဒါကြောင့်ငါးများသည်တောင်းနေတာသွားပါလေတောင်းနေတာနတ်နတ်ကြည့်ချင်တာတဲ့အကုန်လုံးဆုတောင်းကြတာပဲနောက်ကူးဆက်ပါလေကူးဆက်နော်ဒါအာဆရာအပင်ကရဲ့တောင်းနေတာပြက်စားဟာအများကြီးကဘာလုံးစလုံးလုံးလုတ်သွားတာလို့ဆိုင်းစရာတော်လို့ခေါ်တယ်နော်ဒီကမှာထတ်တော်တာကဒီပြဿနာရေးပြီးတော့မှဒီဒေဝရဟနဲ့ဒီကျွန်တော်တို့ကပိလာကိုပြန်ကြည့်တဲ့အခါကျမင်းဆက်ပြုတ်နေတယ်မင်းဆက်ပြုတ်နေတော့အာသင်ကလက်ချက်ပြီးတော့ဗျအဲ့မှာညီတော်မင်းနဲ့ချက်ခါရလေအဲ့ပြဿနာအာသင်ကရေးတာဆရာရဲ့ပြဿနာမှာ၄ယောက်ပဲပါတယ်ကောရမလုံးရဲ့ပုဂ္ဂိုလ်ရဲ့မင်းနာလုံးမဲ့ပုဂ္ဂိုလ်ရဲ့ညောက်ဥမကြီးလုံးမဲ့ပုဂ္ဂိုလ်ရဲ့သနဗရကံလုံးမဲ့ပုဂ္ဂိုလ်၄ယောက်ပဲရှိတယ်။ဒီကမှာသနဗရကံရဲ့ခန်းကစကား၆လုံးပဲပြောရတယ်။သူ့ခန်းပြီးသွားတယ်။မောင်းတော့အမြဲတမ်းကြံလာဒါပဲဖွဲ့ပြီးသွားတယ်။ဘောမျက်စိမေ့တယ်။ညောက်ဥမကြီးရဲ့ဒီသင်္ကုတ္တကြီးမှာခဏခိုင်ပေးရတယ်။ဘောကောင်ကလုံငန်းပေးရမယ်။အဲနန္ဒမင်းသားဘောရမပြောလိုက်တာကိုညီတော်ညီတော်ယူမဲ့ဇနဗရကလည်းမင်းသမီးနဲ့ဤမြောက်ဦးမကြီးတဲ့ဘသူကပြက်ပြီးရှိမယ်ဆိုတော့ပြက်မှာညီမောက်မကြီးကပြက်ပြီးရှိအောင်မလို့အဲ့မဲ့ဒီကောင်လုံငန်းလေးအစ်စ်ကောင်းတယ်နော်ညီမတော်မောင်တော်ကဘယ်လိုမဟုတ်ပါဘူးဘာလို့လဲအမေတော့ညောင်ကပြက်ဝဲပေါ်လို့ဘာလုံးဝပဲတဲ့စပါအောင်လဲစအဲ့မှာထမ်းပေးတယ်အဲ့ဒီအခန်းကမနေဘူးဒီငူခန်းကြီးကတော့ရေးသွားတာရေးရပြီးတော့မှညီတော်ဘယ်လိုလဲဆိုတာမနိုင်ရှင်အပ်ပါဗျာအဲ့ဒီကရွတ်ထွက်သွားကြတယ်နန္ဒမူကြီးရောက်နေတဲ့ခါမှာညီကိုနဲ့ရောက်နေနေတဲ့အချိန်မှာပဲဟိုကတောင်းရင်ကပြူပြူများရေခတ်ဆင်းတယ်ဆရာရဲ့ဆရာတို့အညာမှာရေခတ်တယ်လို့မဟုတ်ဘူးဆရာရဲ့နော်တောင်းရင်ရေခတ်တာရေချိုးပြီးမှအမွေးနလာရေးလိမ့်မဲ့ရွှေဆွဲလဲငွေဆွဲလဲနဲ့ရေခတ်တာကြီးဦးမှာပြောင်းလို့သူတို့လာတဲ့ဟာဒီကြီးဦးမှာကြီးလို့ကြီးတန်းစီတွေ့နေရမှန်ကြီးလို့ပဲအဲ့ဒါလေလက်လေးထောက်လိုက်တကားပဲညီးလို့ကျွတ်တော့ကျွန်တော်တို့ဒီမှာရထားကဝင်ကိုင်းလေးဆိုညီးလိုက်နော်အဲ့ဒါမှာဂေါရမမီးတယ်ဆိုရယ်နော်မီးတယ်ညီးတော့မင်းယူမဲ့သနဗရကလျာဏ်ကြီးတာဝန်ရပြုမိနေစေဘယ်သူကသိနေအောင်လဲဆိုတာဒီကောင်ပြောင်းသွားတယ်ဆရာရဲ့သနဗရကလျာဏ်ကြီးကမြောက်ဦးမိုက်ဖြစ်နေတယ်တာဝန်ရပြုကြီးကသနဗရကလျာဏ်ကြီးရောက်နေဟာဒီကောင်ပြောင်းသွားတယ်ဟောငိုရောအဲ့လုံကန်းလုံကန်းအဲ့ဒီလုံငန်းလေးကအင်မတန်မှရသမြောက်လုံငန်းလေးဖြစ်တဲ့တကြောင်အဲ့ဒီလုံငန်းလေးမှာပဲမူလင်းသွားတယ်ပေါ့ဗျာစပိန်သွားတယ်နန္ဒမင်းသားရဲ့လုံငန်းလေးမှာအဲ့ဒီဇာတ်လမ်းလေးကကောင်းတဲ့အတွက်ကြောင့်ပြန်ဆက်တာကကျွန်တော်တို့ဘာမှပြန်ဆက်လိုက်တာနော်ဘာကြီးဆက်လိုက်တာဟိုမှာကလာကပြီးသွားပြီရဟိုရင်သသကလည်းငူကန်းလေးပါနော်သူဇနီးလည်းပြန်မတွေ့ရသေးတယ်ဒီကောင်ကလည်းဒီမှာမဲ့နေတယ်ဟိုဇနီးကလည်းမဲ့နေတယ်တကယ်ဟောသူနေရဒီကလည်းခေါရောကပြန်တော့ဆိုဒီကောင်ကရချမ်းခဲ့ရမယ်ဒီလိုဟောရလွန်းတာအဲ့ဒါမှမူလင်းသွားတော့ညာဇက်ကဝဲပြီးသွားတယ်ကလေးချပေါ့ဘာပြန်ဆက်တယ်နော်ဆက်တဲ့ကကြတော့ညီရောတဲ့ဒနဝရကလေးအပြီးနဲ့ဒီမင်းကြီးနေတယ်ဆိုလို့လည်းသူကသာလုံးပါတော့ပေါ့မင်းမလို့ခြင်းဘူးလားကိုကြီးနဘောလူကြီးလို့ရှိရင်ရသောဟာရဏံဆိုတဲ့ကံပန်းစီပြန်ရမယ်ပေါ်ဝါယူကြိုင်ပြီးတော့လေရသောဟာရဏံရောနာပြီးတော့မှအဲ့မှာရဟန္တာဖြစ်သွားတဲ့ခါကိုရသပင်ကသတ်သူရဟန္တာကြီးကမိမလူကြီးတို့ကျင့်တဲ့ဇာယူဖြစ်နေတယ်နော်လိုင်းလွဲနေတယ်နော်တော့တခြားပဲပြီးရင်လည်းမဆိုးပါဘူးဗျာဒီဟာကြီးသပင်ဆိုတော့မှတိခိုက်တယ်ဗျာနော်နန္ဒမင်းသားကြီးရဟန္တာဖြစ်သွားတာမိမလူကြီးတို့ရဟန္တာဖြစ်တာနဂေါရမလည်းမိမလူချင်းဘူးလားပြောသွားဟာဂေါရမကသူပိုင်လူကြတာဟိုတရားပြတာတွေကကျွန်တော်မပြောပါဘူးဒါကပြီးပါဟာလားတခြားနည်းတွေပြီးလို့ရတာပေါ့မိမလူချင်းမနဲ့ကွာဒါတွေကပြည့်စင်သဘောကြီးကလုံရင်သမျိုးသားဟုတ်ရမလူချင်းကလူချင်းလူချင်းဒါလောက်အောင်ဆိုတော့ဟိုမရလို့ရှိရင်တာဟောရတရားနာချက်သွားလိမ့်တည်းကိုသက်သက်ပြီးလိုက်တယ်ဒါနဲ့ဆောင်းကူလားမကြိုက်ဘူးသားဟဲ့ဟဲ့ပြီးပါအဲ့လိုပါသာရေးတရားမှရှိတဲ့ဒီစာပေတွေရဲ့အထုပ်အသိင်းတွေအကွက်ချတာလေနော်အများကြီးပြဿနာရှိတယ်
ဒါကြောင့်ကွာပါလေသွေးခေါ်မျောမြေမှုမှာနော်မျောမြေနိုင်ဆောင်မှုကကျွန်တော်ကမှန်ကန်ရမယ်သဘာဝယုတိပါရဂယုတိအာဂမယုတိအနုမာနယုတိဒီယုတိ၅ရံမှာကျွန်တော်ကနိုင်ဆောင်သွားမယ်စာပေရဘာပဲပြောလို့ကျွန်တော်စဉ်းစားရမယ်နော်ဒါကြောင့်သောသောတော့ကတင်ပြခဲ့တယ်လူပင်စားတွေဘောရစိတ်ကူးမရင်နဲ့အပေါ်နဲ့အောက်တွေစိတ်ကူးမရင်နဲ့ဒီနေ့ဘာလို့ရမှာလဲဒီနေ့မိမိဒီလူသားတယောက်ဖြစ်တယ်ဒီလူသားကလည်းအလကားလူသားမဟုတ်ငငယ်လူသားမဟုတ်ဘူးအဲကြောင့်မို့နော်ဘဝကလာတာနေရာမှာငါစပူးခဲ့ပါတယ်စပင်းခဲ့တယ်ပြီးရတယ်ငါဒုက္ခသာနေဆက်တယ်ခက်တယ်ဖြစ်ခဲ့ရတယ်အခုတော့လေဒီခန္ဓာအင်းကြီးကိုတိချောက်တာမတူသေးလို့ငါရှာဖွေတဲ့အချိန်မှာလက်တွေနှိမ့်ဖြစ်နေတယ်နော်အဲ့ဒါတစ်ပေဘုရားကအတ္တံကာမတိမူလံလာတော့လားအဒသံကာမဒီမူလံသင်္ကပ္ပံကာမဇေတိနာတံသင်္ကပ္ပံဤဝံကာမောနဟိတိဟေကာမကာမသဘာလဘဟုဇ္ဇရေယဘဟုဇ္ဇမရှိရင်လူသားရဲ့မျက်စိနာနာဖရာကလုံးဝမသုံးဘူးကျန်တော့သုံးရဘဟုဇ္ဇရှိနေလို့နော်အင်္ဂလိပ်ကြီးရဲ့နှာခေါင်းနဲ့အင်္ဂလိပ်ကြီးရဲ့မျက်စိအင်္ဂလိပ်ရဲ့ရှားဟာကျုပ်တို့ဗမာကြီးညှိဘဝသုံးနေတယ်ညပိမှာလုံးဝဘုဇ္ဇမရှိကြတယ်နာနာမနေတာ၊ကိုင်မနေတာကြည့်တော့မကြည့်ဘူး။ဟုတ်အသာတော့ပြက်လုံးလား။ယုံစရာကြီးတွေ။ဘုရားရှိတဲ့ခင်ဗျားတို့တို့ဗမာနိုင်ငံသားကတော့ဘုရားရှိနေတော့။ဒေရကငပိမပုံကောင်းလို့ဆိုတာဟုတ်လား။ကြည့်ကြည့်တို့တာဘုရားရှိလို့ကြားရ။ဘုရားမရှိသေးဘူးမတူဘူး။ဒီကောင်ကျွန်တော်မိုက်တဲ့ကောင်ကြီးရဲ့။မသားသေးတဲ့ဟာကြီးသားလို့ကြီး။လူကြီးကြားကြားအဲ့တော့အတ္တသံကာမတိမူလဟေကာမသိရဲ့မူလဈိမိကိုသဘောပေါက်နားလည်မှုရှိတဲ့အခါတုန်းကကြံစီတိုင်းကြံစီတိုင်းမြင်ဖြစ်ခဲ့တယ်အခုတော့ပြင်းမင်းကိစ္စငါနားလည်ပါဘူးသဘောနဲ့ပြောပြရမယ်ဆိုလို့ရှိရင်ကြည့်ကာလာသာတယောက်အင်မတန်ချုံးမွေးလောက်ပါလေမင်းကြီးတယောက်ဒါနဲ့မှသိတယ်နမ်စီရဲ့ချုံးမွေးလောက်ပါဒီမင်းကလေးကမရုသမီးမလည်းသူပြောမမိခဲ့ဘူးမင်းရမရလည်းမသိဘူး။နားနဲ့မှပုံစံကကြည့်လိုက်ရ။ဒီဟာပြတ်သွားစွဲလမ်းနေ။သဘောကျတာနေမိကလေး။သွားတာနည်းနည်းနောင်နောင်နဲ့အရင်ရုပ်ဖို့သူကလည်းအပန်းကြတာပြော။စဉ်းစားတယ်စဉ်းစားတယ်တွေးတယ်တွေးတယ်ဒီကောင်ကလည်းကောင်းနေပေါ်နေတယ်။ဘယ်လိုမှမသိဘူး။စောက်လို့မရဘူး။ဒါနဲ့ဒီနေ့ကျတော့သူကသူ့ကြီးတိုင်ကိုသတ်လေတယ်။ဒီတော့ကြီးကျွန်တော်လာတယ်ဆိုတော့အေးမင်းအရှိတ်ထိုင်ကွာ။မင်းဘာလည်းမရှိဘူးွာအမီးကြောက်တဲ့မှာရှင်းချက်နဲ့အမွေလာခဲ့မယ်။အင်းရှိမှထားတဲ့ချင်းဒီအိမ်ကအပိုးကြီးဘာကြီးမမြင်မကန်းအပိုးကြီးဘာကြီးနေတဲ့အိမ်လေ။ကိုဘက်အိမ်ကရေချိုးကန်းကြီးရအပေါ်အဖုံးမရှိဘူး။ဘာဒီဘိုးကြီးဘာချောင်းကြီးမဟုတ်ပဲ။ဟုတ်လား။ကိုရမနိုင်နဲ့မနေ့ညမှာဆက်ရမယ်ရှင်းရအောင်ပဲ။နော်။အဲ့ဒီချိန်လေးမှာဒီတော်ကြီးဆိုတဲ့မိန်းကလေးပြောက်အပန်းကြားတယ်ဟဲ့ဗကိစားလေအာဒီတော့သမီးရေချိုးခြင်းလို့အေးချိုးပါမကြီးသူချောင်းကြီးဟာတော့ကောင်းမှဖြစ်နေတယ်နော်ဒီကံလေးကြံနေဟာကောင်းမှဟုတ်ပြီရေချိုးကတော့အပေါ်ကအဖုံးမရှိဘူးလေဖုံးမရှိတော့ရေချိုးကောင်းဝေချိုးလို့ရတယ်ပေါ့အဲ့မှာအဲ့ဒီမိန်းကလေးဝေချိုးပြီးတော့ဘုဘက်တကားကိုပြေးလိုက်ပြီးတော့ဒီအိမ်ကတော့သူကစိတ်ချရတယ်အဖိုးကြီးနဲ့ဘာကြီးမနေမကန်းကြီးကြည့်တာဆရာသက်ထိုင်နေဘူးကြီးဘာကြီးကောင်းကောင်းနဲ့စမ်းချက်နေတာသူသိတယ်အဲ့တော့ရေးလဲရေးရှားလိုက်တာကျောင်းမှာအနုခွေကြီးတွေပွားကြီးအနုထပြအနုခွေကြီးနေဆက်ချောကြီးကျောင်းချမ်းလည်းလက်သွားတယ်အဲ့ဒီနေရာဆိုင်အဲ့ဒီမိန်းကလေးကြောင်းလည်းမပြောတဲ့ပြင်ကြီးတော့ကျွန်တော်ပြောင်းမယ်လေဆက်ပြောင်းသွားတယ်ကောဟဲကာမသိရဲ့အရင်မူလစဉ်းပြီးတော့သဘောပေါက်နားလည်မှုမရှိတဲ့ခါတုန်းကကြံစီတိုင်းကြံစီတိုင်းမင်းဖြစ်နေတယ်အခုတော့မင်းကအနုမလေးပဲငါဘွားပြက်တယ်ခေါင်းနားလည်းဘွားပြက်ပါနာအတ္တသံကာမဒီမူလံသင်္ကပ္ပံကာမဇယတိနာတံသင်္ကပ္ပိသမိဧဝကာမောနဟိတိဟေကာမသင်ဇိနေမူလောသောဘောနားလည်မှုရှိကြံလားကြံစီတဲ့ကြံစီတဲ့မြင့်ရှိခဲ့တယ်အခုတော့ပြင်းရဲ့ဒီလိုဗန္နာလည်းသွားပြီငါလည်းမကြံစီတော့ဘူးမင်းလည်းဖြစ်ကုန်နေတာတော့နော်အဲ့ဒါအနိကသိုက်သာကလည်းတစ်ဆက်တည်းဟာနော်ဒါဘောအများသာသာများဖြစ်လာတယ်ဆိုတော့ရှိဘောနောက်ဘောရဲ့စကားကိုပြောလာတဲ့ဆံမှာ
ဘာဝင်လာလဲဆိုရင်ရိယင်္ဂန်လေးရှင်းဆိုတဲ့လူဝင်စားတွေဝင်လာတယ်။လူဝင်စားဆိုတာခဏိကဘာလောက်ဆောင်မရှိပါဘူး။တကယ်မရှိဘူး။နော်။တို့တော့ရှိနေတဲ့ဘောလို့ပြောတဲ့ခါမှာဒီလူဝင်စားလေးကဆိုတာဘယ်လောက်ထိပြောနိုင်မှာလဲ။လူရဲ့မူလသဘောတရားကြီးကြည့်ရမယ်။နော်။လူသားရဲ့အစ္ဆဒအတွင်းမှာဒုက္ခမှာအလုဒုက္ခမှာအတိဒုက္ခမှာဆိုတာယသိနန္ဒလည်းကမှာရှိနေတာဗဟိတမှာဩလာရိကဒုက္ခမှာအလုဒုက္ခရှိဒါကဟုတ်နေပါလေရူပဗေဒမှာသတိထားမှာနော်ဓာတ်တိုင်ကဓာတ်အာရီဒီကိုလာတာလားဒီကဓာတ်အာရီဓာတ်တိုင်ကမသွားတာလားလို့ဓာတ်တိုင်ကစီတိုင်းလို့ပြန်သွားတာလို့မေးပဲလို့လေထက်တာဓာတ်တိုင်ထက်တာပဲဒိုင်နမိုထွက်လာတာပဲကားရင်းဒီဒိုင်နမိုထွက်လာတယ်ထွက်လာပြီးတော့ဒီကားရင်းဒီဒိုင်နမိုကြီးပြောင်းလို့ဆိုရင်တက်တာကတော့ဘောဒီမီလုံးလေးကွဲကုန်ဘောနော်ကျွန်တော်လည်းကွေးပြန်ကြောသွေးလို့ကြောမရှိဘူးဆိုရင်အခုတော့ဆိုရင်အသက်ရှည်တော့အရက်ကြီးနေနေဖြစ်နေဘောဇာကြီးအများကြီးနေဘောနော်ဒါကြောင့်သွေးလို့ကြောသွေးပြန်ကြောရှိတယ်ကားရင်းကလာရတာမမြင်ရတယ်ခုပြောင်းသွားတာမြင်နေရတယ်ကောင်းပြောင်းဝင်လာတွေ့နေရတယ်ဒါဂျပန်ကလောက်ရတာကားတွေသွားပုံလေးတွေကားရေးရှိကြောင်းလေးတွေဒီလိုမလာဘူးဆရာရဲ့ဒီလိုသွားတာအမှန်တိုင်းလို့ပြောင်းဝင်သွားတာဒါမှသူပြန်လုံးမှာဘောကြခြားချင်းပြောင်းဝင်ဘောဟိုတိပြောင်းဝင်ဘောဟာလားအားပြောင်းဝင်ဘောဟိုကသုံးလိုက်တယ်ဒါဆိုဒီမှာသုံးလိုက်တယ်ပုံသွားတယ်ဆိုဟိုရသွားအောင်ဘောသုံးမလို့ဒီကောင်တောင်းသွားမယ်နော်ဟုတ်ဘူးဒီလိုလားပြောင်းသွားမယ်ဒါကြောင့်လူသားရဲ့အနေထားတွေကြည့်လို့ရှိရင်လူသားရဲ့အတင်းအဆက်တမှာပါရှိတယ်။ဖြစ်ပရမဒုက္ခမ။ဖြစ်အလုဒုက္ခမ။သုံးကြည့်ရင်ဖန်တီးရရတော့အတိဒုက္ခမ။ဒါလူသားမှာရှိရမည်ဟာ။လူသားရဲ့အပြင်မှာရှိတဲ့ဟာကဩရာဒီကအကျမ်းနဲ့ရှိရမယ်။ဒုက္ခမအလုရှိရမယ်။ဒုက္ခမအပါရင်းနဲ့ရှိရမယ်။ဒါရီကကိုယ်နဲ့မဆိုင်သောပစ္စည်းများဒီသုံးခုကကိုယ်နဲ့ဆိုင်တယ်ဒီသုံးခုထဲမှာလည်းမူလပုံမှန်သဘာဝအနေနဲ့ရှိရမယ်ဒုက္ခမပုံမှန်ရှိနေရမယ်အလုဒုက္ခမလည်းရှိသေးတယ်ဘသူသေးတယ်မွေးကင်းပေါက်စကကလေးနဲ့ဆန်းကနေသားနော်မွေးကင်းပေါက်စကကလေးနဲ့ဆန်းကနေသားဟာအလုဒုက္ခမပိုင်ရှင်လေးလို့ခေါ်တယ်အသက်90နဲ့အသက်သက်ကြီးရုံများသီချာသက်သက်အိမ်ဒီလုံးလေးနဲ့ခရီးလေးတစ်လုံးနဲ့စားကြရင်လာပုတ်ပေးတယ်အဖို့ခံရတဲ့ပူပေကြီးတွေအလုဒုက္ခမှာပိုက်ခြင်းနဲ့နော်အဲ့ဒီကလေးရလည်းပဲမွေးကင်းပေါက်စကလေးရစပြီးတော့ဆန်းကားနဲ့သားတိရသူကအလုဒုက္ခမှာပိုက်ခြင်းဖြစ်တဲ့ကြောင့်သူပြောလာတဲ့စကားတွေရသူရထားတဲ့ဟာချင်းပါပြောတယ်အဖေဦးလာမယ်သမီးချက်သားသူ့နားထဲမှာလည်းသူ့ကိုခေါ်တဲ့အတန်သူကြားလိုက်တယ်ဟောအောင်ပြောတဲ့ဟာဒါဒီပုံကြီးတွေသူမြင်လိုက်တယ်တော့သူပြောတယ်ဟုတ်တယ်ပြောပါသူပြောတယ်ကျွန်တော်သိပါတယ်ဥလာဆိုတာမယ်လေညာလို့မရဘူးဆိုတော့ဒါပေမဲ့သူပါသိရတော့မကြည့်ပါတော့မဟုတ်ဘူးဆိုလိုတာကလူသားပြီးပုံမှန်အားဖြင့်ဝေကင်းပေါက်စားရတယ်အသက်ဆန်းကားနဲ့ဘာအရွယ်ရှိသည်အလူတုခုမှပိုက်ရှင်လို့မှတ်သားကျန်တာတွေကတော့တုခုမှပိုက်ရှင်နော်ဝေကင်းပေါက်စားစားပြီးတော့သိဆုံးတဲ့ ठी ဒါတုခုမှပိုက်ရှင်လေဟုတ်အောင်လေအလုသုခမရတယ်သုခမရရဒါသွားနေသွားဒါကြောင့်ကျွန်တော်တို့ကသုခမပိုင်ရှင်နေဖြစ်တဲ့တကြောင်မဟိတမှာရှိတဲ့ဩရာဒီကကိုကျွန်တော်ဖမ်းလို့ရမှာဟာဒီခရားရဲ့ပုံဟာဒီမျက်စိကမြင်တာမဟုတ်ဘူးဆရာရဲ့ဒီပုံစံนี่ကျွန်တော်ရဲ့အလုသုခမပဓာရဘောရသုခမပဓာရဘောပြန်ကြတာတော့အိလတ်လက်လက်တယ်မှာသူကဒီလိုလားဒီလိုသွားတာမဟုတ်ဘူးဒါသိပါမှာခုနကားရင်းလာတယ်လို့ပဲဒါကြောင့်တော့မြင်ရတယ်အရင်တော့ပြောလိုက်တဲ့ပုဇာကြောင့်ခရားလို့ခေါ်လိုက်တယ်ဓာဘူးလို့ခေါ်လိုက်တယ်ဒါဓာဘူးလို့ခရားလို့မသိသေးဘူးခရားပါခေါ်မလဲအရာဝတ္ထုတစ်ခုလို့ခေါ်မလဲဒါကမြင်ရသည်ခွေးစုသက္ကုံသပရိသရူပိသဥပိသတိသက္ကုတပနံဒီတက်ဘူးမလားဘုရားနော်သက္ကုပါဒါရသုခုမနဲ့ရူပိဩရာဒီကယူကြံတို့ပဋိစ္စတိုက်ဆုံတယ်ဆိုင်ရတယ်သူကြတယ်ဒီကြရခပါလဲနာမည်မရသေးတဲ့ကြောင့်မျက်စိအမြင်နဲ့ရှိတယ်နော်
ဒါနဲ့သက္ကဝိညာဉ်ဖြစ်ခြင်းလို့ရှိရင်ဘာလို့မလဲသက္ကောဇာပရိစ္ဆာနာမရူပိစ္ဆာဥပိစ္ဆတိသက္ကဝိညာဏံနော်သက္ကပါဒာရယုံနဲ့နာမရူပနာမည်ပေးထားတဲ့ဓာတ်ပုပုံစံနဲ့တိုက်ဆုံမှာဟောဒီမှာဓာတ်ပုမသိဘူးလားဒီပါချာနေလဲกว่าဟောဒီမှာဓာတ်ပုဒါသက္ကဝိညာဏဖြစ်သွားတာနော်ဓာတ်ပုဆိုတဲ့နာမရူပရဲ့အမည်ရဲ့ဟုတ်လားတရားမျက်စိရဲ့သုံးခုပေါင်းလို့ရှိရင်တိဏံသင်္ကတိဖသောနော်ဖသတဲ့ဖြစ်ပြမှုရတာလေဖသဖြစ်စရာဝေဒနာနိုင်ရှင်ရေးစားထုတ်တဲ့ခံစားရတယ်ဖြစ်လာပြီဝေဒနာဖြစ်စရာတဏှာဒီတပ်ဘူးရဲ့အကြောင်းလေးတွေအခြေအသိထားတဲ့ဟာနံပါတ်2စက်နာပေါ်လာတယ်တဏှာပြစရာဥပါဒနာဥရာပြဘောဖပြဇာတိဇာတိပြစရာသရမရဏသောကပြစရာနောက်ဆုံးမရတဲ့ခံသောကရှိကြတော့ဒီဇလံမဆန်းဘူးဆရာရဲ့နော်ဒါကြောင့်လူသားဟာအစဉ်တစ်ဖြင့်တော့ဖြင့်လူသားဒီလွတ်လပ်နေတော့လူပြောက်ပါဘာမှဆွဲလန်းသိမ့်မှုမရှိပါအစကသူဒီအနုသုမပိုင်ရှင်သူလည်းဖြစ်ပါတယ်သို့တော့အသက်ရွယ်ကြီးလာတဲ့အခါမှာလောကကြီးကိုညှိနှိမ့်ရအောင်ဖြစ်လာတဲ့အခါမှာသူစမ်းသပ်ရင်းနဲ့တိုင်းတဲ့အနုသုမဝင်လာတယ်နော်ဒါနဲ့ယောဂအရှင်းလေးဟာသူရဲ့နုသုကမကိုဖြစ်လာတဲ့ခါမှာသူဒီအကြမ်းမြင်ပေါက်လာတယ်တရားထိုင်တဲ့ခါမှာတဟုတ်တယ်ဗလားလို့လိုင်းပြောင်းသွားအမှန်တရားယောဂကျင့်ယောဂကျင့်တဲ့ခါမှာအချို့ကသက်သက်လို့စားကြတယ်နော်ဒါမျိုးယောဂကျင့်တယ်မှာသက်သက်လို့စားတယ်ဆိုရင်ဒီလိုနိုင်ငံကသက်သက်လို့စားနာပဲခဏလေးတရားပေါက်တော့ပေါ့နော်မဟုတ်ဘူးသက်သက်လို့စားရတယ်မဟုတ်ဘူးနိုင်တရားထိုင်တယ်တရားထိုင်တယ်ဆိုတဲ့ခါမှာသံလန်းကရှိလာတယ်။ဘာလို့ထိုင်တာလဲဘာလို့လုပ်တာလဲ။နော်။ဤမျက်စိနာနာလျာကိုတို့ဒီမူလဒုက္ခမှာပါတယ်။ဒုက္ခမှာဖြစ်အောင်လုပ်ကြတာ။နော်။လူတွေကမောကြတယ်။မနေ့ကနေညနေဆောင်းလာလို့ဆိုမောဟဲလို့။ညကျတော့အိတ်လိုက်တယ်။မနေ့ကျတော့လမ်းလာ။ဘာဖြစ်လို့လဲ။ဟာညကျတော့နားလိုက်လို့အလုံးမလို့နားလိုက်ဆိုလမ်းလာတော့မဟုတ်ပါဘူး။ဒါအကြောင်းပြည့်တယ်မှာ။လူရဲ့တနေ့တာလုံငန်းမှာအလုံးလုံးနေတယ်လေရှူနှောင်းကသုံးဖို့တပုံလေးရှိတယ်ဝန်တက်လည်းရှိတယ်ဒုတက်ဟာဝိဇ္ဇာဟာအလကားပြည့်စည်ကုန်တာသုံးဖို့နှစ်ပုံရလကားအထပ်တက်ဖြစ်သွားတယ်သုံးဖို့တပုံကကျွန်တော်သုံးတယ်ဒါကြောင့်ကျွန်တော်ညရမောတယ်ညကြတော့အိတ်လိုက်တယ်ကျွန်တော်ဘာဝါရီရောရှိပဲ sound sleep အိတ်လိုက်တဲ့ခါမှာဘာအိမ်နှောင်းမဲ့ဘူးဟောက်တန်လေးကတိုင်ပြီးမှန်းလို့ဂရူးရှူဂရူးရှူတိုင်ပြီးမှန်းတယ်ဆိုရကဘာလဲဆိုရင်သုံးဖို့နှစ်ပုံရှိနေပါတယ်လို့ပြောတာနော်သုံးဖို့နှစ်ပုံရှိနေတယ်ဒါကြောင့်မိုးလင်းလာတာနန်းလို့ကျင်းလို့ဒါပြင်လူသားပြီးသုံးဖို့နှစ်ပုံမသိဘဲနဲ့ရှင်နေတဲ့အချိန်မှာသူ့ကိုယ်မှာကြာလာတဲ့ပစ္စည်းလေးတစ်ခုရှိရင်တော့ပြန်တယ်သူကခုသိလို့တော့မဟုတ်ဘူးချင်းလန်းလာတယ်သိထုတ်လာတယ်ညလာပြီသူဆိုသူရရတယ်ပါဏတိပါရကံထိုက်ရမှာလားသွေးဒီသုံးစံရဘူးလေးကြိုက်သွားတယ်သူကညှိလိုက်တယ်ထုံးစံနဲ့နားတော်ကြည့်လိုက်ကြည့်တယ်ရဘူးစီဖတ်လိုက်ဒီမှာရှိနေတယ်ဒါမှသူလုံးဝမသိပါဒါဆိုလိုတာကဘာလဲလူသားကြီးအသက်ရှင်နေတယ်ဆိုရင်သိသည်ဖြစ်စေမသိသည်ဖြစ်စေအသက်ရှင်နေတယ်ဆိုလို့ရှိရင်တော့သူ့ကိုယ်ကာယဘုံဖြစ်လာလို့ရှိရင်ဒီကိုယ်ကာယပြန်လဲထုတ်ပြန်တယ်ဆိုတာမှတ်သားရမယ်နော်ဟိုသိလို့ထုတ်ပြန်တယ်မသိလို့ထုတ်ပြန်တယ်တခါတည်းအသက်ရှင်စကားပြောနေတဲ့ချင်းရိုက်တာပဲဤကောင်ကဲ့ဤလိုရရမည်လို့လာတော့မဟုတ်ပဲနော်ဒါသာဇာလန်းလေးပြောပြတာဆိုလိုတာကဘာလဲဆိုသီတိဖြစ်စေမသီတိဖြစ်စေအသက်ရှင်သန်လန်းဆန်းနေတဲ့အချိန်မှာလည်းဒီကိုယ်ကရပေါ့တခုကြလာမယ်ဆိုရင်ဒီကိုယ်ကတုတ်ပြန်တယ်ဒီစီတခုကြမျက်စိကပိတ်ပြလိုက်တယ်ဒီနေ့တော်လေးတွေအလားအလာလို့ပိတ်ပြလိုက်တယ်အဲမဝင်အောင်လို့ဒါတော့ပိတ်လို့မတင်လို့ရှိရင်ကောင်းဝင်သွားတယ်ခံသွားရတယ်နော်အကောင်တော့သူ့အကာွယ်လုပ်နေတာအရာရဲ့နော်လက်တချီဒီဆိုတာအလကားရတာမဟုတ်ဘူးအကာွယ်နဲ့ဘာလို့ရင်ဘာလို့သူ့သူအော်တိုမက်တစ်ကြီးနော်ကွန်ပျူတာကြီးတွေပြန်အကုန်လုံး brain ကစက်ကွန်ပျူတာလမ်းဖြတ်တာစအကုန်လုံးပုကားလိုက်သူလို့ဒီကအားမဲမရှိလို့ပြန်သင်တန်းတက်ရင်မအောင်လားတိုက်ရတာတိုက်ရနော်မသိဘူးသူကွန်ပျူတာ brain ကလုတ်သွားတာသူ့သူနော်အဲ့တော့နေ့ထာမှာသုံးပုံတစ်ပုံရှိညထာမှာသုံးပုံနှစ်ပုံဆူလိုက်တဲ့အတွက်ကြောင့်သူ့တွေလမ်းဆန်းလာခဲ့တယ်ဒါပေမဲ့နေ့မှာလည်းပဲသိလဲနဲ့သုံးပုံနှစ်ပုံရှိညမှာလဲပြည်လဲသုံးဖို့နှစ်ဖို့ရှိမယ်ဆိုရင်တဲ့ထိုလ်လူသားဒီအိတ်ဆရာလုံလားတဲ့အိတ်ဆရာမလို့ဆရာရဲ့နန်းဆန်းနေတယ်သူတက်
အဆုတ်အားပေးနေတဲ့အောက်ဆီဂျင်တွေပေးနေတဲ့နားလည်းတို့တော့လေရှူမှုကတော့ဟုတ်ပြီတဲ့ကြီးအစာရည်လို့ရကြီးဘယ်လိုရမလဲတဲ့ကြီးချူချက်ပြီးတော့မတော့ရအောင်နော်အဲ့ဒါယောဂကျင့်လို့ရှိရင်ဒါနပြည့်တဲ့ပြည့်ဖြစ်ပေးဦးလေးလာပေးတယ်နော်အပေါ်မှာသေးဦးအောက်မှာကျွန်တော်တို့ကောက်နဲ့လုပ်တယ်ဟိုဒီပြည့်ကြည့်ဦးလေးဟိုတထောင်တော့ပေးရတယ်နော်သူ့ရဲ့သူ့လိုသူ့တဲ့ဒီလိုရတဲ့ဒီတရားထိုင်ပြီးတော့ဒါကြီးမပြောင်းမှမမဟုတ်ဘူးနောက်တစ်ယောက်လာထိုင်အပေါ်အိုဆီပြီးတော့သုံးလိုက်ရေပြန်လဲအောက်ကဆေးဆေးရေတဲ့ကုသိုလ်ပြုနေတယ်အများကြီးနော်သူများဒီတထောင်တိုင်းတော့ဝယ်လူထားတယ်ဗျာကိုကရေတဲ့တစ်ခွက်မထက်နိုင်ဘူးလားလို့အဲ့လိုရေစစ်တော့တယ်ဆရာရဲ့နော်ဒါမို့ရေစင်းတော့တဲ့ဟိဆိုရင်နိဂန္ဓကပြောတာအောင်မယ်ဒီကောင်ပြတ်သက်အသက်သတ်တယ်ပူရီပါတယ်ရေထဲမှာရေကျွတ်ချက်တော့လို့လာမယ်ဒါကြောင့်မပါတော့ဘူးခမသဲဦးကစစ်တယ်သဲဦးကစိတ်ကြရတဲ့ဟာအောက်မှာပြန်ဖြစ်ထားသေးတယ်ဒါဒီလိုလုပ်ထားတာဟဲ့ဟိုပါရံပါရတဲ့တကားပြောရင်လည်းရင်းလို့ရတယ်နောက်သဲဦးကလည်းအောက်ကစိတ်နေတဲ့ဟာကလည်းဘယ်လိုလုပ်ပြီးတော့ဘုကောင်ဝင်တော့မလဲဗျာဒါတိုက်ချွတ်ကြတာအဲလိုရေကိုစစ်စစ်တဲ့ရေနဲ့ပောက်တယ်အစားအစာမှာအရင်တော့ကတက်တက်လို့စားတယ်မှန်တယ်တက်တက်လို့ပါချက်ပါတီနဲ့ပေးရင်ချက်ပါတီကမီးနဲ့ခေါ်တယ်ပေးရင်လည်းမီးနဲ့ချက်ရတယ်မီးဆိုတဲ့သဘောကိုကြည့်ရမယ်တဲ့မီးဆိုတဲ့သဘောဒီတောင်စာရှိတဲ့အကုန်လုံးဝါမျိုးတဲ့တောင်စာမရှိရင်ရက်တယ်ဒီလူသားရဲ့မီးနဲ့ချက်ပြစားတော့တဲ့လူသားအကင်းတရားဝန်းသာပြရှိရင်သိတ်ဝန်းသာရင်ဝန်းနေတယ်သိတ်ဝန်းနေတယ်ဒါကြောင့်မီးလွတ်စားပါမီးလွတ်စားမသိပါဘူးခက်တယ်အသီးစားနာတယ်ဟုတ်လားသိပါဘူးအဲ့တော့မီးလွတ်စားပါမီးလွတ်စားအစာတက်ရတယ်ရေတက်ရတယ်ဒီတက်ရတယ်ကြာလာတဲ့အခါမှာတပတ်လောက်ကြာလာတဲ့အခါမှာဤမျက်စိနန်းနာတရားကိုယ်သူကြီးမူလသုခမတဲ့အမှုသုခမဖြစ်လာတယ်။အမှုသုခမဖြစ်လာတဲ့တပြိုင်နဲ့သုခမရုပ်ချင်းနေခံလို့ရပြီ။လက်ဝသုခမဒီဩရာဒီကောက်ဖမ်းတာပေါ့ရ။ဟောလာစီဖမ်းရတယ်။အခုအမှုသုခမဖြစ်တဲ့ဆရာကြတော့ခင်ဗျားရဲ့သုခမရုပ်ချင်းတွေကိုဖမ်းတော့မယ်။နော်။ခင်ဗျားဝန်ထဲကပြောနေတဲ့ဟာတွေကိုဒီမှာလက်ကြားရတယ်။ဝန်ထဲကပြောနေတယ်ဆိုတဲ့ကခင်ဗျားသုခမဝစီကံဗျ။နော်သိကူတာတွေမဟုတ်ဘူးတွေးတာတွေမဟုတ်ဘူးစကားပြောနေတယ်ခင်ဗျစကားပြောတဲ့ဟာတွေအားလုံးဟာဒီမှာလက်ရိုက်ခတ်တယ်ကြားနေရတယ်အားဒီဆရာကြီးကတရားဟောတာလဲလေးရလဲခတ်ရှိရှိငါလဲသွားကြရရှိတယ်လို့ဆိုတာဟာမျိုးနေဒါလဲခင်ဗျညင်ပြီးတော့လုံးလုံးမရောက်အထက်မပြောနေတာနော်ပြောနေတာပါလဲသုခမဝစီကံခေါ်တယ်သုခမဝစီကံတုံနာပါနာတယ်အနုသုခမနာဆရာရဲ့နော်အခုလူကြောက်ပြောတဲ့ဟာကတော့ဩရဇိကဝဇိကကျွန်တော်သုခမနာဒါကြောင့်ရတယ်ဥခေဝန်တွေကပြောလိုက်တဲ့ဟာဒီကလူကသုခမနာဖြစ်အနုသုခမနာဖြစ်တော့အာရပါဆရာရဲ့ချင်းချင်းပြောတာဆရာတိတ်တော့ချေတော့ဒါလည်းအနုဇာနေပြန်ဆက်ပြီးသွားပါနော်နည်းနည်းလေးကိုရင်တောက်တိုင်ကြီးရှောက်ပွဲပိတ်နေရတာဂျေပေါက်ကြီးပိတ်နေရလို့ဗျာနော်ပြောလိုက်တာတော့ခင်ဗျာဝန်တွေကသုခမဝဇိကနဲ့ပြောလိုက်တယ်ဒီဆရာကြီးကလည်းဟောနေလိုက်တာလည်းဝိလေကြောင့်မနဲ့ဟိုကအဆုံးမစနိုင်ငါလည်းသွားဆရာရှိလိုက်တာဝန်ထဲမှာပြောနေတယ်ဒီကရှင်းပြန်ပြောတာရပါတယ်ဗျာခဏကျွန်တော်ရောက်တိုင်းရှောက်ပိတ်နေရလို့ဆိုတာပြန်လှမ်းသွားတယ်နော်အဲအဲ့ဒါပဲသဘောကနော်အဲဒီလိုမျိုးဟာအများကြီးရှိတယ်ကောင်းပြီတဲ့ဒါမျိုးဒါကကျွန်တော်တို့လက်တွေ့ရှာဖွေလို့ရတာနော်ဝိနာကအနုသုခမပိုင်ရှင်ဆိုတာကလေးရနေမွေးကင်းပေါက်စနေတဲ့ဆန်းကားနေသားမှာနော်ပြောအနုသုခမပိုင်ရှင်အသက်80အထက်အနုသုခမပိုင်ရှင်အသက်80ဘိုးကြီးကလည်းသူ့အိမ်မှာသုံးလို့မရတဲ့အတွက်မိဂျွန်တောက်ပြည့်တဲ့အိမ်ပေါ်ပို့လိုက်တယ်သမင်းစားရင်လာမယ်အိမ်သားအရန်နေရှိတယ်မသွားကြီးချိုးစီချိုးနော်ညီလေးတွေကသမင်းကြိုက်လာပို့တယ်ပြန်ပြီးသမင်းကြိုက်ကြီးသွားတယ်အဲ့ဒီသွားတယ်ခွင်ဒီရုပ်ချင်းရုပ်ချင်းသုခမရုပ်ချင်းအဲ့ဒီဘိုးကြီးကအဲ့ဒီအချိန်မှာဘာမှဝါရီမရှိတဲ့ကြောင့်တိုင်းနဲ့အမှုသုမဖြစ်တာလေ။နော်။သူ့မျက်စိကမြင်ရတယ်။သူကတော့ဘာသိသမားဆိုတော့အညများငါသူ့ရတဲ့ကုသိုလ်တွေအားလုံးအညကြီးတာ။သူကမကောင်းဆိုအားကြီးတတ်တယ်။မရှိသေးဘူး။နော်။တစ္ဆာဘုရားတစ္ဆာတစ်စီဆိုတာတစ္ဆာဆိုပြစ်ဆုံးသွားတယ်။သူ့ရဲ့လောက်မှာချက်တော့နောက်တော့ပြန်ဝဲမင်းနဲ့မင်းမင်းလာမင်းသွားကွာငါလည်းကလမ်းလာသွား။နော်ငါရဲ့ပြည်သားရဲ့ကုသိုလ်ကောင်းမှုတွေအားလုံးမင်းအမြတ်ပေးတယ်စီရောက်သွားတယ်ဒါဆိုတော့တန်လန်းလားနော်
အဲ့ဒီခါမှာအဲ့ဒီဇာလန်ကိုသူ့မိလေးပြောပြတယ်။ဘာအိမ်ပေါ်တက်လာရင်ဘဘကိုအတန်ပေးဦးနော်။ဒီအိမ်ပေါ်မှာမကောင်းဆိုးရဲ့တင်းများတယ်။ဘဘလူကြီးဖြစ်တဲ့ကြောင့်ကုသိုလ်ကောင်းမှုတွေမျှပေးနေရတယ်။တားလို့မသိရတဲ့နာမမှာမကောင်းဘူး။ဒါလို့အဲ့ဒါလေးရိုက်ခတ်တယ်ဒီကောင်းဆုံး။နော်။ဒီကောင်းရိုက်ခတ်ဒီကောင်းသေးချောက်တယ်ဖတ်တယ်။ဘယ်6ကို6မလဲကော။ဘယ်6တဲ့ဘိုင်းမှာဆိုရင်ဒီလူငယ်ပိုင်းတွေ6တာများတယ်။ဒီကြားပိုင်းညာသုံးတဲ့ကန်းတဲ့ညီကြီးသားနဲ့ချင်းသွားတာခင်ဗျာသေးကြောင့်လို့ရမလားဗျာဟုတ်လားတွေ့သားမှရေထော်ပလိုက်လို့ဆိုရတာဒီနော်ဘာလဲအရက်ရှိရင်မလူလည်းကြည့်အောင်မယ်ဒီကုတ်တို့ကြီးကမနည်းရတွေ့သားပဲအခုကငါဘာကြောင့်လာလဲတွေ့လာတာကြောက်ဘူးဆရာရဲ့နော်အဲ့တော့ဟိုကတုံချီတုံချီနဲ့ဟိုကရိုက်ခတ်ထားတဲ့ဟာနဲ့ဆိုတာဒီကောင်ကဘတ်ဆိုနေဝင်ဒီရောမှာသတိရခါကြောရှင်းလေကငွားကြောင်သားလေးတွေကစားရတဲ့ဒရောင်းသားလေးကစားရတဲ့ဘာရန်ပြင်းကောဘာရန်ကြီးပါသူတို့ကတွေ့နေရတာအဲ့ချင်းကသူကအတုတုခုမှမျက်စိနဲ့သူခုမှယုတ်ကြတာတွေ့တယ်လမ်းသွားတယ်ဆရာရဲ့အဲ့ချင်းမှလမ်းသွားရီမလိုက်နဲ့အသေးကွဲသွားမယ်ရီမတက်ရအောင်တခါဟိုပြောသေးပြောယူတာနည်းနည်းလေးညင်တဲ့ခါမှရီအီးလေးတက်ရတယ်နော်သိပြီးတော့ဆူဆောင်နေတဲ့ခါမှမိခင်ဘယ်တန်မှုရေးရေးကြီးမှရီချရင်အက်သွားတဲ့ခါလဲမရဘူးအဲ့ဒါလက်စသွားပါမှာနာမရီကောင်လေးပါတယ်အရာဆရာတော်ဖျားများငါးပါးပြင်ပြီးတော့ပပဇနိယကမွာလေးပါလေးနဲ့မမို့ချင်တော့ပျောက်သွားတယ်နော်အဲ့လိုရတယ်ဆရာရဲ့အရာတော့မလို့ရမရှိပါဘူးတော့မပြောနဲ့ဒီကောင်ပျောက်နေသူနော်အဲ့ဒီလိုသူခုမှရုပ်ကျွင်းကိုအလူသူခုမှပိုင်ရှင်များရတယ်ဆိုတဲ့သဘောနော်ဒါမြင့်မောင်ကသည်သူ့မရတဲ့သူကလေးတွေမသိရအောင်သူတင်ရကဖရားရဲ့ဌာမကြီးဖောက်ပြီးတော့ဒီရွှေတွေကိုသူကအိမ်တောင်းအောင်ပြုတ်မယ်နော်ဖောက်ထားပြီးရပြီသူကတော့မတွေ့မသိဘူးဒီပစ္စည်းကလည်းဘာသိရင်ရှိတယ်မသိမဟုတ်ဘူးညကြရဲ့ကလေးတိအိမ်လို့ရှိရင်ငါသွားပြီးတော့ဒီပစ္စည်းပြုတ်မယ်ဘုံလေးပန်းညာတော့မှအောက်မှာငါဘာလုပ်ထားမှလုပ်ထားမှာဒီလိုလုပ်ထားပြီးတော့မှဒီကောင်ကမကြရင်ပြေးဆုံးသွားတယ်ပြေးဆုံးတော့ဒီကောင်ကိစ္စတော့ပြီးသွားတယ်မောင်ကရဲ့လုပ်ငန်းကြီးပြီးသွားတယ်ဒါမောင်ကရဲ့ဆောင်ရွက်ချက်တွေအပြုတ်မှုတွေအပြေးရရင်စသူခုမှယုံကြည်နေကြနေတယ်ဆရာရဲ့ယုံကြည်နေကြနေတယ်နော်ပေါ်ပြီးတော့ဖောက်လာတာတို့ယူလာတာတို့ဒီမှာမြုပ်တာတို့မိသားစုမပြည့်အောင်လို့ဆိုတဲ့ဟာတွေလောက်လာတယ်အဲ့ဒီဟာလေးကကမ္ဘာလောကရောအပန်းဆွင့်နေတယ်ဆရာရဲ့နော်သူခုမှယုံကြည်များဘယ်တော့မှမပြောက်ဘူးဘုရားကဒီမှာထိုင်ရတာထားတာဒီကွေရှိနေတယ်ဆရာရဲ့နောက်ပြီးတခုလာတာမှထပ်သွားတာပဲရှိသေးတယ်။ကျွန်တော်လောပြောက်သွားတာမို့ဒီခဏမပြောက်သွားဘူး။နော်။အသက်ရှင်နေပြီးသော်မဟုတ်ဘူးဒီဒီဟိုရင်းနေဆိုလိုတာကတော့ပဲရှုံ့ခွက်လေးတခုတည်းမှာရှုံ့ပြောက်လေးတခုမှာပုဂံလုံးလေးနှိမ့်ချတယ်ကျန်ဆိုရင်ပုဂံလုံးလေးပုံစံခေါ်နေတယ်။အဲ့ဒီပုံလေးပြောနေတာ။နော်။ကျန်နေတယ်။ငါးပြားစီကိုဆယ်ပြားစီတင်တယ်ငါးပြားစီကြောက်သွားတယ်။မသိတင်တယ်ဆက်ကြိုက်ကြောက်ရတယ်ငါမသိတင်တယ်မသိကြောက်ရတယ်တကြစီတင်တယ်ကိုကြောက်ရတယ်နော်ဒါမြင့်ဒီအရေးပြန်ခွာလို့ရရင်မငါကလေးပြအောင်ပေါ့နော်အဲ့ဒီလိုပဲဟိုတင်းမှာလည်းပဲရှုံ့တင်းမှာလည်းပဲငါကစီနှိမ့်လိုက်တယ်ထွက်လိုက်တယ်ဆက်ကြိုက်နှိမ့်တယ်ထွက်လိုက်တယ်ဒါမြင့်ဒီအရေးပြန်ခွာနိုင်ရောမသိဘူးလားသူရောငါကစီအောက်မှာရှိနေပေါ့ဒီအရာတော့မပြောက်ပါဘူးကြည့်ဘူးရှာလို့မရတော့တာတခုရှိနော်အဲ့ဒီခါကျတော့အတိတ်သူခုမှပိုင်ရှင်ကြတော့ရပါတယ်နော်အနုသုခမဆောင်မဆိုင်တော့ဒီသုခမမှာတယ်လီပသီပြောနေတယ်လေအဲအနုသုခမလေးကြားရဲ့အနုသုခမနဲ့အတိသုခမနဲ့ခြားကြရတာလာခဲ့ပါခင်ဗျာဘယ်ကားစီးလာပါဒရိုင်ဘာနာမနေနဲ့ဒရိုင်ဘာနေခင်ဗျာဒုက္ခရောက်မယ်ဒရိုင်ဘာသိနေအောင်ဒီကောင်လစ်လို့မရဘူးဒရိုင်ဘာဟိုကြီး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 မှာသူ့လိုရတယ်ကောင်အဲနောက်ကဆက်ပြီးမိပိုင်ကြည့်လို့ချင်းကားရမယ်ရတဲ့ခါကျရင်ဘေးအပါလေးရှင်းဆောင်သွားလိုက်ဒါ driver တန်ကြည့်ရင်မသိလို့သူကကုသိုလ်ရတာလေးလုပ်တယ်။နေရအခင်ကြီးသွားမယ်။မင်းချင်းကဘယ်လိုပြောက်သွားလို့လဲသူက။ဘိုးရှိတဲ့သားမလုပ်နဲ့။အဲ့ဒါဇာလန်ထောက်တာ။ဆရာရဲ့လမ်းမပြီးတော့ဘူး။ငါပဲသွားပါရင်စဉ်းကြုံနေတယ်။အဲ့ဒီလိုသူခုမှယုတ်ကျင်းနေဟာဒီနေ့ကမ္ဘာလောကအများကြီး။သို့တော့မောင်ကရဲ့သူခုမှယုတ်ကျင်းခြင်းကိုတော့ဖြစ်။မွေးလာတဲ့မွေးကင်းပေါက်စမောင်ပဲဖြစ်မပဲဖြစ်ကောင်းမလေးဖြစ်ကောင်းကလေးဖြစ်အနုသူခုမှပိုင်ရှင်ရဲ့နားထဲမှာမျက်စိနဲ့ရိုက်ခတ်နေတယ်။သူရနေတယ်
ကြားလာတဲ့ခါပြုမှုတွေပါရောညာတော့တနေ့တနေ့တနေ့ကြည့်ရတော့ငါးနှစ်သားကြတော့စကားပြောလာတယ်နော်အမေကျမလေခိုးတော့ကမောင်ကပါခေါ်လင်းမှနေတာပါဟာခေါ်လင်းကမသိဘူးလို့ပြောမှလည်းဟောတခုပြောပါကျမပြီးကြရရှိလို့ပါပြီးတဲ့ကောင်ကမောင်ကနော်ဒီမှာကမတ်ရှူနော်မတ်ရှူမတ်ရှူခေါင်းကလေးရှင်းနေတယ်သူကအထီးမကမဆိုင်ဘူးတဲ့နော်အထီးမကပထရာဘောအားများရဲ့အမဖြစ်တယ်ဝါရသီတော်များအထီးဖြစ်တယ်ဒါကတော့ကံပုံပြီးတင်းချုပ်နေတယ်လဲဝဲဒီအမရှိရင်လဲရစီအကြီးဖြစ်သည်ဒါပုံသေးပုံသေးသွားတယ်နော်အဲ့ဒါမွေးလာတဲ့ဟာဒီအကြီးဖြစ်ဖြစ်ပဲအမဖြစ်ဖြစ်အကြီးမတွေမဆိုင်ဒါသူရထားတယ်မောင်ကရဲ့ပစ္စည်းအပြုတ်မှုတွေရထားတယ်ဂျမခေါ်တော့ကမောင်ကပေါ့ဂျောညူနဲ့ညားတယ်သာဝိတယောက်ရှိတယ်ဂျမခေါ်လင်းမှနေတယ်ပစ္စည်းတွေဂျမပြုတ်ထားတယ်သူတို့လည်းဒုက္ခရောက်နေမှာပေါ့အခုစေဂျမကျမအလုပ်ကိုပြီးသန်းကြရတာနေသွားရအောင်သွားတာဒီကြတော့အဲဟိုကောင်ကြီးရှိသားဟိုသူ့မိမဆိုခွန်သူ့မိမဖိုက်ဖြစ်နေပါနော်ဟောဆက်လာတယ်အာနင်းတို့ဒုက္ခရောက်နေပါငါလည်းမသိခင်တော့ကပြောသွားမလို့ပါမပြောမိဘူးပါရှိရှိပြတ်တော်များတယ်ဒီလိုရဒါလားသူ့ရှိသလားရောကျေးဇူးတင်ပါတယ်လို့ပြောမလားပြောဘူးဒီတော့ဒီကလေးကကျမတို့ကြည့်ရှင်ဖြစ်နေငွေစားပြပဲပေးနိုင်တယ်။ဒါအဲ့ဒီပစ္စည်းရဲ့လမ်းစီတွေပြီးတော့ပြန်လို့မလား။မဟုတ်ဘူးရှင်။သူရှာပြီးတော့မှသိမောင်းများသာဆက်လာတယ်။ဒီတော့မပေးနိုင်လို့ဒီကလေးဆောင်းလျှောက်ပါ။ကျမတို့ကြည့်ရှင်ဖြစ်နေပါလား။သူတို့ကြည့်ရင်မပြားများရတာလား။ဒါနဲ့ကြောက်ထားပါနော်။ကောင်းပါနော်။ဒီတော့ကြီးလည်းတခြားစီနီးပိုင်းလုဆောင်းတော့တဝက်ပြီးမယ်ကျဲတော့ပဲ။ဘယ်လူမျိုးကဒီလောက်ကြီးအနိုင်မကျင့်ဘူးကြီးဒီမှာကျန်တော့လမ်းစီနေရာမရှိတော့မလုပ်ဘူးဆရာရဲ့ကောင်းဘူးကြည့်သူရအတိုင်းရဲ့တော့ပြေးလိုက်တို့ကသူဒီဒီဇလိုင်းကြီးကသူကိုယ်တိုင်ဖောက်လာခဲ့တဲ့ဒီဖြစ်တဲ့ကြောင်သူကတော့ဖြိုးဝဲထားတော့ဖြိုးဝဲထားမယ်ဆရာရဲ့ဘယ်ဖျားကငါဖောက်လာတော့ဒီမှာအမှုလိုက်လာတဲ့ခါကျဒီမိသားစုမစားတော့ဘူးလေငတ်သွားအောင်ပေါ့အဲ့ဒါပါဒီကလေးဒီကိုလူကြီးသေးလို့ဝင်စားပြီမဟုတ်ပါကိုလူကြီးရဲ့ပြုမှုဆောင်ရက်သိဝချက်မများအားလုံးကိုသူကမှယူခြင်းတို့ဒီအနုသူကပိုင်ရှင်ကရရှိသွားခြင်းမျှတာနေဖြစ်သည်နော်ဒါကဇာလန်တည်းနော်သူချီထားတာတို့ဘာလို့ခါးဒီသူချီရပါလဲလက်လေးလေးပြတ်သွားတာဒါကတော့ကျန်မုတ်စီကျော်တဲ့လူမှသိတယ်ဟုတ်ကြကြတယ်နော်ဖက်ချင်လဲမှန်ရမယ်မီးအပူချင်းဒီကလေးရလဲမှန်ရမယ်နော်မုတ်သားနတ်ကလည်းမှန်ရမယ်အဲ့ဒီခါကျမှရှဲတယ်ပြဲတယ်ပြီးတော့တော့ဝိုင်းတဲ့ညီတဲ့ဖြစ်တယ်နော်မိသားမိချင်းရော့သွားမယ်ဒီကနေ့မုတ်သားကလည်းမကြက်တကြက်ဖြစ်နေတယ်မှလည်းမနှက်ဘူးဆိုလို့ရှိရင်ဒီကဟိုကပြတ်တဲ့ဟာပြတ်မယ်အဲ့ဒါလက်ပဲနော်လက်ပြတ်သွားမယ်တခါတည်းပြတ်တခါတည်းပြတ်ချက်တင်ချက်ပြည့်အရာလေးရှင်းနေတယ်တိုင်ပြောက်သွားတယ်တိုင်းမျိုးဖြစ်တာပဲသို့တော့အဲ့ဒီလိုဖြစ်သွားတဲ့ဟာကအမိရဲ့အပြစ်လည်းမဟုတ်ပါအဖရဲ့အပြစ်လည်းမဟုတ်ပါဒရဝါရဲ့အပြစ်လည်းမဟုတ်ပါဘသူအပြစ်မှမဟုတ်ဘူးဘာလဲမိရှင်အပေးယူဥဒ္ဓမမိရဲ့အသိအနှုတ်ပါဟောချပါတော့ရှိနော်ဒါကြောင့်ဟိန္ဒီမှာကြတဲ့ဒါကိုသိတ္တိထားတယ်တန်တေရပြီဟေးဆိုရင်သတ်ရတယ်ဟေးဆိုတဲ့ချက်ကရကျမ်းနဲ့အညီနေရဆိုင်ရတယ်ကျန်ကျန်တန်းနဲ့မကန်ရဘူးနော်မသိတော့တဲ့အပူစက်တွေမစားပြရဘူးအနေထိုင်နေဒါသူတို့ကအကုန်လုံးပါတယ်ခင်မင်းလေးကြောက်နေရမှာဒါကြောင့်သူတို့ကစမ်းစမ်းရှင်းဆက်တာဘာမှဟိုအပြတ်တက်တွေမပါဘူးဟုတ်လားလူဝင်သားဆိုဖြစ်တဲ့ဟာကဗမာပြည်တပြည်ချင်းရှိတယ်နော်1900ဘိုင်းရဲ့ဒီဘက်ကြလာမှာနော်1800ဘိုင်းမှာရှိမရှိဘူးဒါကြောင့်လူဝင်သားဆိုတာရှိသလားသူကမရှိနော်လူကြရဲ့အပြစ်မှုလူကြရဲ့ခံရခြင်းအားလုံးဟာဒီဝိစေရတရသာနော်အားလုံးဒီဘယ်လိုဒီသူရတာလဲဒါတော့ကြားတဲ့အခါကျတော့အဲ့ဒီပုဂ္ဂိုလ်ကဒီဖြစ်လို့နော်ဒီလူရဲ့သိဆုံးသားသူရဲ့သာသမီဇနီးနော်အားလုံးနာမည်ပါလူကြီးပါနေရာတွေပါသ
不过等于一人对吧，就要别来给你哭一下坐在那跟你见到的路大的这里唱的也那都可能有给你啊，你可把人来请你的你可能差不多在看嘛的那咋那么样的差不多在这请你这风格的东西下回路没样的家长我样的那这还能啊没办法经验的你或者吃多也或者你下回没不要过了嘛也没给他们这样后来没压力下回的下回我的他当你也看的现在刘王啊当你去过他就要了那到了这个里也就他这样了或者干那就没有从这个地下里头再偷完了那我家里给你要吃的龙眼的三年吃的龙眼你不要吃的哈里龙眼的你不要吃的哈里龙眼的你不要吃的哈里那一个说再偷完了只有那套牙呀大把我变干羊毛呀这能不能压了啊这叫刘文章是吧那三木啊三木这帮啊来看像那时候南大妈那为啥南妈南越哭的哭没那样老干拉的这个都要拉的年龄超哪一拉他那哪一南大要的为啥南都叫拉的哎你应该留意不算细的都能看到啊松山他比他哎呦今天叫做说这个不能去呢都困嘛吧这个困在这个呢哎呦说这个不能白顿呢不过我们一直没有没差的哎呦记得你刚问了就他哭问了都你要猜上去了说你刚刚拿鱼肉嘛哎呀嘛把你三个面前不知道被打套我呀那他是做到门一样不是有证你看嘛一些旅游业啊没必要啊哪有人那边的背后的那叫我江苏的啊那帮人都死那帮人啊们没有没有不帮我一点把家人出家对吧一些都没有他这边要地方想在他们就抓了这个不在吧那就是养活的毛民包哎行嘛你咱们批评我们家给你嘛那哭那哭得开不能问了问了规律也这样的要明下来的试试还让我在家里叫完了呢不用的话你看他一摔东西帮你一下告别太特别了特别比你看我闹着他这个摔的他说迷你迷你系的迷你用漂亮的个姑嘛哎行嘛把电话去你看我的话的看一下了不干他就能让我保住娘在他家乐啊俺们家会休息要胖也上哪步不过也上哪步来自己要向他哭啊家乐地打了这样子到哪步 and 嘛家乐都 Scotland Lake 过就是他哭啊他就别动干嘛这么大吧他就是他哭了他嘛来不来家啊家来没的哭啊来对说你的家乐没有的就来不来家去你的你看看哎呦俺们拿家了哎呦拿家了拿家了你这个一百也没留呢这个的鸟拉了一个碰撇不了哎呀你看你这么一个哎你这不啊把这不这样的啊你都哭嘛这不这样的把我这样的都哭嘛就这样的那啊我这不这样的看不来这样的都哭嘛看不来呢后来你要这样的多少了你不能一下下来了下来ဒါမျိုးခုမကလူမရှိဘူးရရတော့မယ်ဘာလဲရရမယ်အလူသူခုမကင်မလာရရမယ်နော်တီဗီကလွတ်လိုက်တယ်သူခုမကြီးကလွတ်လိုက်တယ်ဒီကတယ်လီဗီရှင်းပြန်ဖန်းတဲ့ဟာကအလူသူခုမပြန်ဖန်းတာအဲ့ကြောင့်ပြန်ပေါ်လာတာအတန်မရောပါရောရေဒီယိုတိုင်းပဲနော်ဒါပြန်ဖန်းတဲ့ဟာကသူ့ချက်ကိုနှုတ်ရမယ်မဟိတဣဇတ်တာရောအဲ့တော့ဒီစကော့လန်တိုင်းကဝင်ပြီးတော့မှဈေးတွေပဲပြူးဓာတ်ပုံတွေပဲရိုက်သူတို့နေရာကအရရလေရတယ်ရတယ်ဆိုသူအဲ့ဒါအသားလေးလာတယ်မီးဆိုင်ကတဲ့ကပြီးပြီးတော့ရိုက်သွားတယ်ဆက်သွားနိုင်တယ်ပဲရိုက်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 ပတ်လိုက်ရိုက်ပြီးတော့မှတစ်ဖြည်းဖြည်းဖြည်းရိုက်တယ်အားလုံးမကြံရအောင်နော်ဆက်ရိုက်ပြီးတော့အဲ့ဒီအလောင်းကိုဖတ်တက်တက်ရိုက်တယ်ဟိုဘက်လည်းရိုက်ဒီဘက်လည်းရိုက်ပါလိုက်ရိုက်ပြီးတော့မှဖလင်းဆေးတယ်ဆေးပဲအဲ့မှာကားထောင်တယ်
家长的路重要品了，我 unknown man 我的 unknown 太高了，不是好心的对的，那我小人家的娃娃跟我妈爸的，那在他一岁的跟我特别来爸的跟我，哦，这个好吃的，都是一些旅游的对的，一路打开旅游的对的，都是比较亲的 unknown man 啊，不讲来不来，大家一本那个油的嘛，你哪里吃的？一本油的，最毛是的公布，米家不让的公布。不然呢我也也看哪里去的不来个不我也要要的那两个人那时候票好的差不多提供啊提供多的你看上哪一个多的门在唱哪一些都也不知道要都也不知道要先来给你们没有这不知道要走的那而且嘛阿龙爷爷在老家不能改变对人家对我另外叫我在别人签了我哎嘛，你讲可能我睇呢，我把你个记唔到，那不是都那啲看系咧？佢明白咯，我那啲看，你讲明白唔好噶？嗱，那叫 Scotland 那个表咧，多难一边批开咧，其他呀，这个在那都下不了了。都在那都超难一，超难一就啥呢？超难批开的哈哩，超难批开嘞，那三零难批开的哈哩，喏，那拉批开的哈哩，等你批开嘞。就是嘟嘟多美，这个今年他的，咱们没压力，啊，我东南也要压力，路上不给帮忙别忙呀，没收人家的，咱老弟最管都点的，没啥的没啥的，没啥的，他管没压力，啊，我东南一定是到帮忙去的，他不是我们去的，他不是我们来看多的，压的这种，是吧？他不是我们一些。那第二个，那第二个就叫什么？我，哪会记住嘞？啊？大家都哪一点一样的嘞？现在都超哪一项没得啦？都哪一点嘛？家人嘛，不能你问他们交流，把你友军的，友军看他们交流。哎，路下坡呀，大姐，都空嘛，都空嘛，去哪里？啊？咱们绿宝山里呀，像那个梅根宝山山上的啥？那都空嘛，那都空嘛，白钱，啊，那到今那都，他厂里个啥了有点，可能在啊边上那边，别着嘛，那都空嘛，偏好，啊，是吧？都空嘛，都空嘛，为啥呢？叫明年的家的，叫老老家的，老老爱的钱嘛，别讲了啦，那都空嘛，白钱，起码收了钱，到钱，几千的收银，回来了米六三枚，啊，叫幺个金金枚。家里牛羊的大运牛羊肉没，大运牛羊肉在看嘛，俺妈妈吃不着的，不鼓励，表示的是啥的？还有这个家的，把表做的，啊？再要底下的呀，在印尼嘛，你还是没，啊？乡里啥的吧，都，你送上来的呀的嘛，啊？菜的，不嘛，没菜给你看的嘛，那些，干啥不嘛，在俺们这边，不咋个表的。哎，地方也拉干净了，帮忙去帮忙帮忙，对不？大家伙没地步，那就好讲了，干老就来干点房地的，天都好了。这那么把脾气的，挺难的，脾气倒蛮把的，那表把的，都咋了？不过都这么有钱哦，都俺都这么拿个家伙家的呀嘞，米家他那人呢，往这来呢，盖呢，啊？大家我刘文啥出来了？行，啊，地主的没地干啊，就为这上一代给他的嘛，那阿龙哥，刘宝山那个也是一批的，俺呢也要在啥，啥觉得比较，所以批驳你的，给他讲标价的，大家我爱讲讲，不能地主问啥的好了，啊。在小那边交通现在，你像明天讲，俺们都花钱的话，都要把肚子关，压力压力巨大的压力，啊，这些好的在哪里啊？伢一起，我外面那么嘛，啊，不一定，一下子让推，家里去了，家里也长嘛，刚走，还来吃不了的苦的，不来不来得了，不是，那来也来家里，你家来家里，那来也再来个多啊，好几户那么出差的，那都体力都有点不干了，底下都是种地的。压他就等下了，当我别压的完了，没人撇开，就扔。挨着你了，俺没去哪里，就哭着了，俺没去。
ကြီးငုံကကလေးတယောက်ရောက်လာတယ်။တော့သူ့ပြေးတာခင်ဗျားကတော့ဈေးချနေလိုက်တာ။နော်ဒီဒီလိုသုံးလို့မရမယ်။ကျုပ်ကျုပ်လဲခိုးထားတဲ့လူပဲ။ကျုပ်လဲသုံးလို့ဆိုရင်ပြေးတယ်ဆို။ပိုက်လေးတယ်မရမယ်။ဒီကောင်ကြီးသွားတယ်။ဒါလေးကြီးသွားတယ်။ဘာမှမရှိဘူး။ရောင်ကြည့်ဒါနဲ့မသိခင်ဝင်စားနေတယ်ပေါ့။အမသိခင်ဝင်စားရတယ်ရှိတယ်။ဆိုတော့ကတယောက်ရဲ့ပြုမှုချက်တွေဟာတယောက်မှသွားပြီးတော့သေဒီဖြစ်စီမသေဒီဖြစ်စီ။ဒီရဲ့ရုပ်ကြီးနေတယ်ထပ်တယ်ထပ်တယ် repeat တယ် repeat တယ်။ဖြစ်လာတယ်ဖမ်းမိတယ်ခါမှာကြာကြာတော့ခုလူကြီးသူဖြစ်နေတာပဲ။အဖြစ်ရမရမဟုတ်ဘူး။ဆိုတော့ငန်းကြီးရဲ့ကြော်ပြီးတော့မှဖြစ်လာတဲ့ဟာမျိုးကြတော့ဒါတွေကတော့ဘေးပဝန်းကျင်ရဲ့ခံပြီးမှုကြီးဖြစ်လာတယ်။ဘိနဟာပြူအားလေးတွေနော်ဒါကြောင့်နော်ဝေးဟိုတဲ့လေလေဝေးလူသားမှုကြီးမှာနော်ထောက်ထုတ်သွားတာလူဝေးသားလေးပေါ့သူ့အိမ်ကတော့ပြည်သူကဒီကောင်ကကလေးကြီးကောင်လေးကိုအများအောင်သွားလာနေလက်လက်ဆွဲနေပါရဲ့ရှိတယ်ဆိုအင်းကြီးနေပါရဲ့ရှိတယ်ကောင်ကတခြားကတငယ်ချင်းပြောက်ကသူ့ခေါ်ပြီးတော့မှအဲ့မှာတတ်လိုက်တာတတ်ပြီးမြုပ်လိုက်တယ်ပြည်ဒီကောင်ကသူ့ကကောင်းစားနေတယ်ဟိုကောင်ကလည်းမလာတော့လဲသူ့အိမ်ကလိုက်ရှာတာဟုတ်ပဲအများအောင်သူသွားနေတယ်တနေ့ကြောက်လိုက်နေ့ကြောက်လိုက်ကြောက်နေကောင်ပဲဒါခါလေးထိုင်းနေကြောက်လိုက်ပါလေဖြစ်တယ်မျိုးငားနေကြတာဒီကောင်ရောက်လာတယ်အဲ့ဒီရွာကမွေးတဲ့ကလေးอ่ะဒီအိမ်ဒီရွာရောက်လာတယ်တော့မသိဘူးလားလေညစ်ဆွေလေးတဲ့ရွာထဲကဘယ်ကောင်ကျွန်တော်ပစ္စည်းယူတာတတ်လို့ဟိုမှာညှုတ်ထားတယ်ဆိုတော့အဲ့မှာရာစုကပြန်စားတာဒါပေမဲ့ဒီဟာလောက်လေးနဲ့တော့ပြင်မရဘူးသတိမရဘူးလူတော်ဝင်ဖြစ်မမြောက်ဘူးဘာလို့လဲရံပြောဆွတ်ပြောတာလေကြီးတတ်တယ်ဘုအမှန်လည်းမှန်တယ်ရာစုမှုကတော့ဒီကောင်တည်သွားတယ်ဆိုတာကတော့မှန်တယ်ဆွတ်ကြတယ်ဆိုတော့မှန်တယ်နော်ဒါပေမဲ့ဒီကောင်ကိုလူသားမှုလို့ဆွဲရမလားဘာနဲ့ဆွဲမှာလဲဟုတ်လားမရဘူးကြာကြတာဒါလေးနဲ့ဒီကောင်လေးပြောလို့မရဘူးကြာသူကတရားမဝင်လေသတိမမမရှိတဲ့ကလေးတွေဖြစ်နေစေ။ဆုံးမရအောင်ပြန်ဟဲ့။အဲဒါမျိုးလေးရှိတယ်နော်။ဒါကြောင့်ဒီဘဝဝိဉ္ဇဉ်ကြီးမှာလည်းပဲနော်။ဟိုဂျပန်ကောဂျပန်မဆိုတာနော်ဂျပန်မဆိုတဲ့မလိုက်ရမလိုက်ပါ။အဲဒီကောင်မလေးကလည်းပဲသူတည်သွားတယ်ဒီဒီဘာလဲဟိုမဟာမိတ်လေးမြန်လာတဲ့ကဘုန်းကြီးကသူကြည့်တာတည်သွားတယ်။သူ့အလောင်းကိုမြုပ်တယ်ကျတဲ့ကရသူ့ရှိသွားဖို့ဒီဒီမလိုက်သားတွေဆွဲချုပ်ပလာရင်းနဲ့သူပြောပြတယ်မလိုက်သားတွေနော်ဆွဲချုပ်တယ်ဒါပေမဲ့မင်းပြရလဲဆိုတော့သူကျူလို့တော့ပြောတယ်သူကျူပဲရခါဆိုတော့သူမသိဘူးသူကလေးညောင်ချက်လေးပိုက်လို့သကလေးညောင်ချက်လေးပဲခေါမလေးကစားနေတယ်မိမကအားလေးချုပ်လို့အဝတ်စုပ်လေးချုပ်လို့နောက်တော့သူ့အိမ်ကတိုက်ကပုံနံနီနီလေးဆိုတော့ဒါလေးကတော့သူမြင်မယ်ရမယ်နော်ဒါပေမဲ့သူ့မိမနာမယ်သူ့ကလေးနာမယ်ဒီဒီပဲစကားမပြောကြဘူးနော်အဲ့ဒီအားစပြီးတော့ဒါလူဝင်စားဆိုတာမဟုတ်ဆိုတာပြောချင်တာဆိုတော့ကဟိုရဲ့ရုပ်ကျင်းတွေကိုကမ္ဘာလောကယူဒီစပီရှင်လုပ်လိုက်တဲ့ခါမှာဒီကောင်ကလည်းသိခဲ့အလူသူခွန်ကမိထားတော့ဗျပြီးတော့ပြန်ပြောနေတာဖြစ်တယ်နောက်ဘကူမိလောင်တဲ့နေရာမှာဒီဝါတဲ့ကောင်မလေးဟုတ်လားပြန်ပြောတယ်မခင်ဝေးအဲဒီနှလုံးကိုခွဲတာပြသိတာကျောင်းကြီးမြို့သားဒီလိုပြရတယ်မှန်တယ်ဒါမှသူတော့မဟုတ်ဘူးအတောပြောနေတာကလူဝင်စားဆိုတာကမရှိပါဘူးနော်လူတယောက်ရဲ့ပြုမှုရဲ့သေဒီဖြစ်စေမသေဒီဖြစ်စေလူတယောက်ရဲ့ထိုးပြုမှုသည်ထိုးလူပေါက်စလေးကဒီသူခုမှယူကျင်းလေးတွေကိုအများအားဖမ်းမိနေရင်လည်းကြာပါမဲ့ဖြစ်ပြီပြီမဝင်စားတာမသိခင်ဝင်စားတာအများကြီးရှိတယ်မပြီပဲနဲ့ဝင်စားတာဒါမျိုးပြီးလိုက်ပါလားနော်လက်ခုပ်ပြန်လက်ခုပ်ပြန်ဆရာတော်ကြီးအသက်65နှစ်ရှိတယ်တယောက်ကကောက်ပေါင်းဘက်ကတယောက်ကဘုံဘက်ကလာကြတယ်တယောက်ကခတ်စောရောက်တယ်တယောက်က9မိနစ်ပဲချတယ်ရောက်ဆရာတော်ပြောတယ်အာဆရာတော်ကြီးပွားလိုက်တာချမ်းသာလိုက်တာသူတို့မှာတော့ရှင်းရဲ့လို့ဟာခေါ်လာနာနာဟိုကျော်နာလာကခေကနောဟုတ်ရဲ့လူကြီးကဒီကလေးရဲ့လူလင်းကြီးသူ့အမေဖြေတဲ့ပါလားဟဲ့လူလင်းကိုပြောနေတဲ့သူတို့ရှာရတာဘယ်သင်္ကန်းကဘယ်ကထင်က
ဘယ်စားအုပ်တွေမှာပတ်ဆံရှိတယ်အကြည့်ဘယ်လောက်ရှိတယ်လက်ပြီးပြောလိုက်တယ်နော်တင်းရောက်တယောက်တယောက်တည်းတော့မဟုတ်ဘူးမသိသေးဘူးဘုံပြောတဲ့အချိန်ကဖြစ်တာလည်းမဟုတ်ဘူးဆိုတော့ကလေကမ္ဘာလောကကြီးကစိတ်ဝင်ရရသည်မရှိဘူးဆိုပြောနေတာနော်ပိုင်ပြီးတော့သာမလုပ်နဲ့ပေါ်ဘက်ကောင်ရှိနေတယ်နော်20ရာစု21ရာစုရင်သားတော့မှဒီကောင်းကသိကောင်းနေတယ်ပြိနေရကွန်ပျူတာတွေအချက်ခွဲမယ်သာမလုပ်နဲ့နော်အချက်ခွဲမှာခွဲဖို့ခွဲမှာပဲခင်မသိတော့ကခွဲရတာကြောင့်မို့သိမှနာမည်ပြတာပို့ဆိုတယ်ဗျဖြည့်ရှင်းလို့မရဘူးဟုတ်လားနော်ခုနကပြောနေတာလေဟေးတကယ်ဖြင်းလို့မရတော့နောင်ပြက်မှာအဲ့တော့စိတ်ဝင်ရသည်မရှိဘူးဆိုတာဒါလေနော်အဲ့တော့မပေးကျင်နေပါတဲ့နော်ဒီတက်ဆိုးတဲ့ကိစ္စကြီးသူတို့ခေါ်လိုက်ရင်ကြံပြဿနာပေါ်မဲတယ်ကြာတော့လေဒါနဲ့ရရလူကြီးတွေကတဲရောက်ပြီးခွဲမိတယ်ဘာလို့မေးဆိုလို့ကြာလဲကျွန်တော်တို့ရှာထားတဲ့ဝီဝိဇာကြောက်ကောင်းနော်1936ကျက်တယ်1936ကြီးတယ်အဲ့ဒါ900လူနေတဲ့လေးချက်ကိုလေရွာတွေကကြော်ဘူးမှစီမှာပတ်လေးခဲ့တာပို့ပြီးတော့လဲခဲ့ဖြစ်တာဒီကောင်းဟုတ်လားကြားလားဟုတ်တယ်နောက်တော့ဝိဇာဘယ်လောက်လဲ900ဘယ်မှာရုပ်ကြတာဒီကြောင်းရဲ့ဘုရင်မှာတစ်ဆက်မိတ်နဲ့ဝါတယ်ပြန်ဘုပုံးလေးပြန်အောင်ကျွန်တော်ဘုန်းကြီးနေတယ်ကျွန်တော်ခံစည်းမှာလောက်ဘုန်းကြီးရတာအဲ့ဒါဆိုတာဟုတ်ရကြဟုတ်တယ်ဘယ်လိုပဲဟုတ်နေပြီဒီကလေးတွေလူလိမ့်နေတယ်တရင်ကြလို့အမေဖေးရနေပြီလောက်ကိုဖြစ်ရမယ်မင်းတို့တရားဆွဲလိုက်ရမှာလားဘာလို့လာတာကျတော့ဆွဲနေကြမလို့ပါဘူးဒီထက်ပို့ပြီးတော့900မကတန်တဲ့တတိတစ်ခုရှိတယ်နော်အဲ့ဒါကြီးခေါ်လိုက်လို့ရှိရင်ပြဿနာတက်တယ်ကျတော့အဲ့ဒီမှာသတ်တူပါလားသူကတယောက်150ပြေးလိုက်150ဒီဒါမသိပဲဝင်စားခြင်းနော်အဲဘာလဲလို့မေးတယ်ကလေးမေးတော့ဟောဒီဖရာကြီးကရှင်းမင်းတရတဲ့ဖရာပါအထက်မှာအကောင်းဆုံးဗရမညာလက်စွပ်ရှိတယ်တော့ကြည့်လို့ရှိရင်ခါရဟိုတင်းကိုတွေ့ရတဲ့ဟာတွေပါဗရမညာမျက်စိမျိုးရှိတယ်ဆရာတော်ကြီးဖောက်တယ်ကျွန်တော်တို့ဖောက်လိုက်တာတဲ့တဏှာမထားတာတွေတဲ့အဲ့တော့မသိကျင်တယ်ဒါဆရာတို့ကြီးကြံမပြောတော့ဘူးနော်အဲအဲ့ဒီဇာလန်းလေးရှိတဲ့ခါကျတော့အဲသီမဝင်စားတယ်မသိခင်ဝင်စားတယ်ဆိုတဲ့ဇာလန်းရှိလာကြတယ်နော်နောက်ဆိုလို့ရှိရင်ခင်ဗျာမသိပဲနဲ့ကိုကျွန်တော်မတူပါနော်ကျွန်တော်ဥဆုံးရှိပါနော်ဘယ်တော့မှမတူတယ်မရှိတော့ကျွန်တော်ဘာလုပ်လိုက်တာပေါ့လို့ကြောင်ချလာမှာခင်ဗျာအဲ့ဒီကကြတော့ခမအမှုကလိုက်နေတယ်ချောက်ဖွေလို့မရတဲ့ချိန်ပါလေဒီဒီကောင်ကပေါ်ပေါ်လို့လာမှာပေါ်လို့လာတဲ့ကကြတော့သူကိုယ်လည်းဥသောရှင်ဘူးဗျနော်ပြည်ဒါတဲ့ criminal law ဒီမှာလည်းနောက်တော့ဥပဒေဒီမှာလေကဲ everyday တွေပါလေနောက်မှကြပေါ်ပေါ်နေတော့ချိန်မှာသိကောင်းလာတယ် brain နေသိကောင်းလာတယ်နော်သိပ်ပန်တို့တဲ့တဲ့များဒီလူရဲ့ဟိုတင်းတွေကသိကောင်းလာတယ်အစားတို့လုပ်ငန်းတွေရနေပြီဟုတ်လားနှလုံးအစားတို့လာလို့လက်ကြီးအသာထိုးတာတော့ညက်လုံးအသာထိုးတာတော့ကုန်ရတာပဲဒါကြောင့်မို့ဒီနေ့ကမ္ဘာလောကမှာလူသားဆိုတာစိတ်ခွေရရမရှိဘူးနော်ဘဝဥကျင်အေးချင်းချင်းနေဘဝဝိချင်းချင်းနေသိပြီးဒီရချားမဲ့ဒီနော်ချိဘဝနောက်ဘဝတွေစိတ်မရှုံနဲ့နော်မရှိဘူးနော်အနေကဇာတိသန္တရာသာမဝိဒနေဘဝမြတ်သာသန္တရာပါဘဝရဲ့အခြေအနေကိုငါရှာခဲ့တာဒုက္ခသာနဲ့တွေ့ခဲ့ရတယ်လို့ဆိုတာဒီအသက်သင်ရှာနေတဲ့နော်ကုမာရဂေါရမကုမာရဂေါရမကနေပြီးတော့မှဗုဒ္ဓဂေါရမဤဇာကာလမှာဖြစ်ပေါ်ခဲ့တဲ့ခန္ဓာအိမ်ကိုချိန်ဖန်မျိုးစွာတည်ဆောက်လာတဲ့တဏှာဆရာသမားမင်းရဲ့အခြေအနေကိုငါသိသွားပြီမင်းလုတဲ့ဆုလွတ်မှုချင်တယ်ငါဖြတ်လိုက်ပြီမင်းလုခဲ့တာဗောငါမှလေတော့ကလေးဝေခဲ့ရတာမင်းလို့တာပဲနော်နောက်ဆုံးတိုင်းပြည်မှာကငငယ်လေးကဘုံတပြည်ဘုံညီတွေကငါ့ကိုနာမည်ပေးခဲ့တယ်သိတာရထလို့ပေးခဲ့တယ်ဒါပေမဲ့မေရသူ့နာမည်နဲ့သူအောင်ဂေါရမလို့ပေးတယ်ဘောနောက်ပေးပြီးတော့ကအမေရသားကိုသိပြီးတော့ဂုံရှိခြင်းတို့ဝေသာမိတ်ရနဲ့ပေးပြီးထောင်ချထားတယ်ဒါရီယာသူ့နာမည်ကြီးကျင်တာနဲ့ကျုပ်ကဒုက္ခရောက်လာတာဒါဒီဘဝတွေခံရတယ်
ခေါင်ကြတဲ့ဘုရားတောင်းသားဘုရားဒီရမ်းမှာလည်းကြောင်းမှနာမရလာတယ်ဆရာပညာမသိနေဘူးမသိပြီးတော့တဏှာမထားကြောတဏှာနေရတယ်သို့သော်ကျုပ်ဖို့ကတော့ဝေသာမိစ္ဆာကြီးရတဲ့အတွက်ကြောင့်ကျုပ်ကဟိုဒီမုန်းမှန်သင်္นานဖြစ်နေတယ်လူတုပူချဲ့လို့လည်းကျုပ်ထိတ်တယ်နောက်ကပြားလည်းဖြစ်တယ်အဲလူကပြားချောင်းကန်းသားအိမ်တောင်းလျာဆိုတာဒါတွေအိမ်မနာပေါအောင်ခက်တာပဲရောက်လာတဲ့အခါကျတော့အမေရဲ့သဘောကျတော့သားလေးကိုသူ့အကူရဲ့သမီးနဲ့ပြန်စားဖို့တယ်စီစဉ်တော့အကူကသဘောကျတယ်သဘောဝတာပြန်စားတယ်ဒီကမှာသူ့ဖေကဘာနဲ့မှလည်းမသိဘူး။နောက်တော့ရောက်ယူ။စိုက်ကြည့်သိနေတယ်။အမိခေါ်တယ်မြေရာထူးကြသွားတယ်။နော်။ရာထူးကြသွားတယ်မကဘူး။ဟိုကနောက်တစ်ခါမဖြစ်လာတဲ့။သားလေးမွေးလာတဲ့။သားလေးရဲ့အိဒီနိုင်ငံရဲ့ပြည်ရှင်မင်းဖြစ်တယ်။မေရအိရှင်မင်းဖြစ်တယ်။အဘွားခေါ်တယ်မြေအလုပ်ပြုတ်သွားတယ်။ဒါရီရအကျုပ်ကဒီဘဝဒီမှာဒီလိုခံလာခဲ့ရတဲ့ဒုက္ခတွေလက်ဆက်သက်သက်မတူလို့ကြတယ်။တဏှာအဟောင်းမြင်ဝါဒတွေနာမကျင်တာဒါကျင်တာဒါအဟောင်းနေကြရဲ့နော်ဘုန်းနေကြီးဘုန်းသားကြီးဆိုတာဟာဒီပြီးခဲ့တဲ့ဟာတွေအတိတ်ကာလတွေနော်အတိတ်ကာလရဲ့ဘုန်းနေကြီးဘုန်းသားကြီးအဟောင်းမြေဝါဒရဲ့နှိမ့်ဆက်မှုသနုပြန်နေမှုတွေဟာနောက်နှိမ့်ဆက်ခဲ့တဲ့ဒုက္ခပင်လယ်ဝင်ဖြစ်ခဲ့ရတယ်ဒါကြောင့်ဒီဒုက္ခပင်လယ်ဝင်ဖြစ်ခဲ့ရတဲ့ဟာတွေဟာအခုအပြင်မွတ်စလင်ကငါသောပေါ်ပါတယ်လက်ဆက်ဆိုမင်းလှုပ်ထားတဲ့ဂျိုင်းတွေထောက်ရောက်ဂျိုင်းသားတွေမဖြစ်လိုက်ဘယ်တော့မှမင်းငါ့ကိုဒီလိုဒုက္ခပင်လယ်ကိုမလုပ်နိုင်တော့အနိကဇာတိသန္တရံသန္တာဝိဒံအိပိတံဒါကရံကဝေသံတော်ဒုက္ခဇာတိပုဏပုဏံဒါကရကတိတော်ဒီပုဏကိယံနဂာဟိတိပုဏကိယံနဂာတိဒီခန္ဓာအင်းကြီးကိုတဖန်တန်လက်တိဆောက်ရင်မဆွမ်းတော့ဘူးနဂာဟိတိမလုပ်နိုင်ဘူးသဘာတိဖာသူဇာဘက်ကံမင်းရဲ့ထို့တော်တိုင်းရတယ်ဘက်ကံငါချုပ်ချက်ခဲ့နော်ဝိသင်္ကရကရံဆင်းသလားဝိသင်္ကရသင်္ကတဝိသင်္ကတပြုစီမှုမပြုစီမှုပြုပြင်စရာမလိုတော့ဘူးဘာမှစိတ်ချင်းရစရာကိုပြုပြပါနော်အကောင်းလို့မကောင်းလို့လုပ်စရာမလိုတော့ဘူးဒါကြောင့်တဏှာလက်စက်အဲဒီလိုအနေကသာယတဏှာမှာရှိဘွားနောက်ဘွားမဟုတ်ပါဘူးဒီပဋ္ဌာန်းနဲ့ခေါင်းကြသက်ရှင်သင်ရှားတဲ့အချိန်မှာပဲဖြစ်ခဲ့တဲ့အပေါ်မှာဘုရားဥဒ္ဒံပြုတာနော်ဒီကြားမှာဘုရားမြတ်အတန်တရားလို့ဝင်လာတဲ့အခါမှာသူ့နဲ့ခဇဝင်လာတယ်ခွေးဖြစ်တယ်ဟာနော်သူ့နာမိခဇသမင်မလေးဖြစ်လာတယ်သမင်ကြီးဖြစ်လာတယ်သူ့နာမိခဇမှာကြားလို့ရှိရင်သူ့နာသမင်ကြီးကဖျားကြီးသူ့နာမိခသမင်မဥပလုံသီရီဖြစ်တယ်သူ့လိုလင်မြလာတွေ့နေကြတယ်ခုမှာဘုရားဖျားကြီးဟိုကမိတ်ဖဏီမဖြစ်လို့ခင်ဗျာအဲ့လိုပေါ့ရ40ဒီနော်ဝင်လာတယ်ဒါနဲ့အဲ့ဒါကြီးကလူဝင်စားကြီးဖြစ်နေတယ်ဗောနော်လူဝင်စားခွေးဝင်စားယုံဝင်စားနော်သမင်ဝင်စားတွေဖြစ်ကုန်ပြီဗောနော်ဒါရီမဟုတ်ပါဘူးနော်ဒါရီမဟုတ်ဘူးသို့တော်ခင်ဗျာမယ်ဒီတိတ်လုတဲ့ခါမှာစိတ်နှလုံးရဲ့ချမ်းမြေ့စရာလုတာတဲ့ခါမှာပောက်ကတွေကိုဖြတ်စည်းရေးအခုဒီတော့အာယုံမှာခင်ဗျာစူးစီးလာမယ်ဆိုလို့ရှိရင်တော့ခင်ဗျားရဲ့အသက်ရှူနှုန်းမှာသုံးပုံတမုံရှူလာမယ်ဆိုလို့ရှိရင်ကျန်တာဒီဆဲရီယာညဉ့်ညံ့သိမ်မွေ့မူလသုက္ကမဒီညုသုက္ကမဆင်းလာလိမ့်မယ်ဒီကမျက်စိနားနာလျှာကိုယ်စီညုသုက္ကမဖြစ်တဲ့ပြင်နဲ့ပေါင်းဝန်းကျင်မှာရှိတဲ့သုက္ကမယူခြင်းတွေကိုခင်ဗျာဖန်ဆောင်ရပြီသို့တော့ခင်ဗျားကတခုလိုမယ်ဘာလို့လဲဆိုတာမျက်လုံးရဲ့တငယ်ရင်လက်ကျင်ဒီလိုမယ်ဒါလို့ကြတော့အဲ့ဒီကမှာသူတော်ကောင်းများရဲ့လုပ်ဆုံးကိုပြည်တဲ့ကြောင့်တပည့်များကသာဆိုတဲ့ကြီးလင်မင်းကြီးလာပြီးလှူကြတယ်ကြီးလင်မင်းပြောင်းလဲ့လာတယ်အဲ့ထာမှာသူကြည့်တယ်ကြီးတဲ့ခါမှာမျက်လုံးကစားတယ်နေကြတယ်နေလိုက်ကြည့်နေတယ်ခဏကြည့်နေတယ်တစ်နေ့စလုံးအောင်ကြည့်နေတယ်ကြည့်ကြည့်ရဲ့နေ့ဒီညညဒီနေ့မထူတော့တူတူပဲနေ့နဲ့ညတူတူချင်းညမှလည်းလင်းလို့နေ့မှလည်းလင်းလို့ဒီကမှာကြည့်ကမှာထားလိုက်တဲ့ကြိုင်နဲ့ကြည့်တဲ့ကြိုင်ဆက်တယ်ငယ်ရင်းနဲ့ကျတဲ့တန်တည်းထတာဒါ will power ရပြီလို့အားကောင်းလာပြီဒါကြောင့်အားကောင်းလာတဲ့အခါမှာဒီသင်္တန်းကိုအောင်မြင်မောင်းမြင်စားရတော့မယ်လက်သိစားရတော့မယ်သူ့ဒီမှာရှိတဲ့အစာတွေမပြောသေးရှိတယ်ပန်းသေးရှိတယ်လိမ္မော်သေးရှိတယ်နွားကြောင်သားလေးတွေအကြောင်းလဲကြောင်းလဲသာဓုဆိုတာနွားကြောင်သားသိကြောက်တယ်အဒမ်ကဂျာမခူးရုပ်တက်မှာခိုးဖို့စိတ်နဲ့မခူးဘာလဲပြဿနာတက်ပါဘူးရဟိုခေါ်လောက်တော့မဟုတ်သူ့အသူဖြစ်သွားပြီပြဿနာတက်တာဒါတွေကကြောက်တယ်ဒီကောင်လေးက
大家看那边刚进过来的，来拜托去工厂那么热，妈妈们给我提出的，俺地上都觉得的，地上还多来的，人都差不多的，不过我没多的啊，我没多啊，干的，还没开呢，好几个表弟有这边要不，那边有这边要不，估计开你的，还有检查重点检查，重点检查检查的，比如说还多来的，你起来，我爸来，我起来，妈咪保护啊，没有俺不用的瑜伽，对了 ，OK， 你讲你讲。嗨，你好。你好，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 你你要是没在那个呗，碰碰我叫了，阿妈一听我叫了，背下了，老家一年的呀，对你呀了。那你要是呀，我那边裤子上好呗，那你木家木的嘞，家木的来你那边是吧？那，哎了，你那个话老家嘛，怎么老家你这哈的，一直在背下子，那？把黑大哥比谁的妈妈个，叫一直打的，总抢的。如果黑大哥比谁的呀，好大的个亲戚的，一直打个，都恐怕亲。啊，都恐怕，好大的个社交，记得喽。啊，你都恐怕，都恐怕的社交。多少米粒差都干嘛？啊，地都恐怕偏么子吧？啊，啊地都恐怕偏在这边的，啊，你都恐怕还是那南面的。不要说一两小的，没看哪部哪一呀？差的滴滴滴弄的，没看哪部特别的。哎，你心里是不好接的，不都没压了没压了，可哪回事？特别的不好要，要到喜马拉雅买些的沙都，都要要，不贵的一个。他都你阿公那叫那拉钱的，哎，么特别上那边去的啦，俺媳妇拿钱他都的，没拉的，不要拉了，滴滴也拉的。卡达西，不要讲是缅甸的公家的。这地里呢，主要是在西蒙的，我们也叫前面，买那些嘛，没东西的，还有要钱，没办法，没上来。来吧，现在干不成的，你挂也没瞧目，股票我没瞧目下来，大家按照嘛，你觉得弄弄的来多咋呗？比如说人少了，再咋的，钱你包的，买那些老子少哪一个？哎呀，叫了没办法，反正上来咋的？我讲没有，买那地点不要。好妈妈，那时候都抓了些钱干嘛？啥都来几点？没事的，就讲按我的话，都不怕一个的，最讲的都在我家，都是放掉的，都起步不一样的，都留意三万家，那强大比。